အားလုံးပဲမင်္ဂလာပါဗျ။အော်ဒီယိုပိုင်စောင်းနိုင်မှာကြိုဆိုပါရစေ။ယခုတစ်ခါဖတ်ပြပေးမှာတော့ဆရာကြီးရွှေဦးတော်၏စောင်းတော့ဥဆန်ရှာဝတ္ထုတို့များတဲ့ကဘောင်ဒီလန်လူတတ်မှုဆိုတဲ့ဝတ္ထုလေးပဲဖြစ်ပါတယ်။ဒီဝတ္ထုကတော့ဆရာရဲ့သူကိုသိမ်းမောင်နဲ့စောင်းတော်ကြီးဥဆန်ရှာတို့ရဲ့ပထမဆုံးတွဲပြီးအမှုလိုက်တဲ့ဝတ္ထုပဲဖြစ်ပါတယ်။ဒီရင်မှာဥဆန်ရှာနဲ့တည်ကျွမ်းရခြင်းဆိုတဲ့ဝတ္ထုရဲ့အဆက်လေးဖြစ်ပါတယ်။အပေးနားဆင်ကြပါအောင်ခင်ဗျပထမပိုင်းလူတတ်မှုအစကျွန်တော်ဒီထိုသူ၏အဖြစ်ကိုကြားရသောအခါဥဆန်ချာ၏တွေးလုံးမှန်မာပေသည်ဟုချီးမွမ်းမိတော်လဲတမင်ချုပ်လို့၍ကျွန်တော်အားနှက်ချင်းဖြစ်လေသလိုဟုမသိငါသလိုဖြစ်မိသည်သို့ရတွင်ကျွန်တော်ကဲတော်တော်လူတစ်ယောက်ကိုအပင်ပန်းခံ၍နှက်လောက်သောအကြောင်းကိုမူကားရှာမတွေ့ကြကျွန်တော်သည်ဥဆန်ရှား၏မျက်နှာကိုလှမ်းကြည့်လိုက်သောအခါဥဆန်ရှားမှာထိုသူ၏စာကိုဖတ်ပြီးပြီဖြစ်သဖြင့်စဉ်းစားတွေ့ရဟန်နှင့်ရှိနေလေ၏ခုနကလူကိုခမရဘဏ္ဍခါတွေ့ဘူးတလေဒီတခါပဲတွေ့ဘူးတဲ့ခမရတွေ့ဖို့နီလန်ပြောပြစမ်းပါဦးမြနက်နက်နှစ်ပေါင်းရင်ဘာကြောင့်လေးဖြစ်တယ်ဆိုတာရှင်းပြစမ်းပါဆိုရင်အဖြစ်ခက်တယ်လို့ပဲကျောက်ဟာကလည်းသူတစ်ပါးကိုရှင်းပြဖို့ခက်ကြက်ကြက်ပဲဗျ။ဘယ်သူမဆိုဆက်ကြောင်းမှနေပြီး၃လနှစ်လောက်ပလိတ်လုလိုက်ရင်ကြီးရတဲ့လူမျက်စီထဲမှာပလိတ်ခက်ကြီးထင်ရှားလွန်းလို့ပလိတ်ပလိတ်ပလိတ်လို့ဟောပြောနေတယ်လို့ပဲဗျ။ပြီးတော့သူ့ကိုဟန်အနေထားရဲ့ကျိန်တုတ်ကလေးဝင်းပုံရဲ့ထောက်လိုက်ပြန်တော့ပလိတ်ထဲမှာတော်တော်ကလေးဩဇာအာဏာပေးခဲ့ရတဲ့အထဲကပဲလို့ဆိုရလိမ့်မယ်။သို့တော့သူ့ကိုမှဝတ်ထားတဲ့အဝတ်အစားကခဏနန်းခတ်ချချဖြစ်လေတော့ဧကန်နရာလူလက်ကန်ရှိတဲ့ရာဇဝဲအုပ်တယောက်မဟုတ်ဘူးလို့ဆိုရမယ်အဲ့ဒါကြောင့်ကျုပ်ကရာဇဝဲအုပ်လူတွဲလို့အကဲခတ်လိုက်တာဟုတ်နေတာတွေးရတယ်မဟုတ်လားသို့တော့ဒီဟာတွေကခမည်းကိုရှင်းပြနေရတာကြားတယ်ဗျကျုပ်စိတ်ထဲမှာတော့ဖြုတ်ခနဲဆိုမြင်လိုက်ရင်ဖြတ်ခနဲဆိုတွေးပြီးသားဖြစ်နေတာပဲဗျဒါဘာကြောင့်လဲဆိုတော့အကျင့်မြအံ့လောက်ပါပဲဗျဘာမှအံ့စရာမရှိဘူးကာကြီးခါဝေးလောက်ရှိသေးတယ်။ဟောဒါထက်ကျုပ်တို့စီမှာအမှုဆန်းဆန်းပြပြမရှိဘူးလို့ကျုပ်ခုနှစ်ကပြောမိရာမှားဟန်ရှိသည်ဗျ။ရောက်ဖတ်ကြည့်စမ်းဟောရီစာ။ကျွန်တော်ဒီဦးဆန်ရှား၏လက်မှတ်စာကိုလှမ်းယူဖတ်ကြည့်ရာအောက်ပါအိဝယ်တိုင်းအင်္ဂလိပ်ဘာသာဖြင့်ရေးထားသည့်ကိုတွေ့ရလေ၏။မိတ်ဆွေဦးဆန်ရှား။ဦးပြတော်ရနေဘောင်နီလန်ကိုစည်းပီလာခေါ်အိမ်တွင်ဂျမန်ညကအမှုတစ်ခုဖြစ်ပွားကြောင်းညနေနာရီအချိန်ခန့်တွင်ထွက်ကွက်ဆိုင်ရာပလိတ်ပါတန်းစင်သည်လူမနေသောကိုစည်းဖီလာအိမ်တွင်မှမိရောင်မြင်သည်ဖြင့်မတင်ငါသည်နှင့်တွားကြည့်ကြောင်းပွင့်လျက်ရှိသောတကားဝမှဝင်သွားသောအခါအိမ်တော်ပစ္စည်းတစ်ခုမျှမရှိသောရှေ့ကမ်း၌ကျမ်းမောက်တွင်ဝကောင်းစားကောင်းနှင့်အလောင်းတစ်ခုတွေ့ရကြောင်းအလောင်းမှာဘိုလ်လိုဝတ်ထားသောကလားလူမျိုးတစ်ယောက်ဖြစ်ရာအင်းကြီးအိမ်တွင်၌ဝေတကပါတလီပုတ္တရာဂါဇာပုတ္တနာဟုသောစကားလုံးများကိုအင်္ဂလိပ်လိုရိုက်နှိပ်ထားသည့်ကားချက်ကလေးများတွေ့ရကြောင်းအလောင်းလက်ဝဲဘက်လက်တန်းတွင်စိန်လက်ဆွတ်တကွင်းလက်တွင်စိန်ညိုးတက်ထားသည့်ရွှေလက်ပတ်နာကြီးအိတ်ထဲတွင်ငွေဆက်ကူ30ရန်5ချက်တို့ကိုတွေ့ရသောကြောင့်လူရရန်အကြံမရှိကြောင်းထင်ရှားသည့်ပြင်မြစ်တိနင်းနှင့်တည်ဆုံးသည်ဟုခံမှန်းနိုင်ရန်ဒဏ်ရာလဲတစုံတစ်ခုမျှမတွေ့ရကြောင်းဤသူသည်မြစ်တို့သောအကြံစီနှင့်လူမနေသောအိမ်ရင်တွင်သို့ဝင်ရောက်နေခြင်းကို၎င်းမြစ်တိအတွက်တည်ဆုံးကြောင်းကို၎င်းမတွေးတောနိုင်အောင်ဖြစ်နေကြောင်းစနေနာရီမထုံးမီမြေသိအချိန်မဆိုကိုးစည်းပြီလာအိမ်တို့လာရောက်နိုင်မှလင်ကျွန်တော်နဲ့တွေ့မည်ဖြစ်ကြောင်းဆရာထံမှတတိမကြားရမီအစစအရာရာငိုတိုင်းထားဖို့အမိန့်ပေးထားပါကြောင်းကျေ၍ဆရာကိုယ်တိုင်မလာနိုင်ခဲ့ပါလျင်လည်းအကြောင်းချင်းရကိုစုံလင်စွာကျွန်တော်ပြောပြ၍ဆရာ၏ထင်မြင်ချက်ကြားသိရလိမ့်မည်ဟုမျှော်လင့်ပါကြောင်းတန်းတင်စာကိုကျွန်တော်ဖတ်ပြီးတော့ကဥဆန်ရှားကဆိုရဆုံးတော့ဖတ်မှာတော့ဒီစာရေးလိုက်တဲ့ကိုတန်းတင်ဟာလူတော်ကလေးတယောက်ပေပါဗျာသူနဲ့ကိုအောင်ဖေနဲ့ကခက်ဘက်ပေါ့နှစ်အောင်လုံးထားကြွလုံးလာဝရိယကလေးနဲ့လူအတွက်ကလေးတွေပါပဲသို့တော့လမ်းရိုးလမ်းစဉ်တဲပြီးလိုက်ချင်ကြတယ်ထွန်တက်တဲ့စိတ်ကူးညံမရှိကြဘူးသူတို့နှစ်ယောက်ကတယောက်တယောက်မနာလိုတက်လိုက်ကြတာဆိုတာလေလွန်ရောဒီမှုမှာသူတို့နှစ်အောင်လုံးဆုံတော့ကြရမယ်ဆိုရင်တော်တော်ကြည့်ကောင်းအောင်မယ်ဥဆန်ရှားသည်ဤများလောက်အရေးကြီးသောစာကိုရထားပါလျက်ကဲအေးမူရာဖြင့်ထိုင်ငါစကားပြောနေနိုင်ခြင်းကိုကျွန်တော်ကအံ့ဩ၍နှိုးဆော်ပြလို့သောသဘောနဲ့ကဲဒါဖြင့်လုပ်လေဗျာ
မင်းရထားနဲ့သွားမှာဖြစ်ဖိုးထွန်းကိုယထားခေါ်ခိုင်းလိုက်မယ်လေဟုတ်တိုက်တွန်းပေး၏ကျုပ်ကိုယ်တိုင်သွားဖို့လိုလီမလားမဆိုနိုင်ဘူးကျုပ်လိုပြင်းတဲ့လူလဲခက်ရှားရှားပဲဗျနို့ဝိမဲ့တစ်ခါတစ်ခါဆက်ရပြန်တော့လဲဖြက်လက်သားပဲဗျခုနှစ်လုံးကတော့အမှုရှားပါလို့ပြင်းလာတယ်ဆိုအမှုရပြန်တော့လဲမလုပ်ချင်မြန်ဘူးလားဗျဘာထူးတယ်လဲကိုသိမ့်မောင်တကယ်လို့ကျုပ်သွားပြီးအလုံးစုံရှင်းလင်းပေးနိုင်တယ်ဆိုပါတော့နမန်ရတော့ကိုတန်းတင်တို့ကုန်းဖေတို့လူစုကချောင်ရသွားကြမှာဗျအစိုးရမှုလည်းမဟုတ်တာအဲ့ဓာတွေနင့်နာတာပဲဒါပေမဲ့ဗျာကိုသိန်းနဲ့ကိုတိုင်ကအကူကြီးတောင်းနေတာကိုဗျအကူကြီးတောင်းတာတော့မှန်တယ်ကျုပ်ကသူ့ထက်တက်တယ်ဆိုတာသူသိလေတော့တယောက်ချင်းတော့ဝန်ခံပါရဲ့နို့ပေမဲ့ဒီပြင်းလူတယောက်ရှိမှဆိုရင်သူ့ရှာဖို့သူလှီးပြင်းတာပြင်မယ်ဖွင့်လို့တော့ဝန်ခံမယ်မဟုတ်ဘူးသို့တော်လည်းตั้วลุ้รจิ้ไลออกมาเทมะเปียกูนี้แน่กูอตาจိတ်หลบไปไม่ทันงายินตูรู้ลุกไก่มုံเลยยียะยินแลมะแน่อุบ่อเปียอุสันชาติทายามาท้าอยู่ฉะชิ้นตั้วละลาติลักษณะภิโอซ้ามะแลแลยามะลุกบ่าเปียกูใต้หมองอะเปี้ยมิไล่จิ้ไล่บ่าอูหนอล่ะฮู้เปียวตะเพียงจนเราแลโอมะแลแลยะเลยจนเราติเมียนทาตะซิภิบองนี่ลัมบัตตุม้องนินทวาจายาโทนี่มาตะโมลองအုံမိုင်းပိဆိုင်နေရှိသဖြင့်စိတ်နှလုံးလေးကံထိုင်မှန်စေတဲ့နေမျိုးဖြစ်လေသည်ဥဆန်ရှာမှမူကြည်ရှင်ပြောမျိုးဟန်လက္ခဏာဖြင့်မြမလိုတရောများအကြောင်းပြန်လေတရောများအကြောင်းမှဆ ảy ၍ရှေးတရောဆရာကြီးများကတရောဟောင်းများရွှေတင်းငါတထောင်မကအဖိုးထိုက်တန်ကြောင်းများကိုကြားရည်သွန်ပြောသွားလေ၏သူထိုးနေသောတရောမှလည်းအဖိုးငွေ350ကျပ်နှင့်အင်္ဂလန်ပြည်မှဝယ်ယူထားခြင်းဖြစ်ကြောင်းပြောပြသဖြင့်ကျွန်တော်အံ့ဩမိသေး၏ခမရကြည်ရပုံကအမှုအကြောင်းဘာမှတွေးတောဆင်ခြင်းနေရန်လက္ခဏာမရှိပါကလားဗျအကြောင်းဆုံးမသိရသေးမီသွားပြီးတွေးလာတောလာလို့ရင်လမ်းလွဲချော်သွားပြီးပြန်မထွက်နိုင်အောင်ဖြစ်တတ်တယ်ဗျအကြောင်းဆုံးသိရပါတော့မယ်ဗျာဟောဟိုကဘောင်းနီလမ်းမှာပဲဟောက်သားပြူကိုစည်းဗီလာတောင်ရောက်တော့မယ်ဟေးဂယ်ရီဝါလာဟိုးကျွန်တော်တို့ဒီမြင်းသားပေါ်မှာဆင်ညာ၍ရထားကိုလွတ်လိုက်ပြီးရင်ခြေချင်းဆက်လက်လျှောက်သွားကြလေ၏ကိုစီဖီလာခေါ်နေအိမ်မှာတထပ်အင်ကြီးဖြစ်၍ကျယ်ဝန်းသောဝင်းကြီး၏ဗဟိုတက်တက်တွင်ဆောက်လုပ်ထားသည့်အဆောက်အုံတစ်ခုဖြစ်လေသည်ဝင်းကြီးအတွင်း၌ပန်းအုံးနှင့်ဆိုက်ထားသောပန်းမင်အမြောက်များရှိသဖြင့်ဥယျာဉ်ကလေးတစ်ပွဲတင့်တယ်လှပခြင်းရှိပေရာအဖြူနှင့်အနက်ဆေးတုပ်ထားသောတက်သားဝင်းနှင့်မှလည်းဥယျာဉ်ကလေးနှင့်အလွန်တရာပဏံရလာ၏ဝင်းပေါင်းဤ၌ကကလပ်ပလေးတစ်ယောက်ဆောင်းလျက်ရှိရာအရသား3-4ယောက်တို့သည်အိမ်တွင်း၌ရှိသည်ဆိုသောအလောင်းကိုဝင်းပြင်မှအချင်းငင်းမြော်ကကြည်နေကြလေ၏ကျွန်တော်ဤစိတ်၌ဥဆန်ရှားသည်အိမ်တွင်သို့ဆိုက်ဆိုက်မြမြတခါလဲဝင်သွားလိမ့်မည်ဟုတွေးထင်မိရာဥဆန်ရှားမှမူထိုကဲ့သို့ပြုရန်စိတ်ကူးရ၌ထဟံမရှိချေဥဆန်ရှားသည်အိမ်ဝင်းတွင်ရှိလမ်းလေးပေါ်တွင်ခေါက်တုတ်ခေါက်ပြန်လျှောက်လျက်မြေကြီးကို၎င်းကောင်းရင်ကို၎င်းဝင်းနေရန်ကို၎င်းတလဲစီငုံချီမော့ချီကြည်လျက်ရှိ၏ထို့နောက်ဥဆန်ရှားသည်လန်လေးတိုင်းမလျှောက်ပဲလန်နဘေးချီမြက်ခင်းတစ်ချောက်ဦးကောင်းကောင်းကလျှောက်သွားပြန်၏ထို့သောသောအပြုမှုများကိုမြင်ရသောအခါဤများလောက်အရေးကြီးနေသောကိစ္စ၌ဟိတ်ဟန်များလာချေတကားဟုကျွန်တော်အောင်းမိမိ၏မြက်ခင်းတစ်ချောက်လျှောက်ကြည့်ရင်ဥဆန်ရှားသည်နှစ်ကြိမ်များရပ်တန့်၍ခြေနက်သောမျက်နှာထားနှင့်ခေါင်းငိတ်နေ၏ဂျမန်ညာကမိုးရွာသွန်းထားသည့်အတွက်ကြောင့်လန်လေးပေါ်တွင်ခြေရာမြောက်များရှိနေတော်လဲပလိတ်များ၏ခြေရာများလည်းရောက်ထွေးရှုပ်ချက်ရှိနေသဖြင့်ဦးဆန်ရှာကအမိကဲသို့ပိုင်းခြားသိနိုင်မှုရှိသည်ကိုကျွန်တော်မစင်စားနိုင်အောင်ဖြစ်၏တို့ရတွင်ဦးဆန်ရှာ၏မျက်စိဆူခြင်းမျက်စိလင်းခြင်းအကြောင်းကိုအတော်တန်သက်သေခံရရှိပြီးဖြစ်သောကျွန်တော်မှာကျွန်တော်မမြင်နိုင်သောအချင်းရများစွာတို့ကိုဦးဆန်ရှာတွေ့မြင်နိုင်လိမ့်မည်ဟု၍ကယုံကြည်မိ၏အင်းကားဝတ်သို့ရောက်သောအခါကိုလုံးနှင့်မလိုက်အောင်ဖြက်လက်သွက်လက်လာသောလူတစ်ယောက်သည်ဦးဆန်ရှာ၏လက်ကိုကင်ဖန်းလှုပ်ခါလျက်ဆရာကိုယ်တိုင်လာတာကျေးဇူးပါပဲဆရာဆရာတဘောကိုတီးလို့ဘယ်ဟာမှခြေရလက်ရမပြတ်စေရအောင်ကျွန်တော်စီမံထားပါတယ်ဒီပြင်ဟာတော့ဟုတ်ပါရဲ့ဟောဟိုဟာကစိုးတယ်ဗျနောက်အုပ်ကြီးတအုပ်မောင်းသွင်းထားတာတောင်ဒီထက်ပိုပြီးရှုပ်ထွေးနိုင်မှုမရှိဘူးမှတ်တယ်နှုတ်ဝိမဲ့ဒီလိုဖြစ်စေဖို့ခွင့်မပြုခင်ခမည်းတော်တော်တော်တန်တန်တွေးမိတော်မိပြီထင်ပါရဲ့ကိုတန်တင်ကျွန်တော်ကအင်တွင်းမှာကြည့်စီမံနေလေတော့အင်ပြင်းမှာကုန်းဖယ်ကြည့်လုံလိုက်မယ်လို့ထင်မိတာကွာချကုန်တာပဲဆရာတို့ကဥဆန်ရှာကပြုံးစစ်စစ်မျက်နှာထားဖြင့်ကျွန်တော်အားလန့်ကြည့်လျက်
ခင်ဗျားနဲ့ကုန်းဖိနေနဲ့ရောက်တော့ဆောင်ရွက်နေမှာဖြစ်ချုပ်ကူညီပေးမဲ့အပိုးလိုလိုဖြစ်နေတော့မှာပေါ့ကိုတန်တဲ့ဒုက္ခကိုတန်တဲ့ကကိုကိုကိုကျင်းနဲ့ဟန်ဖြစ်ဦးကောင်းထောင်လေကျွန်တော်တို့လိုလိုသေးမရှိအောင်စစ်စစ်ဆက်ဆက်စီမံထားတာပဲဆရာဒါပေမဲ့အမှုကခက်ဆန်းဆန်းမို့လို့ဆရာအာသာကိုရိပ်မိရတဲ့ခေါ်ရတာပါဆရာဒါတဲ့ခင်ဗျားတို့လာတော့ကမြင်ရထားနဲ့လာတာမဟုတ်ဘ
ကိုင်းနာပြစ်လာကြဗျာအိမ်နဲ့တစ်စိတ်ဝင်ကြည့်လိုက်ကြအောင်ဆိုကျွန်တော်တို့ဒီအိမ်ရင်းတို့ဝင်ရတော့ခါမလောင်းရှိသည့်အဖြစ်ကိုအလုံးကားဝင်သတိရသဖြင့်မရဏသဘောကိုစဉ်းစားမိကြဟန်နဲ့ဥကောင်းခက်ရှိုရှိုဥကောင်းခက်ရှိုရှိုဖြစ်ဝင်လာကြလေ၏ထိုတည်းအင်းကြီးမှာဥရောပတိုက်တာရာချီကြီးများအငှားနေလေရှိသောအင်းကြီးမျိုးဖြစ်သဖြင့်အတော်ပင်ကျယ်ဝန်းပေရာရှေ့နိုင်ရှိသောအေကန်းကြီးမှာအိမ်တော်ပစ္စည်းမှစ၍အခင်းချင်းအလင်းမရှိသည့်အတွက်ကြောင့်ကျယ်ဝန်းသည့်ထက်ကျယ်ဝန်းဟန်ရှိပေ၏အိမ်ငှားနေသူမရှိသည့်မှာအတန်ကြာသည့်လက္ခဏာဖြင့်ကျမ်းမြင်နန်းရန်ပြတင်းပေါက်စသည်တို့တွင်မြုံမုံအလင်းလိတ်ထက်လျက်ရှိရာတခုသောမှန်ပြတင်းပေါက်ခုံပေါ်၌ကလက်နှစ်သက်ခန့်ရှိသည့်ဖြောင်းနိုင်တို့ကလေးတစ်ခုစိုက်ထောင်လျက်ရှိ၏အကန်း၏အလဲဘိုး၌ကအသက်40ကျော်အရွယ်ခန့်ရှိသည့်ကလားလူမျိုးတစ်ယောက်၏အလောင်းသည်ကျမ်းမောက်တွင်ပလက်လန်ကပြူးတူးကြောင်တောင်ရှိသောမျက်လုံးများဖြင့်မျက်နှာချက်စီတို့ဆိုင်ငယ်နေဟန်ဖြင့်ရှိနေ၏လူလုံးမကြည့်မသိအရက်မနှိမ့်မမြင့်အသားခက်လက်လန်သပင်ကောက်ကောက်ကိုအလဲမှခွဲလျက်ထွေတကလက်စမ်းဝတ်ဆုံဖြင့်ဝတ်ဆင်ထားသောအလောင်းကိုမြင်ရခြင်းအဖြစ်အထက်တန်းကျသောလူစားမျိုးတွေကဖြစ်ကြောင်းသိသာနိုင်မည်၏အောက်ထုတ်ခက်တက်တက်တလုံးသည်လည်းအလောင်းနှင်းတွင်မှောက်လျက်ကြနေ၏အလောင်းသည်လက်နှစ်ဖက်လုံးကိုစစ်စစ်ပတ်အောင်ဆုံညစ်လျက်လက်ရဘက်လက်သည်ကြီးနေသူများအားလက်သေးနှင့်ရွက်ထားဟန်ရှေ့သို့ခက်ဆန့်ဆန့်ရှိနေသည့်ပြင်ခြေနှစ်ဖက်တို့သည်မချိမဆန့်အသက်ထွက်ရသည့်လက္ခဏာဖြင့်တစ်ဖက်ကိုတစ်ဖက်ချိတ်လိမ်ကရှိနေလေ၏အလောင်း၏နေထားမှာဖော်ပြခဲ့ပြီးသည့်အတိုင်းချင်းချောက်နေသောဟန်မူရာရှိသည့်ပြင်လိုက်လိုက်လဲလဲတူတူကားကားမုန်တီးခြင်းဆက်ဆုပ်ခြင်းကြောင်းရုံခြင်းတို့သည်နောက်ဆုံးသောခုနှစ်ကြိမ်သောတိတခဏအတွင်း၌တပြိုင်နက်တစ်ချက်တည်းဝီထိကျသွားဟန်ရှိလျာကထိုသူ၏မျက်နှာထားမှာမမြင်မရှုဖွင့်လောက်အောင်မျက်မှန်အားကြီး၍ခက်ထန်ကြမ်းကြုတ်လှပေ၏ရင်းကဲ့သို့မျက်နှာထားဆိုးရွားသည့်တွင်နဖူးမောက်ခြင်းနှစ်ရောင်ကောက်ခြင်းနှာသည်များပုတူတူရှိခြင်းစသည့်အစင်မပြေသောရုပ်လက္ခဏာဖြင့်တွန့်လင်ကောက်ကွေးနေသောကိုယ်အင်္ဂါခြေလက်အနေထားတို့ကိုစူပေါင်းထည့်သွင်းလိုက်သည့်ရှိသောကျွန်တော်မှာဤများလောက်အမြင်ဆိုးသောအလောင်းတစ်လောင်းကိုမြင်လဲမမြင်ဘူး။နောင်ကိုလည်းမတွေ့ပြရစေနဲ့ဟုစူတောင်းမိသည်။မျက်နှာဆုပ်ချွန်းချွန်းနဲ့ခုံးပေသည်။ကျွန်တော်တို့ဝင်လာသည်ကိုမြင်သောအခါပလိတ်သားတစ်ယောက်အားအမိန်ပေးနေရမှထွက်လာ၍ဒီမူးဟာတမျိုးလုံးတုံသွားမဲ့မှုစရာရဲ့ကျွန်တော်လည်းဆရာတိရဲ့အတိုင်းအမှုပေါင်းတော်တော်ဆုံခဲ့ပါပြီ။ဒီဟာမျိုးတစ်ခါမှမကြုံမှုပါဘူးဆရာ။ဒုက္ခကိုတန်းနေကတဲလွန်စာများဘာထက်တွေ့သေးလဲကုန်းဖေ။ကုန်းဖေကမျက်နှာရှုံမဲ့လျက်ဘာမှမတွေ့ဘူးဗျ။ဥဆန်ရှာသည်အလောင်းနှစ်တို့ချိတ်ကပ်၍လူထောက်ပြီးလျင်အတန်ကြာအောင်ဆက်၍ကြည်လေ၏။ထို့နောက်ကျမ်းပေါ်၌ဆုံးပင်နေသောသွေးကွက်များကိုလက်ညှိုးညွှန်ပြလျက်အလောင်းမှာဒဏ်ရာတစ်ခုမှမရှိဘူးဆိုတာသိကြရလားခမ ्या ။ထို့ကနှစ်ယောက်စလုံးကသိကြပါလေဆရာ။ဒီလိုဆိုရင်ဒီသွေးကွက်တွေဟာဒီပြင်လူတယောက်ရဲ့သွေးဖြစ်ရမှာပေါ့။လူတတ်မှုဆိုရင်လည်းတတ်တဲ့လူရဲ့သွေးဖြစ်ချင်းဖြစ်နိုင်တာပေါ့။ဒီမှုမြင်ရတော့တ мян နှစ်ကပသိမ်မျိုးရဲ့ရဲဘုတ်တက်မှာကိုကြောက်လုံးဆိုတဲ့လူတည်ဘူးတဲ့မှုကိုတွားပေးတရရမိသေးတယ်ခင်ဗျားတို့မှတ်မိကြသေးလားမှတ်မိဘူးဆရာပြန်ဖက်ကြည့်ရင်ကောင်းတယ်လောကမှာအသက်ဆန်းရည်လို့တဲမချီးလာပါဘူးဘယ်လောက်ထူးဆန်းလာပါလဲဆိုပေမဲ့ရှေးကဖြစ်ဖို့တဲ့အမှုမျိုးချင်းလိုလိုပါပဲရင်းတို့ပြောလဲရှိစဉ်ဥဆန်ရှာရည်လက်ချောင်းများသည်လောင်းဤကိုတစ်ခုလုံးကိုထုံမအိမ်မအနှံပြဖိလိုက်နှိပ်လိုက်လန်လိုက်လုံးလိုက်စမ်းလိုက်တက်လိုက်ပြုလုပ်လျက်ရှိလေ၏ဥဆန်ရှာ၏လက်ချောင်းများသည်အလွန်လင်းမြန်စွာဤနေရာမှထိုနေရာသို့ကူးပြောင်းဆန်းတက်လျက်ရှိသောကြောင့်တာမန်အားဖြင့်ကြည့်ရှုသောစိစက်သေးချသည်ဟူ၍ပင်မထင်ရချေနောက်ဆုံး၌ဥဆန်ရှာသည်ကျမ်းမောက်တွင်ဒူထောက်ခါအလောင်း၏နှုတ်ခမ်းများကိုငုံ၍နှမ်းရှုပ်ပြီးနောက်အလောင်း၏ခြေမှတေးရပြောင်ဖနှက်၏အောက်ခံတေးကိုတေးချစွာကြည့်ရှုလေ၏အလောင်းကိုခင်များတို့ရွှေလားပြောင်းလားမလုပ်ဘူးဟုတ်စားစုံငန်းလို့ဖြစ်နိုင်ရုံတော့ထပ်ပို့ပြီးကျွန်တော်တို့မရွှေ့ပါဘူးဆရာ။ကဲတော်တော့ပါပြီ။ရင်ခွဲရုံပို့ခြင်းပို့လိုက်ပါတော့။ကိုတန်းတင်သည်အစင်သင်းပြင်ဆင်ထားသောထန်းစဉ်ပေါ်သို့အလောင်းကိုပွတ်ချီတင်စရာတွင်လ
လက်စွပ်ကလေးတစ်ကွင်းသည်အလောင်း၏ကိုယ်ထဲမှကျမ်းမော်သို့ထွက်ကြလာလေ၏ကုန်းဖေသည်လက်စွပ်ကလေးကိုကောက်ယူထားလာ၍ထိုင်းနေသမားများလည်းအလောင်းကိုအပြင်သို့ထုတ်သွားကြလေရာအလောင်းနှင့်နီးနီးကပ်ကပ်မနေဘူးသောကျွန်တော်မှထိုခါမှအသက်ရှူချောင်သွားလေတော့၏ကုန်းဖေသည်လက်စွပ်ကိုတခြားကြည့်ရင်လက်စွပ်ကတော့လက်ထက်လက်စွပ်ပဲဆရာကြီးဧကန်နမနဲ့ပတ်သက်တဲ့အမှုနဲ့တူတယ်ကျွန်တော်တို့အားလုံးသည်အခန်းပြင်သို့ထွက်လာပြီးနင်လက်စွပ်ကိုတလဲစီကင်တွေ့ကြည့်ရှု၍လက်တန်းတွင်အတိတ်ဆွကြည့်ကြရာမြေသူ၏လက်နှင့်မြမတော်ကြောင်းတွေ့ရလေ၏တင်းငယ်ချင်းအဖြစ်၎င်းပုံတံအဖြစ်၎င်းထောက်သောထိုလက်စွပ်မှာသရသမီးတူတယောက်၏လက်စွပ်ဖြစ်ကြောင်းထင်ရှားပေ၏ထိုကားကုတ်တန်းတင်ကဒီလိုဆိုရင်တာပြီးရှုပ်ထွေးဖို့ဖြစ်ပြန်ရောပေါ့ဗျအမှုကရှုပ်ရတဲ့အထဲမှာကြာလေရှုပ်လေဖြစ်နေပြီကောဆရာတဲလွန်စားရရလို့မစိုးနိုင်ပေဘူးလားဗျကဲတို့တော့ရှုပ်တာရှင်းတာအသာထားပြီးတွိတ်ထရာတွိတ်ရဲ့ပစ္စည်းတွေပြကြစမ်းမြကိုတန်းတင်ကအဲ့ညိအိတ်တွင်းမှာလက်ကင်မွာတော့ကလေးကိုဖြေလျက်ဟောတာတစုံမှာပဲဆရာကြည့်ပါတော့ဟုပြော၍ဥဆန်ရှာတို့ပေးအပ်လေ၏ပစ္စည်းများမှာသုံးရည်ခန့်ရှိသောစိန်လက်စွပ်တစ်ကွင်းစိန်ကျိုးနှင့်ရွှေလက်ပတ်နာရီတစ်လုံးတစ်ဆက်ကြက်တန်ဆက်ကူ၅ချပ်ပါသည့်တရိပ်အိတ်ကလေးတစ်လုံးမူးစိမဆိတ်၃မဲဝတ္တကဟုသောအမည်ပါသည့်ကားချက်ကလေး၃ချပ်စာနဲ့ဆောင်တစောင်းမှာရန်ကုန်စားတိုက်ကြီးမှကျေးဇူးပြု၍မစ္စတာဝေဒကတို့ပေးရန်ဟု၍၎င်းဒုတိယစာတစောင်းမှာရန်ကုန်စားတိုက်ကြီးမှကျေးဇူးပြု၍မစ္စတာဟိုင်နကတို့ပေးရန်ဟု၍၎င်းလိတ်တက်ထား၏ထိုစာနဲ့ဆောင်လုံးမှာတောက်မတ်ကုတ်ပန်းတိုင်းမှကလကတာမျိုးထွက်တင်းမော့အကြောင်းနိုတစ်ပေးသောစာများဖြင့်လေသည်ပထမစာကိုထောက်ခြင်းအဖြစ်တည်ဆုံးသူသည်ကလကတာမျိုးတို့ထွက်မည်အာရန်ကိုလာတင်းမောနှင့်လိုက်ရန်ကြံရွယ်ထားဟန်တူပေ၏ဥဆန်ရှားကမစ္စတာဟိုင်နကဆိုတဲ့လူကြောင်းကိုခမစုံစမ်းကြည့်ပြီလားတို့ကကိုတန်းတင်ကချက်ချင်းပါဆရာအင်္ဂလိပ်သတင်းစာတွေအားလုံးမှာကြော်ညာတွေထည့်တယ်ရန်ကုန်စားလိုက်ကြီးကိုလည်းလူလွတ်ပြီးစုံစမ်းခိုင်းထားတယ်သို့တော်စုံစမ်းသွားတဲ့လူတော့ပြန်မလာသေးဘူးဆရာရှားစားပုရဏနယ်ကပါတလီပုရဏမြို့ကိုကစုံစမ်းပြီလားဒီကနေ့မနက်ပဲချင်းနှိုင်းရပြီဆရာခမားစိတ်ထဲမှာအရေးကြီးတဲ့အထင်နဲ့အချက်တစ်ခုခုကိုဝါကွက်ပြီးမစုံစမ်းလိုက်ဘူးလားဟိနကဆိုတဲ့လူကြောင့်မေးထားတာပဲဆရာဒီပြင်ဘာမှမေးလိုက်ဘူးလားဒီမှုမှာဘယ်အချက်ဟာအရေးကြီးရဲ့လို့ခမားစိတ်ထဲမှာဆုံးဖြတ်ထားတာမရှိဘူးလားနောက်ထပ်ပြီးချင်းနှိုင်းမရိုက်တော့ဘူးလားဒုက္ခကိုတန်းတင်ကစိတ်တူလာတော့မူရဖြစ်ကျွန်တော်ဆောင်ရထားသမျှပြောပြပြီကောဆရာရဲ့ဥဆန်ရှားသည်အတွင်မြုံပြုံးသောမျက်နှာထားဖြင့်ကျွန်တော်အားလှမ်းကြည့်၍တစုံတစ်ခုပြောမိပြုတွင်ကိုုံးဖေသည်အလွန်နှစ်သိမ့်ကျဉ်တဲ့လာဟန်နှင့်ကျွန်တော်တို့ရှိရာသို့တုတ်သီးတုတ်ပြာလျှောက်လာ၍ခမရတို့ကဒီမှာစကားကောင်းပေးနေကြတော့ကျုပ်ကအရေးကြီးတဲ့အချက်တစ်ခုတွေ့လာခဲ့ပြီဟုအားရရှင်ပြစွာဖြင့်ပြောလေ၏ဥဆန်ရှားကမျက်ခုံးချီလျက်ဟုတ်ရလားတော်ဝိဗျာဗာများလဲပြောစမ်းမအောင်ဗျလာကြလာကြကြည့်လက်ကြစမ်းဟုပြော၍ဟန်ကြီးပန်ကြီးခြေလမ်းမျိုးဖြင့်ဧကန်းတို့ရှေ့မှဝင်သွားလေရာကျွန်တော်တို့လည်းနောက်မှလိုက်သွားကြလေ၏ဧကန်း၏တစ်ဖက်သောနိုင်ရန်တို့ချစ်ကပ်မိကြသောအခါကိုုံးဖေသည်မြစ်ဆန်တဆန်ကိုချစ်ကာနိုင်ရန်နှင့်ကလဲကင်ထား၍ကန့်ကြည့်ကြစမ်းဒီဟာပါလဲဟုအတန်းပြဆရာကတပည့်များပြဟန်ဖြင့်လက်ညှိုးပြလေ၏ကျွန်တော်တို့သည်ကိုုံးဖေ၏လက်ညှိုးညွံ့ရနေရာကိုကြည့်ကြသည်တွင်ဖြူဖွေးသောနိုင်ရန်၌ကျေးရည်နေသောအင်္ဂလိပ်အခရာသုံးလုံးကိုတွေးမြင်ကြရလေ၏ယင်းတို့မှာ V D T ဟူသောစကားလုံးများဖြစ်လေသည်ကုန်းဖေကအမခန့်ချင်းရတစ်ခုကိုတပည့်များအားပြသနေသောဆရာတဦး၏အမူအရာဖြင့်လက်ပိုက်ခါယင်းကိုကော့လျက်ဘယ်နဲ့ရှိစဆရာကြီးတို့ဒီလောက်ကောက်ကောက်ကက်ကက်လိုက်ရှာဖို့ခမားတို့လိုဖြစ်ဘယ်တော့သွားပြီးတည်ရမလဲစစ်ဆက်တဲ့နေရာမှာတော့နံပါတ်1ထားလိုက်ပါဗျဟုတ်ပြောရင်မိမိအရင်ကိုပုတ်ရပြလေ၏ဒုက္ခဥဆန်ရှားကဝါနဲ့ရပြုံးတော်လဲအပြင်၌အင်ရီကြီးနဲ့တော်ပါပဲဗျာဓာတ်ထက်ခမရဘယ်အဓိပ္ပာယ်ကောက်တယ်လဲတက်တက်လူဟာသူ့သွေးနဲ့သူဒီစလုံးတွေကိုရေးခြင်းအမှန်ပဲဗျဒီနေရာမှာစီးကြထားပုံကြည့်စမ်းဟုတ်စအဲ့ဒီတော့တေသူဟာသူ့ကိုယ်သူတက်သေးတာမဟုတ်ကြောင်းကောင်းကောင်းကြီးထင်ရှားတယ်လို့ဆိုရလိမ့်မယ်ဒီစလုံးကိုဘာကြောင့်ဒီနေရာမှာရေးခဲ့တယ်လဲသိကြရဲ့လားကြည့်ကြကြောက်ရှင်းပြမယ်ဟောဟိုမှာဖျောင်းနိုင်မြန်လား
ဖျောင်းနိုင်အဟုတ်မှထွန်းထားရင်ဒီနေရာဟာအလင်းဆုံးနေရာပဲဗျ။ဒါကြောင့်ဒီနေရာမှာသူစာရေးတယ်။မရှင်းလားဗျ။ဒုက္ခကောတန်းတင်ကကိုုံးဖေးဟန်ကြီးကိုယွန်းဟန်လက္ခဏာဖြစ်ဒီတော့ဘာဖြစ်သေးလဲဗျ။ဒါနဲ့ဘလောက်များထူးသွားလို့လဲ။ထူးပြီလားကောတန်းတင်ဒီစာသုံးလုံးဟာရမ်းမဲ့လျှောက်ပြီးရေးတဲ့စလုံးတွေမဟုတ်နိုင်ဘူးဗျ။သူ့နာမည်ကိုသူအတိုးကောက်ရေးထားတာဖြစ်ရမယ်။ဒီတော့ကျုပ်တို့ဒီစာသုံးလုံးကိုဖော်နိုင်ရင်တက်တဲ့လူကိုဖော်နိုင်တာနဲ့အတူတူပဲ။ gain ဒါမထူးဘူးလားဗျ။ကိုတန်းနေကနှာခေါင်းရှုံ့လျက်ဒါဖြင့်ခမားဖော်သမ်းမအောင်ဗျ။ V ကဘလင်တိုင်း D ကဒေးဗစ် T ကတင်နီစင်ဒီတော့ဘလင်တိုင်းဒေးဗစ်တန်နေစင်ဆိုတဲ့လူတယောက်ဖြစ်နိုင်တယ်။နောက်ဆုံးဘန်နီနဲ့မဆိုအမှန်ကိုမတွေးနိုင်အောင်တော့နောက်နောက်သဲလွန်စားရလို့လိုက်ကြတဲ့အခါမှာဒီနာမည်နဲ့ကိုက်မကိုက်ချိန်ထိုးပြီးကြည့်နိုင်တယ်မဟုတ်ဘူးလားဗျ။ခမည်းဟာကဓာတ်ရိုက်နည်းလည်းမဟုတ်တဲဝိုက်တဲ့နည်းကြီးကိုဗျ။ထိုတော်တွင်ဥဆန်ကြမှာနဘေးတစ်ဖက်ကိုနှိတ်ခါပြင်းထန်စွာရှင်မောလဲရှိရာဂုံးဖေကမခံကျင်သောအမူအရာဖြင့်ဖြတ်ခနဲလဲ၍ဘာလဲဆရာဆရာကကျွန်တော်တို့ကိုလှောင်းနေရလားဥဆန်ရှာကရုတ်တရက်အင်ရီဆယ်လေးရဲ့မဟုတ်ပါဘူးဗျာဒီစလုံးတွေတွေ့ချင်းဟာခမည်းမျက်စိစူးချင်းရဲ့အကျိုးအာနိသင်ဖြစ်ကြောင်းဝန်ခံမှုအသိရှိပါတယ်ပြီးတော့ဒီစလုံးများကိုဒီမှုနဲ့ပတ်သက်တဲ့လူတူတူတယောက်ရေးခဲ့တယ်ဆိုတဲ့အကြောင်းဟာလည်းအများကြီးယုတ်ထိရှိပါပဲတယ်သို့တော့ဒီအခန်းကိုကြုတ်ကိုယ်တိုင်ဘာမှမကြည့်ရမရှုရသေးတဲ့အတွက်ကြည့်ပြစေအောင်များတစိုက်ခွင့်ပြုကြပါအောင်ထိုကဲ့သို့ပြောပြောဆိုဆိုနဲ့ဥဆန်ရှာသည်ပေကျော်တစ်ချောင်းနဲ့မှန်ဘလူးကလေးတစ်ခုကိုအိတ်ထဲမှထုတ်ပြီးနောက်ဆေးဆက်စွာကြည့်ရှုစပြုလေ။ဥဆန်ရှာသည်အခန်းတစ်လျှောက်လုံးထိုမအိမ်မှလူလာတုံ့ပြန်လျှောက်သွားလျက်တနေရာ၌ဒူးထောင်းလျက်၎င်းတနေရာ၌ဝမ်းလျားမှောက်လျက်၎င်းပါးစပ်မှလည်းတီတိုတွတ်တွတ်ရရွတ်ချီတကားဖြင်းချင်းစွာလေချွန်ကြီးတစ်လက်ဖြင့်အဖန်တလဲလဲကုန်းလိုက်ကွာလိုက်မှောက်လိုက်လှန်လိုက်လုံနေလေ၏။ထိုသူ၏အမူအရာကိုမြင်ရသောအခါကျွန်တော်မှာငယ်စဉ်ရွှေဘိုးနယ်တွင်ယုံလိုက်ခဲ့ဘူးစဉ်ကယုံနှံ့ခံသောခွေးသမင်းအများကြီးအမူအရာကိုသတိရမိသေး၏။ရင်းကဲ့သို့အနည်းနည်းဖုံဖုံဆုံဆန်းကြည့်ရှု၍ရံဖန်ရခါကျမ်းမြင့်ကိုပေချိုးနှင့်တိုင်းထွာခြင်းတနေရာ၌တွေ့သောမြူမုံကလေးများကိုချစ်ယူ၍စာအိတ်တစ်လုံးတွင်ထည့်ထားခြင်း။နယံမှစလုံးများကိုမှန်ဘလူးနှင့်တစ်လုံးစီထေချစွာကြည့်ရှုခြင်းစသဖြင့်မိနစ်20ခန့်ကြာအောင်အလုံးလုံးလျက်ရှိ၏။ထိုတော်တွင်၌ဥဆန်ရှာသည်မိမိအလုပ်တွင်စိတ်ပဝင်စားခြင်းအားကြီးလာသောကြောင့်ကျွန်တော်တို့၃ယောက်ရှိနေခြင်းကိုအလင်းမင်သတိရတော့ဟန်မရှိချေ။နောက်ဆုံး၌ဥဆန်ရှာသည်ချင်းနှန်းဟန်ရှိသောမျက်နှာထားဖြင့်ကုန်းရမှထား၍ပေချိုးနှင့်မှန်ဘလူးတို့ကိုအညီအဲ့တွင်သို့ထည့်ထားလိုက်လေ၏။ပြီးနောက်ဥဆန်ရှာကတင်းညင်းခံနိဗ္ဗာန်ရဆိုတဲ့စကားရှိတယ်မဟုတ်လား။ကျုပ်တို့စုံတော့အလုပ်ဟာလည်းတင်းညင်းခံရစိတ်ရှိရလွန်းလို့ဒီဘက်ကပါရမီဖြစ်ရရောက်မလာမဆိုနိုင်ဘူး။ကောင်းဖေနဲ့ကိုတန်းနေတော့မှာဥဆန်ရှာ၏စုံစမ်းပုံများကိုစိတ်ထက်ကလှောင်းခြင်းပြောင်းခြင်းဟန်ဖြင့်တယောက်မျက်နှာကိုတယောက်မကြာခဏလှမ်း၍ကြည့်ကြ၏ကျွန်တော်မှမူထိုသူပြုသမျှတော့အချင်းရာတို့မှအချင်းဤအလဟာတမဟုတ်ပဲရည်ရွယ်ချက်တစ်စုံတစ်ခုရှိရမည်ဟုတွေးမိ၏သို့တော့မြည်တော်သောရည်ရွယ်ချက်မျိုးဖြစ်သည်ကိုမယိမ့်မိနိုင်ပေကိုတန်းတင်ကဆရာတဘောဘလို့ရတယ်လဲဆရာကောင်းဖေကလည်းဟုတ်ပါဆရာလင်းစမ်းပါအောင်မပေါ်ဆရာခမည်းတော်ဟာနဲ့ခမည်းတော်နေရာကျနေပါလေနဲ့ကြုတ်ဝင်ပြီးရှုပ်လို့အပိုလိုလိုဖြစ်နေမှာပေါ့ဗျခမည်းတော်စုံစမ်းလို့ဘဲချင်းနဲ့ရောက်နေပြီဆိုတာကြုတ်ကိုလာပြောပြရင်ကုညီသိင်းတဲ့နေရာကကြုတ်ကုညီပေးမယ်ပေါ့ဒီတော့တွင်းမှာအလောင်းကိုတွေ့တဲ့ပလိမ့်နဲ့ကြုတ်တွေ့စမ်းချင်ပါတယ်ဘဲဌာနကတယ်လေဗျကုန်းဖေကမှတ်စုစာအုပ်ကိုကြည့်၍ဗဟန်းဌာနကဘာတန်းစင်နေဆရာဥဆန်ရှာသည်မဆုစာအုပ်တွင်ရေးမှတ်လေ၏ထို့နောက်ကိုင်းလားပြကုတ်သိမ်းမောင်ဘာတန်းစင်ကိုတွားကြည့်စမ်းကြရအောင်ဩဓာတ်ထက်ခမရတို့နှစ်ယောက်ကိုအထောက်ပံ့ရစေမယ့်အချက်ကလေးတစ်ချက်နှစ်ချက်တော့ပြောခဲ့မယ်ဒီအမှုဟာလူတတ်မှုအမှန်ပဲဗျတတ်တဲ့လူဟာယောက်ျားပဲသူ့ရက်ဟာ6ပေထက်မနေဘူးအရွယ်ကတန်နှုံးမြန်နှုံးသူ့ခြေထောက်မှာဟိုညားကဂလားဖနက်ကြီးစီးထားတယ်သူ့ရက်နဲ့ဆိုင်ရင်ခြေထောက်သေးတယ်တောက်တော့ဘီဒီဆေးလိပ်တောက်တယ်ဒီအိမ်ကိုသူတို့မြဲထားနဲ့လာတယ်မြင်းမှာတန်ခွာသုံးဘက်ကအဟောင်းလက်ရဘက်လက်ကတန်ခွာကအသစ်ဖြစ်ရမယ်တက်တက်လူရဲ့မျက်နှာကခက်နေနေရှိတတ်တဲ့အပြင်သူ့လက်သက်များလည်းမဖြတ်တာကြလို့
တော်တော်ရှည်နေတဲ့လက္ခဏာရှိတယ်။ကဲဒီလောက်ဆိုခင်ဗျားတို့တော်တော်တန်တန်ခြေရာခံနိုင်လောက်ပြီကောဗျ။ဂုံးဖွေနေကိုတန်းနေတော့မှထိုစကားကိုကြားရသောအခါတွင်မယုံကြည်နိုင်သောမျက်နှာထားနှင့်တယောက်ကိုတယောက်နှမ်း၍ကြည်နေကြလေ၏။ဂုံးဖွေကတက်တဲ့ဆိုရင်ဘယ်ပုံဘယ်နည်းနဲ့တက်တယ်လဲဆရာ။အစိတ်ပေါ်ဗျ။ဟုခတ်တိုးတိုးပြော၍ထွက်သွားပြီးမှတပံလှဲ့၍အော်ဓာတ်ထက်ဂုံးဖွေနိုင်ရမှာရေးထားတဲ့စာသုံးလုံးဟာလူနာမည်အတူကမဟုတ်ဘူးဗျဘန်တက်တာဆိုတဲ့အီတာရှန်ကလာတဲ့အင်္ဂလိပ်စကားဗျအတိတ်ပဲကလက်စားချေခြင်းနဲ့လူနာမည်ရှောက်တွေးနေလို့အလကားအချိန်ကုန်းနေမယ်ဟုဖြောဖြောဆိုဆိုဖြင့်အိမ်ပေါ်မှာဆင်းသွား၍ကျွန်တော်ကနောက်မှလိုက်သွားလေရာစုံနောက်နှစ်ယောက်တို့မှပါဇက်ဟကငေးမောကြာရစ်နေကြလေ၏ဘာတန်းစင်နဲ့တွေ့ဆုံမုံကျွန်တော်တို့ဒီကိုစည်းပီလာအိမ်မှဆင်းလာကြသောအခါနားအပြန်တစ်ချက်ထိုးပြီးခဲ့လေပြီ။ဘောင်နေလန်းတစ်လျှောက်အရှိဘက်သို့လျှောက်လာကြစဉ်လန်ခီးတွင်ကျုပ်စိတ်ထဲမှာတော့ဒီမှုနဲ့ပတ်သက်လို့တေချာသလောက်တေချာနေပါပြီဗျာ။သို့တော့တတ်နိုင်သမျှစုံလင်အောင်ထောင်လန်းခြင်းဟာတော့လွန်နယ်လို့မရှိနိုင်ဘူးပေါ့ဗျာ။နေပါအောင်ဦးဆန်းရှာရဲ့ခမခုနကပြောခဲ့တာတွေဟာတကယ်အတီးပြောတာတွေလားဗျာ။ဟာအတီးပြောတာပေါ့ဗျာ။လူတက်မှုပါဆိုမှဘယ်မှာတရော်ပြတ်ချော်ပြောလို့ဖြစ်နိုင်မှာမလဲဗျာ။ဒီစိမ့်တော့နားလည်အောင်ရှင်းပြစမ်းပါဦးမြ။ဝင်းနဲ့ဝင်သွားသွားချင်းဘာသတိပြုမိတယ်လဲဆိုတော့ယထာပင်းရောင်နှစ်ခုကိုကြုတ်မြင်မိတယ်။မိုးမရွာတာ၄၅၆ရက်ရှိပြီ။မနေ့ညကမှရွာတယ်ဟုတ်စက်။ဒီတော့ကဒီဘင်းရောင်ရတွေဟာမနေ့ညကမိုးရွာပြီးနောက်မှဖြစ်ပေါ်လာကြောင်းထင်ရှားတယ်။ဟုတ်စက်။မြင်းခွာရ၄ဘက်နဲ့၃ဘက်ကခတ်မိမ့်မယ်။တပတ်ဟာကတိတ်ပြီးထင်းနေတယ်။ဒါကြောင့်တန်ခွာတစ်ဖက်အစ်စ်လို့ကြုတ်ဆိုတယ်။ကုန်းဖေနဲ့ကိုတန်းနေတို့လည်းမြင်းထားနဲ့မလာကြဘူးလို့ဆိုတာသိရလေတော့ဒီဘိန်းရတွေဟာမင်းညကဟိုလူနှစ်ယောက်စီးလာတဲ့ယထာဘိန်းရတွေဖြစ်ကြောင်းထင်ရှားတယ်။ဟုတ်စား။ဒါတော့ရှင်းပါပြီဗျ။နှုတ်ဓာတ်တဲ့ဟိုလူရဲ့ရှက်မောင်းကိုခမားဘယ်နဲ့လုတ်ပြီးသိနိုင်တယ်လဲ။လူတယောက်ရဲ့ခြေလမ်းကိုကြည့်ပြီးသူရက်ကိုတွက်ယူရင်၁၀ယောက်မှ၉ယောက်မှန်ရမယ်ဗျ။အရက်မြင့်ရင်ခြေလန်းကျဲတယ်၊နဲ့ရင်ခြေလန်းစိတ်တယ်။ဟုတ်ကဲ့မဟုတ်လား။ဒီလူရက်ခြေရာတွေကိုအိမ်ပြင်ကရှုံထဲမှာလဲကြုတ်တွေ့ရတယ်။အခန်းထဲကမြုံမုံတွေထဲမှာလဲကြုတ်တွေ့နိုင်တယ်။ဒီပြင်လဲတွက်နည်းတနည်းရှိသေးတယ်။ဒီလိုဗျ။ဘယ်သူမဆိုနန်းရံမှာစာရေးမယ်လို့ဆိုရင်ကို့မျက်လုံးနဲ့တက်တက်လောက်မှရေးရမြတ်ထုံးစံရှိတယ်။နန်းရံမှာတွေ့တဲ့စလုံးတွေဟာကျုပ်မျက်လုံးထက်နှစ်လက်မလောက်မြင်တယ်။ကျုပ်ရက်ဟာ9ဘေးဆယ်လက်မှရှိတယ်။ဒါကြောင့်သူ့ရက်ကို6ဘေးလို့ကြုံမှန်းတယ်။ဘယ်နဲ့လဲ။တန်နှောင်းမြန်နှောင်းရွယ်ဆိုတာကပေါ့ဗျာ။၄ဘေးခွဲရှိတဲ့ရွှွက်ခွက်ကိုခွန်အားမဆိုင်ဖဲအသာကလေးလှမ်းကြော်နိုင်တဲ့လူဟာတန်နှောင်းမြန်နှောင်းရွယ်လို့ဆိုရမှာပေါ့ဗျာ။ဝင်းနယ်ကခြေရာတွေဟာကျုပ်ကြည့်တော့ရွှွက်ခွက်စီရောက်မှကလားဖနှက်ရှင်ကလှမ်းကြော်သွားတယ်။သေးပြောင်ဖနှက်ရှင်ကကွင်းပြီးလျှောက်သွားတာကြုတ်တွေ့တယ်။လက်တန်းရှိထားတာကတော့ဗျာ။နိုင်ရံကစလုံးတွေဟာသွေးကိုလက်ချောင်းနဲ့တုပ်ပြီးရေးထားတဲ့စလုံးတွေဗျ။မှန်မလူနဲ့ကြုတ်ကတိတိချာချာကြည့်တော့စလုံးတွေမှာလက်တန်းရကလေးတွေကြုတ်တွေ့ရတယ်။လက်တန်းတော်တော်ရှင်းနေတဲ့လက်မလို့ဒီလိုလက်တန်းရထင်းနေတာပေါ့ဗျာ။ဘီဒီဆေးလေးတောက်တာကတော့ဗျာ။ကျမ်းမမှာတွေ့တဲ့ဆေးလေးပြာကိုစာအိတ်နဲ့ကြုတ်ထည့်ယူခဲ့တာခမားမြင်နေမဟုတ်လား။အဲ့ဒါဟိုလူတောက်တဲ့ဆေးလိပ်ပြာပဲကျုပ်ကဆေးလိပ်ပြာကိုကြည့်လိုက်ရင်ဆေးပြင်းလိပ်လားဆေးပေါက်လိပ်လားစီကရက်လားဆေးရံလားခွဲခြားသိနိုင်တဲ့အပြင်စီကရက်မျိုးရတောင်ပိုလိုလားကက်ကြီးလားနေပြီးကတ်လားအပေါ်စားလားကောင်းစားလားခွဲခြားပြီးကျုပ်ပြောနိုင်တယ်ဗျဆေးလိပ်ပြာအကြောင်းနဲ့ပတ်သက်တဲ့စာတုပ်တောင်ရေးအောင်မယ်လို့ကျုပ်ကြံစည်နေတော့မယ်မျက်နှာခဏနေဆိုတာကရောဗျဟာအဲ့ဒါတစ်ချက်တော့အတွေးသဘောမျိုးနဲ့ကြိတ်လိုက်တာပဲပြုတ်သို့တော့အတွေးချော်လာမယ်လို့တော့ချုပ်မထင်ပါဘူးခုတော်တွင်းတော့ဒီဟာတစ်ချက်ကျုပ်ကမမေ့နဲ့အောင်မြဦးဆန်ရှားရဲ့ရှင်းလင်းချက်များကိုကြားရတော့ခါကျွန်တော်မှဂျင်းနဲ့ပင်ဂျင်းနဲ့တော်လဲသူ့ညံကိုမိအောင်မလိုက်နိုင်တဲ့အတွက်ကြောင့်ဦးကောင်းကိုမကြာခဏကုတ်မိလေဤနောက်ဆုံးကျွန်တော်ဖြစ်ခေါင်းရှုပ်လာပါပြီဗျာစဉ်းစားလေလေနက်နဲလေလေဖြစ်နေတော့တာပဲဒီလူနှစ်ယောက်ကလူမနေတဲ့အင်တို့ကြီးတဲ့ကိုဘယ်နည်းပဲပုံရောက်နေတယ်သူတို့စည်းလာတဲ့မြင်းထားကဘယ်ရောက်သွားတယ်လူတယောက်တယောက်ချင်းအစိတ်ကိုဘယ်နည်းနဲ့အတင်းတိုက်နိုင်တယ်သွေးကဘယ်နည်းနဲ့ထွက်တယ်ပ
တစ္စည်းရလိုမှုလည်းမဟုတ်ဖက်နဲ့ဘယ်လိုရွေးချက်နဲ့တက်တယ်မိမလက်စွပ်ကဘယ်နည်းနဲ့ရောက်နေတယ်ဆိုတာတွေကိုကျွန်တော်ဖြစ်တွေးလည်းမတွေးတတ်ဘူးတစ်ခုနဲ့တစ်ခုဆက်ဆက်လို့လည်းမရပါဘူးဗျာဦးဆန်ရှာကကျွန်တော်၏ရှုပ်ထွေးခြင်းကိုကျင်းနဲ့ဟန်နဲ့ပြုံးလျက်ဒီမှုနဲ့ပတ်သက်တဲ့အခက်ခဲတွေကိုအကျဉ်းယုံပြီးခမားပြောလိုက်ပုံနေရာကျပဲဗျာအင်းမရှင်းလင်းသေးတဲ့အချက်တွေတော့ကျုပ်စိတ်ထဲမှာဆုံးဖြတ်တန်တဲ့လောက်ဆုံးဖြတ်ပြီးပါပြီသို့တော်ခုချိန်မှာဒီထက်ပိုပြီးခမားကိုရှင်းပြလို့မတော်သေးဘူးမှတ်တယ်ဘာကြောင့်လဲဆိုတော့မျက်လက်ဆရာဟာသူ့နီးကိုရှင်းပြလိုက်ပြီးဆိုမှဖြစ်ချော်သွားတတ်တာမျိုးကိုဗျကျုပ်စဉ်းစားဆင်ခြင်ပုံတွေကိုခမားအကုန်ရှင်းပြောမှဖြစ်ခမားကကျုပ်ကိုသူ့လိုငါလိုတဲကပဲကိုလို့ထင်သွားမှစိုးရင်ရသေးတယ်စိတ်ချပါဗျာဘယ်တော့မှကျွန်တော်ဒီလိုမထင်ဝတ်ပါဘူးစုံတောင်းတဲ့အတက်ကိုအချိုးချောင်းဆင်ခြင်တဲ့ပညာနဲ့တွဲပြီးတကယ့်ပညာကြီးတစ်ခုဖြစ်အောင်လ ీల ထားတဲ့လူရဲ့လို့ကျွန်တော်ဖြစ်ကြားလည်းမကြားဘူးတွေ့လည်းမတွေ့သေးပါဘူးဗျာဦးဆန်ချာသည်ကျွန်တော်ဤလှိုက်လိုက်လဲလဲအာပါတရချီချူးပြောဆိုချက်များကိုကြားရသောအခါအလွန်တရာကြည်ချွင်နှစ်သိမ့်ဟန်လက္ခဏာရှိ၏ရုပ်ဆင်းသဏ္ဍာန်နှင့်ပြည့်စုံသောမိမတယောက်သည်သူဤချောမောလှပကြောင်းကိုချီးမွမ်းခြင်းခံရသောအခါ၌ကြည်ရှင်ချမ်းမြေ့ခြင်းဖြစ်သည့်နေရူဥဆန်ရှာမှာလဲသူ၏ပညာနှင့်ပတ်သက်၍ချင်းမြောက်ပြောဆိုဆံကြားရတိုင်းနှစ်သိမ့်ရှင်လန်းခြင်းဖြစ်တဲ့ကြောင်းကိုကျွန်တော်သတိပြုမိ၏ဥဆန်ရှာကသို့တော်ဒီပြင်တစ်ချက်တော့ကြုတ်ပြောပြအောင်မယ်တေပြောင်ဖနှက်သမားနဲ့ဂလာဖနှက်သမားဟာမြင်းထားပေါ်ကဆင်းလာစဉ်တယောက်နဲ့တယောက်အမတန်သိမ့်မြတ်ကျေနပ်ကြတဲ့လက္ခဏာရှိတယ်တယောက်နဲ့တယောက်လက်များတောင်တွဲပြီးလျှောက်လာကြသလားမဆိုနိုင်ဘူးအခန်းထဲရောက်တော့သေပြောင်ဖနှက်သမားကမတက်ကြီးရက်နေပြီးကလားဖနှက်သမားကထုံမအီမဇင်းညာလျှောက်နေတဲ့လက္ခဏာရှိတယ်။ရှောင်းရင်းရှောင်းရင်းမှာကလားဖနှက်သမားကတစိမ့်ထက်တစိမ့်တဖြည်းဖြည်းဒေါပွားလာတဲ့လက္ခဏာရှိတယ်။ဘာကြောင့်လဲဆိုတော့သူ့ခြေလန်းတွေဟာတလန်းချင်းကျဲတီထက်ကျဲလာတာကိုကျမ်းမော်ကမြေမုံတွေထဲမှာအထင်ရှားကြီးကြုတ်တွေ့ရတာကိုဗျ။ဇင်းညာလျှောက်ရင်းစကားပြောနေပြီးပြောရင်ပြောရင်မဲတော်သားထွက်တည်ထက်ထွက်လာဟန်ရှိပါရဲ့အဲ့ဒီနောက်မှာမှလူတက်မှုဖြစ်ဟန်တို့တယ်ကဲကျုပ်တို့သမီးတော့အကုန်ပြောပြီဗျာဒီပြင်တော့တအားသေးကြရဲ့လို့မပြောနိုင်ဘူးအမှန်စားလောက်ပဲရှိရော်လေသို့တော်လည်းဒီလောက်သိရရင်ခြေရာကောက်ဖို့တော်တော်လွယ်သွားပြီကောဗျာကဲစကားတစ်ပြောပြောနဲ့စားလိုက်ရောက်လာကြပြီခဏနေဦးများကိုသိမ့်မောင်ဦးဆန်ရှာသည်ခြာချီလန်းစားလိုက်ထဲသို့ဝင်သွား၍ကျင်းနှံရှိတဲ့ကြောင်ရိုက်ခဲ့လေ၏ထို့နောက်မြင်းထားတစည်းအစဉ်သင်းတွေ့သည်နှင့်ကျွန်တော်တို့သည်ဗဟန်းဌာနသို့မြင်းထားဖြစ်သွားကြလေ၏ဌာနသို့ရောက်သောအခါဘာတန်းစင်သည်အိတ်ချင်မူတို့နှင့်အိယာမှထလာ၍မပြောချင်ပြောချင်အမူအရာနှင့်ငိုင်မြေးလျက်ရှိရာဦးဆန်ရှာကငါးချက်တန်ဆက်ကူတစ်ချက်ကိုအိတ်ထဲမှထုတ်၍ဖြန့်ညိခောက်ချီလုံနေသည့်တွင်မှမျက်လုံးကျယ်လာဟန်ရှိ၏ကျွန်တော်တို့စကားပြောလျက်ရှိသောနေရာမှာဌာနအတွင်မဟုတ်ဝင်းနောင်ရှိသဲပင်ကြီးအောက်တွင်ဖြစ်လေသည်ဦးဆန်ရှားကဟေနူစတန်နီဘာသာဖြင့်ငါကအဖြစ်ပြက်ကိုမင်းသိသလိုခက်တတူပြောစမ်းဘာတန်းစင်ကငါချက်တန်ဆက်ကူကိုလှမ်းကြည့်လျက်အစကပြောရမလားဆက်အစကအစပြောစမ်းညကကျွန်တော်နဲ့နာတာစင်းနဲ့မျောင်တွဲပြီးဘောင်ရီလမ်းပတ်မှာပတ်တရောင်လှဲရတယ်ဆက်ညနှစ်နာရီချိန်မှာကိုစီပီလာအင်ရှိကိုကျွန်တော်တို့ရောက်တယ်ဒီမှာဘသူမှမနေဘူးကျွန်တော်တို့သိတယ်ညနှစ်နာရီချိန်မှာအိမ်ထဲကမီးမြင်တယ်ကျွန်တော်ကနာတာစင်းကိုပြတယ်နာတာစင်းကကိုလီကူမာလာစိုက်တန်လားမသိဘူးကြောက်တယ်ဘာကြောင့်ကြောက်တယ်လဲဆိုရင်ဟိုရင်ကဒီမှာအဖိုးကြီးကြီးကြီးတယောက်နေတယ်နောက်မှအာကြီးဖြားပြီးမာလကသွားတယ်မီးကိုမြင်တော့ကျွန်တော်ကဝမ်းကြည့်မယ်ပြောတယ်နန္ဒာစင်ကမလိုက်ချင်ဘူးပြောတယ်။နောက်မှနန္ဒာစင်ကဝန်တကားနားမှာရပ်နေတယ်။ကျွန်တော်တယောက်တည်းဝင်သွားတယ်။အိမ်မောက်ရောက်တော့မင်းပြန်ထွက်လာတယ်။မာတန်းစင်ကဥဆန်ရှာရဲ့မျက်နှာကိုဖြက်ခနဲမောက်ကြည့်လျက်။ဟေးစက်ဘနဲ့တည်တယ်လဲ။ဥဆန်ရှာကပြုံးလျက်ပြောတာပြောပါ။ဝန်တကားကဝင်လာတော့ကကျွန်တော်ဒီလောက်မကြောက်ဘူး။အိမ်မောက်ရောက်မှကြောနေရအေးတယ်။ဒါကြောင့်ကျွန်တော်ကနတာစင်ကိုခေါ်ဖို့ပြန်လာတယ်။သူကမလိုက်ဘူးပြောလို့
မင်းတယောက်တည်းနောက်တစ်ခါဝင်သွားတယ်ဟုတ်စဟုတ်ပါလေဆန်းအိမ်ပေါက်ကအသားကလေးကျွန်တော်ဝင်သွားပြီးကြည့်လိုက်တော့အောင်းမလေးအေးလေအလောင်းကြီးကိုမင်းတွေ့တယ်ဆိုပါတော့ဒါထက်အလောင်းသားမှာဒူးထောက်ပြီးမင်းပါလောက်တာလဲဆက်ပဲနဲ့ပြီးကြည့်နေသလဲဟုတ်ပြောလေမတင်ငါတော့မျက်နှာထားဖြစ်ဦးဆန်ရှာအားကြည့်နေလေဤဦးဆန်ရှာကရီမော့လေးရဲ့ကိစ္စမရှိပါဘူးဘာတန်းစင်ငါလူဆုံးမဟုတ်ပါဘူးငါလဲစုံတော့ပါပဲမင်းတို့ဌာနကိုလည်းသိပါတယ်ကန်ကန်ဆက်ပြောပါအောင်ဘာတန်းစင်ကမယုံတည်ုံမျက်နှာထားဖြင့်ကျွန်တော်ကနာတာဆင်းစစ်ကိုတွားပြောပြီးနှစ်ယောက်စလုံးဝစီမှုတ်ကြတယ်အဲ့ဒီတော့ကလမ်းပေါ်မှာဘသူမှမရှိဘူးလားလူကောင်းသူကောင်းတရားမှမရှိဘူးဆက်ဟေးလူကောင်းမရှိရင်လူဆိုးများကောင်းရှိသလားလူတယောက်အာရရဲ့မူးနေတဲ့ဆန်ဟိုမှာရိုင်းသွားတယ်ဒီမှာရိုင်းသွားတယ်လမ်းကောင်းကောင်းမလျှောက်နိုင်ဘူးဆက်ဦးဆန်ရှာကဆက်ရားထက်တန်သောမျက်နှာဖြင့်ဟေးဘယ်လိုလူမျိုးလဲဟာပြောစမ်းအရမ်းမြမြမျက်နှာနေနေကလားလူမျိုးဆက်အဲ့ဒီလူဘယ်ရောက်သွားတယ်ပြောစမ်းညောင်းနဲ့ထိုးလဲမဲ့လို့လို့ကျွန်တော်နဲ့နာတာဆင်းနဲ့တွဲပြီးနည်းနည်းပို့လိုက်ရတယ်ဆက်သူ့လက်ထဲမှာကြာဝတ်တစ်ချောင်းမပါဘူးလားဘာမှမပါဘူးဆက်ဒီနောက်မြင်းထားတစ်စည်းမှမလာဘူးလားမလာဘူးဆက်အော်ဘာတန်းစင်ဘာတန်းစင်မင်းတော့တသက်လုံးပလိတ်ကတက်မဲ့လို့မဟုတ်ပါဘူးအရစ်တရစ်တို့ဖို့အခွင့်ကြုံလေတာနဲ့ဖြစ်မှဖြစ်ရလေကွယ်ညာကမင်းတို့တွဲပို့လိုက်ရတဲ့လူဟာဒီအမှုမှာအရေးကြီးဆုံးလူပဲကွယ်သူ့ကိုတွေ့အောင်ငါတို့အခုလိုက်ရှာနေတာပဲသို့တော်လဲမင်းလွဲပြီဟာမတက်နိုင်ဘူးပေါ့ကွယ်ခိုင်ခိုင်ရော့မင်းတော့ဒီလောက်နဲ့ပဲတန်တဲ့လူပဲဟုတ်ပြော၍လက်ထဲကငါးချက်တန်စကူကိုပေးလိုက်လေထို့နောက်ကျွန်တော်တို့ဒီမြန်ထားဖို့တို့တက်သွားကြလေရာဗာတန်းစင်မှာငွေစကူကလေးကိုခိုင်လျက်ငေးမောကကြံရစ်လေမြန်ထားဖို့တို့ရောက်ကြတော့ခါတဲမိုက်တဲ့ကောင်များမုတ်စိတ်လာပြီးပြားဆွဲလျက်သားနဲ့စားရကံမကြုံတဲ့အကောင်တယောက်ပဲကိုကျွန်တော်ကောင်းကောင်းမရှင်းသေးပါဘူးဗျာလူပုံလူပန်းကတော့ခမည်းပြောရနဲ့ကြိုက်တော့ကြိုက်ပါရဲ့နှုတ်ပေမဲ့ဘာကြောင့်ဒီလူကဒီအိမ်ကိုတစ်ခေါက်ပြန်လာရတာလဲဗျပြစ်ချက်ရှိတဲ့လူမျိုးဟာဒီလိုလုံယုံထုံးစံမရှိပါဘူးလက်စုတ်ကိုသိမ်းမောင်ရဲ့လက်စုတ်ကြောင့်ဗျဒါလိုချင်းလို့သူပြန်လာတာပါဗျာဒီလူကိုတစ်ပြင်းနည်းနဲ့မေးအောင်မဖမ်းနိုင်ရင်ဒီလက်စုတ်နဲ့ထောင်ဖမ်းရမှာပဲဒီနေ့တော့မေးရမှာပါဗျာ201လောင်းမမာသေးရဲ့ဓာတ်ထက်ခမားကိုကျုပ်ကျေးဇူးတင်ရပေးမယ်ဗျာခမားเจ้าသားကျုပ်ကိုယ်တိုင်လိုက်မိပေတယ်နှုတ်မှုများဖြင့်တော်တော်ဆန်းတဲ့ကောင်းတယ်လို့ခေါ်လောက်တဲ့အမှုတစ်ခုကျုပ်လက်လွတ်သွားကောင်းသွားမလားမဆိုနိုင်ဘူးဟောဓာတ်ထက်ဒီကနေ့ညဂျူဘလီဟောမှာဒေဝအိနာမမောင်ကြီးရဲ့အဆိုတော်တစုတို့တေးကြီးဖွဲ့ကြီးတွေအသုံးတော်ခံမယ်ဆိုပါကလားဘုံပြန်နေနန်းပတ်ပြူဟာအလယ်နားကအတော်ကလေးတစ်ခုကျုပ်မိတ်နေတယ်ငွေချက်30လောက်စုချပြီးဒီပတ်ပြိုးကိုဒေဝအိန္ဒာကိုအတီးခန့်ရအောင်မယ်ပြိုးခမည်းလာရောမလားကိုသိမ့်မောင်သွားပါတော့ဗျာသို့နောက်ဦးဆန်ရှာသည်အမှုထဲ၌အလင်းမင်စိတ်အာရုံစိုက်ဟန်မရှိတော့ပဲသူ၏အချစ်တော်ဖြစ်သောပတ်ပြိုးများကိုတီတိုးညင်ညူသည်ဆိုရင်လိုက်ပါလာလေရာကျွန်တော်မှမူလူတတ်မှုကိုအာရုံမဖြောင်းနိုင်ပဲစိတ်ထဲ၌တွေ့ရဲတွေးကာလိုက်လာလေ၏ကြောင်ညာအယရောက်လာသူထိုည၌ဥဆန်ချသည်ဝါသနာအိုးဖြစ်သည့်အလျောက်ဂျူဘလီဟောယုံကြီးတို့တေးကြီးဖွယ်ကြီးများနားထောင်ရန်ထွက်သွားလေရာကျွန်တော်မှာသူရိယမဂဇင်းအတွက်ဝန်ခံထားသောဝတ္ထုကလေးတစ်ပုဒ်ကိုစီကုံးရေးသားနေရလေ၏သို့ပါတော့လည်းကျွန်တော်မှာဝတ္ထုစက်ချောင်းကိုစိတ်အာရုံစူးစမ်းရန်မဖြစ်နိုင်ပဲကိုးစည်းဗီလာအိမ်ဧကန်းထဲတွင်ပက်လက်ကြီးလန်လျက်ရှိသောအလောင်းကြီးကိုသာလျှင်မျက်စိထဲတွင်တပေါ်လဲပေါ်လျက်ရှိရာကနောက်ဆုံး၌လက်မကလောင်တန်ကိုချထားလိုက်ပြီးလျှင်ကလထိုင်းမောင်တွင်အာရပါရစိတ်ကူးနေလေ၏ထိုလောင်းသည်ငကူအားဖြင့်အယုတ်ဆိုးရုံများမကရက်ဆက်ကြမ်းကြုတ်ခြင်းဟော်ရမ်းတော်သွန်းခြင်းစိုးတေရန်ငါခြင်းစသောအချင်းရာတို့မှဂျင်းအိမျက်နှာတွင်ထင်ရှားစွာတွေ့မြင်နိုင်ရကကျွန်တော်မှာထိုသူ၏ဖြစ်ကိုတနာကယုဏမဖြစ်မိသည့်ပြင်ထိုသူမျိုးတယောက်မရှိသည့်အတွက်ကမ္ဘာလောက၌ဝင်ပေါ့၍သွားသည်ဟု၍ပင်မထင်စကောင်းထင်မှတ်မိ၏ဤသို့ဆိုရ၌ကျွန်တော်သည်တနာကယုဏကင်းတတ်သောသဘောရှိသောကြောင့်မဟုတ်ချေလူကိုမဆူထားပြီးတိရစ္ဆာန်တကောင်ဝေဒနာခံရခြင်းကိုပင်မကြည်ရနိုင်သဖြင့်
ကျွန်တော်တက်နိုင်သလောက်ကဲမစောင်းလျှောက်ခဲ့ဘူးပါ၏ထိုလောင်းမှာသူမသိမီကရင်းနှင်းဆက်ဆံသမျှသောတတဝါပေါင်းတို့အားကောင်းညိုချမ်းသာမပေးဘဲနိုင်ရာနည်းနှင့်ညှဉ်းပန်းနှိပ်စက်ခဲ့လိမ့်မည်ဟုရင်း၏မျက်နှာကထင်ရှားစွာပြလဲရှိသောကြောင့်ဖြစ်ပေသည်ကျွန်တော်သည်ရင်းမှုနှင့်ဥဆန်ချား၏တွေးစားချက်များကိုပြန်လည်စဉ်းစားရာတွင်အစစ်ကြောင့်တည်တည်ဟုသောစကားကိုကျင့်တတ်ဖို့အလွန်ခက်ရင်လာ၏ဥဆန်ချားသည်အလောင်း၏နှုတ်ခမ်းများကိုနမ်းရှုပ်ကြည့်ခြင်းအဖြစ်အစိတ်ဟူ၍ကဆွဆွဲကြောင်းရိမ့်မိ၏တို့ရတွင်လူတစ်ယောက်သည်အခြားလူတစ်ယောက်အားအစိတ်ကိုမြည်သည့်နည်းနှင့်အတင်းတိုက်နိုင်မှသည်။အကယ်၍အစိတ်မဟုတ်ဘဲအခြားနည်းနှင့်တက်သည့်ဆိုပြန်မှလျှင်လေတေလောက်သောတန်ရာတန်ချက်တစုံတရာမတွေးရှိရခြင်းမှာအတုနည်း။ကျမ်းမောက်တွင်တွေ့ရသောတွေးခွက်များမှာမြည်သူ၏တွေးဖြစ်လေသည်နည်း။တေသူကတက်သူအားတန်ရာရအောင်ပြုသည်ဆိုပါလျှင်လက်နက်အဘယ်မှနည်းဟုသောမေကွန်းများကိုကျွန်တော်ကိုကျွန်တော်အကြိမ်ကြိမ်ထုတ်ခဲ့ရာကျင်နန်းလောက်တော့အဖြေကိုမူကတွေးတော်၍မရချေတို့ရတွင်ဥဆန်ရှာမူကထိုမေကုံးများကိုကုတ်ကုတ်ကိုမေး၍ကျင်နတ်အောင်ဖြေနိုင်ပြီဖြစ်သည်ဟုကျွန်တော်ယုံကြည်မိ၏တို့ညဥဆန်ရှာပြန်လာသောအခါကျွန်တော်မှာအမှုကြောင်းနှင့်ပတ်သက်၍အမှန်ကြားသိလိုသေးသည့်ဖြစ်သောကြောင့်နေမထီထိုင်မထီဖြစ်နေလေ၏ဥဆန်ရှာသည်ကျွန်တော်၏မူရာကိုမြင်သည့်ဖြစ်ရိမ့်မိဟန်နှင့်ခမရချီရတာဖင်ကနာမငြိမ်လိုက်တာဗျာ။ဘာကြောင့်ဒီလောက်တောင်ရိုးရိုးရွာရွာဖြစ်နေတာလဲ။ကျွန်တော်ဖြစ်ခမသွားကလေးကစာတမျက်နှာမှဖြောင်းဖြောင်းမရေးနိုင်ဘူးဗျ။တော်တော်ကြာရင်တွေးမိရင်ဖြစ်နေတာပဲ။ခမခက်ရချေရဲ့ဗျာ။ဓာတ်တန်ညနေပိုင်းထုတ်တဲ့ရန်ကုန်တိုင်းသတင်းစာကိုခမမြင်ပြီလားဗျ။မမြင်ရသေးပါဘူးဗျာ။ဘောင်ရီလန်းလူတိုင်းမှုအကြောင်းစုံးနေတာပဲဗျ။တောတော်အလောင်းကိုရွှေ့ရမှာလက်စွပ်တကွင်းတွေ့တယ်ဆိုတဲ့အကြောင်းတော့ပါမလာဘူး။မပါတာဘာကြောင့်ကောင်းတာလဲဗျ။ဟောဒီကြောင်ညာကြည်စံအမှုကြောင်ကြားကြားချင်းအင်္ဂလိပ်သတင်းစာတိုင်းကျုပ်ကြောင်ညာတစ်ခုစီပို့လိုက်တယ်။ဥဆန်ရှာသည်ရန်ကုန်တိုင်းသတင်းစာကိုကျွန်တော်အားလမ်းပေးသဖြင့်သူလက်ညှိုးညွံ့ရာကော်လံကိုကြည့်လိုက်ရတွင်အောက်ပါကြောင်ညာကိုတွေ့မြင်ရလေ၏။ဘောင်းနေလမ်းပေါ်တွင်လက်ထက်လက်ဆွတ်တကွင်းကောက်ရကြောင်းဥစာရှင်သည်လမ်း40တိုက်နံပါတ်221ဒုတိယရက်နေ့ကိုသိမ်းမောင်ထံသို့ညာ9နာရီနှင့်10နာရီတွင်လာရောက်တောင်းယူနိုင်ကြောင်းခမည်းနာမည်ထည့်ကြော်ညာရခြင်းကိုသိခံများကိုသိမ်းမောင်ကျုပ်နာမည်နဲ့ကြော်ညာလိုက်ရင်တချို့လူတွေကရိုက်မိသွားမှဆိုးရတယ်ဗျကိစ္စမရှိပါဘူးလေခမည်းအချိုးရှိမယ်ဆိုရင်ကျွန်တော်နာမည်တွေမကပါဘူးအလိုရှိတာကိုသုံးနိုင်ပါလေစင်စစ်မှာကျွန်တော်ဒီဥဆန်ရှာနဲ့အတူနေထိုင်ရသည့်ရက်အနှံ့ငယ်တွင်ထိုသူဤစိတ်ချယုံကြည်လောက်သောဖြစ်ကိုကောင်းစွာကျေနပ်ပြီးဖြစ်၏ထိုသူ၏ထူခြားသောအချင်းရာတစ်ခုမှာသူနှင့်ဆက်ဆံရသူဟုသမျှသည်သူ၏မျက်နှာကိုမြင်ကားမျှနှင်ပင်ဤသူကမဟုတ်မတရားသောအမှုကိုဗန်နင်းနှင့်မျှပြုမည်သူမဟုတ်ဟု၍ယုံကြည်စိတ်ချရသည်သာလျှင်ဖြစ်လေသည်နေပါဦးများဓာတ်ထက်တခဲလိုများတယောက်ယောက်ကလာပြီးတောင်းငဲလို့ရှိရင်ကျွန်တော်မှလက်စွပ်ပေးစရာမရှိလို့အခက်မကျပေဘူးလားစိတ်ချပါကိုသိမ်းမောင်ဒီတို့ကကျုပ်စီမံခဲ့ပါတယ်။ရော့ကြည်စမ်းဒီဟာဘယ်နဲ့နေပါမလဲ။ဥဆန်ချားသည်ကျွန်တော်အားရွှေလက်စွပ်တကွင်းကိုပေးရလေရာရခင်ကမြင်ခဲ့ရသောလက်စွပ်နဲ့အလွန်တရာအသွင်တူကြောင်းတွေးရလေ။ဒီဟာကိုဘယ်သူလာပြီးယူလိုက်မယ်လို့ခမည်းထင်တယ်လဲ။မျက်နှာအနေနဲ့ကလားငနဲလာမှာပေါ့ဗျ။သူ့ကိုယ်တိုင်းမလာလို့ရှိရင်လည်းသူ့ကိုယ်တည်းလာရမယ်ဗျ။လာမှလာအောင်မှမလာဗျ။ဘေးရမကင်းဘူးလို့မထင်ပေဘူးလားကျုပ်တွက်ကိမ်းမှန်လို့ရှိရင်ဒီလူဟာဒီလက်စွပ်ကိုပြန်ရဖို့အတွက်ဘာမစိုးလုံးဝလိုက်မယ်လို့ကျုပ်ထင်တယ်ကျုပ်ထင်ချက်ကတော့ဒီလူဟာဝေတကရဲ့အလောင်းကိုငုံကြည့်တော့ဒီလက်စွပ်ကျနေရပြီးပျောက်ဆုံးချောင်းတည်တည်ချင်းကြပြားကြရားပြန်လာရမှာဘာတန်းစင်တို့လူစုနဲ့တွေ့နေလို့အရမူးချင်းအောင်ဆောင်ရတယ်လို့ကျုပ်ထင်တယ်သူ့နေရာမှာခမားဝန်ကြည့်စမ်းတော့လေလူတက်မှုဖြစ်ပြီးတဲ့နောက်ရင်းစာတွေကဘလို့များရေးကြတားကြတယ်လေလို့ခမားကောင်းမသိချင်ပေဘူးလားသိချင်တဲ့အလျောက်ညနေသတင်းစာကိုဝယ်ဖတ်မယ်ဖတ်ရင်ဒီကြောင်ညာကိုမြင်မယ်ပြီးတော့လဲဒီလက်စွပ်နဲ့လူသက်မှုနဲ့ဘာဆိုင်တယ်လဲဆိုပြီးခမားလာမယ်မဟုတ်ဘူးလားဗျဟုတ်ကဲ့ဒီလက်စွပ်ဟာကျွန်တော်မှတကယ်အရေးကြီးရင်တော့လာမှာပေါ့လေဧကန်နာသူ့မှာအရေးကြီးပါတယ်ဗျစိတ်သာချပါရေးမကြည့်ရင်ဟိုညကလေးကသူဘာကြောင့်တစ်ခေါက်ပြန်လာလိမ့်မလဲဗျာစိတ်ချပါကိုသိမ်းမောင်ကျုပ်တို့လူလာမဧကန်နာပဲဓာတ်ထက်ခမည်းမဘာလက်နဲ့များရှိသလဲဒ
တော့လောက်ပါလောက်ရှိတာပါဗျာမဖြစ်ဘူးဒီလောက်နဲ့မလုံလောက်ဘူးကျုပ်တို့လူကတကယ်အရေးဆိုရင်ဘာမှရှောင်မဲ့လို့မဟုတ်ဘူးဗျခမ6လုံးမျိုးကင်တဲ့ရလားကင်တော့ပါလေနေရာကြပြီပြောက်ကျုပ်6လုံးမျိုးကိုခမယူထားသို့တော့6ယုံ6ဖို့ဗျာတော့ကိုအတက်ကိုကာဝယ်ရေးရလွယ်လို့အသုံးပြုဖို့မဟုတ်ဘူးဗျာတော့နားလည်ပါတယ်ကျုပ်တော့မျက်စိလှင်ခြင်းနဲ့လက်မြန်ခြင်းလောက်ကိုသာအားကိုးပြီးဒီတုံးလောက်ဆိုရင်လုံလောက်ပါပြီ။ဆန်ကြသည်။ရန်နောက်အပြည့်ထိုးထားသောသူအေး6လုံးမျိုးတနက်တလက်ကိုကျွန်တော်အားပေးထား၍သူကိုယ်တိုင်မှမူရှားနှစ်တုတ်တစ်ချောင်းကိုကလထိုင်းနေတွင်ထောင်ထားခြင်းအဖြစ်သာလျှင်ကာကွယ်ထားလိမ့်၏။ထို့နောက်ဦးဆန်ရှားကနာယူကိုမော့ကြည့်လျက်ကိုးနာယူတော့ထိုးနေပြီဗျို့။ကျုပ်ကြောင်ညာကိုမြင်ရင်တော့ကျုပ်တို့လူလာမဲ့ချိန်နီးနေပြီ။လက်ညင်ရင်တော့ကိုသိမ့်မောင်။ငြိမ်ပါတယ်။အပေါ်အင်းညွတ်ထားပြီးတနက်ကိုအိတ်ထဲမှာတက်လက်နိုင်အဲ့ဒီလိုကင်ပြီးချိန်ထားအဲဟုတ်ပြီဟောလေကားကခြေတန်းကြားတယ်ဗျကျုပ်တို့လူလာပြီထင်တယ်ဒုက္ခနာနိုင်ကျွန်တော်တို့ဒီကလက်ထိုင်းတွင်အသေးသေးထိုင်းနေကြရမှာလေကားတစ်လျှောက်တက်လာတော့ခြေတန်းများကြားကြရလေရကျွန်တော်မှရင်ထဲတွင်တဒိန်ဒိန်တတုံးတုံးမြီအောင်လှုပ်ခုံလျက်ရှိလေဥဆန်ရှာမှာခြေတန်းကိုနားစား၍ထောင်းနေရမှာအံ့ဩသောမျက်နှာထားမျိုးဖြစ်ပေါ်လာခြင်းကိုကျွန်တော်တွေးလိုက်ရ၏ခြေတန်သည်လေကားတစ်လျှောက်ခက်ဖြစ်ဖြစ်တက်လာရာတကားဝတို့ရောက်သောအခါရက်တန့်၍တကားကိုခောက်တန်ကြားကြရ၏ကျွန်တော်ကဝင်ငယ်လေးဟုပြောလိုက်သောအခါတကားသည်ဖြင်းချင်းစွာပွင့်လာ၍ဦးကောင်းတစ်လုံးရှို့သွင်းလိုက်သည်ကိုမြင်သဖြင့်ကျွန်တော်မှာစက်ကနေဖြစ်အောင်လှန်သွားမိ၏အကြောင်းဆိုသောကျွန်တော်တို့မျောလင်းနေကြသည့်သွားချိုင်းတံမှလှစွာသောရာသဝတ်ကောင်မျိုးမဟုတ်ဘဲအရေးများတွန့်လင်လျက်ရှိသောကလားအမေအိုကြီးတယောက်၏ဥကောင်းဖြစ်နေသောကြောင့်ပဲသည်အမေအိုကြီးကဟိန်းနူစတန်နီဘာသာနှင့်ဒိမ့်မောင်ဆက်ဟိုင်းဟုမေး၍ကျွန်တော်ကဟိုင်းဟိုင်းဟုပြန်ပြောရာတွင်အမေအိုကြီးသည်ဥကောင်းရောက်ကိုပါခန်းတွင်သို့ဝင်လာလေ၏ခန်းတွင်သို့ရောက်သောအခါအမေအိုသည်မျက်လုံးများကိုလက်တစ်ဖက်နှင့်ကာကွယ်လျက်တစ်ဖက်သောလက်နှင့်အညီကို၌လေ၏ထို့နောက်သတင်းစာမှကြောင်ညာကော်လံဖြတ်ပိုင်းကလေးကိုထုတ်ပြရင်းဟိုင်းနုစတန်နီဘာသာဖြင့်မိကလေးအမီနာရဲ့လက်စွပ်ပါမောင်ရဲ့သူ့ယောက်ျားတင်မမအလုံးလုံးပါတယ်သူ့ယောက်ျားမန္တလေးတင်မောနဲ့ပြန်လာလို့လက်စွပ်မရှိရင်အမီနာကိုရိုက်ပါလိုက်မယ်မနစ်ကလက်ထတုံးကသူ့ဝယ်ပေးထားတဲ့လက်စွပ်ပါမောင်ရဲ့ဂျိုးစက်ကအရက်ကမူမူတို့ကကျွန်တော်ကလက်စွပ်ကိုထုတ်ပြလိုက်ဒီလက်စွပ်ဟုတ်ကဲ့လားအများကြီးဆလံပေးပါတယ်မောင်ရဲ့ဟုတ်ပါတယ်ဒီလက်စပ်ပါပဲကျွန်တော်ကခရံကိုကောက်ယူလျက်ခမားနေတော့ဘယ်မှာနေသလဲမေအိုကြီးကဖြက်ခနဲ့လက်ကြည့်၍မေကြီးနေတာကထောင်ကြီးဘေးမှာအမေနာကမြင်းနီကုန်းမှာနေပါတယ်မေကြီးကအပြန်လမ်းမှာသူ့လက်စွပ်ကျွတ်ကြတယ်ထင်ပါတယ်မေကြီးနာမည်ကိုဘယ်နဲ့ခေါ်သလဲမစ်စင်နရခေါ်ပါတယ်ဒီကလေးကမစ်အမီနာဂျိုးဆက်ခေါ်ပါတယ်ဂျိုးဆက်ကမန္တလေးတင်မောမှာဘာနာဇိုးလုပ်ပါတယ်လူကောင်းကလေးပါမောင်ရဲ့အလုတ်ကိုလည်းစူးစမ်းလုပ်ပါတယ်နှုတ်ပေမဲ့တို့ကဥဆန်စားကမျက်ရည်ပြလိုက်သဖြင့်ကျွန်တော်ကကန်ကန်အမေကြီးဝေးကြီးပြန်ရအောင်မယ်ပြန်မာတော့ပြန်မာတော့ဥဆာရှင်အစ်စ်မန်ကိုတွေ့တဲ့အတွက်ဝမ်းသာပါတယ်ကန်ကန်ပြန်ပြီးတော့အမေကြီးဒီလက်စွပ်ကလေးကိုခါးထဲတွင်လက်ရွေထည့်ရင်ကျေးဇူးတင်ကားများထက်လောင်းပြောကြားပြီးနောက်အိမ်ပေါ်မှဆင်းသွားလေ၏ဥဆန်ချသည်ထိုင်ရာမှရုတ်တရက်ထ၍မိုးကအင်ဂျင်နှင့်အုတ်ထုတ်ကိုဝတ်ဆင်ပြီးလျင်ဂိုင်းကိုသိမ်းမောင်ခမည်းဆောင်ရုံများကျုပ်တော်အမေအိမ်နောက်လိုက်ကြည့်စမ်းမယ်ဧကန်နကျုပ်ကိုတွေ့ကျင်တဲ့လူစီကိုဒီမဲ့ကြီးတွားလိုက်မယ်ထင်တယ်မအိမ်နဲ့ဦးနော်ဆောင်းအောင်ကြားလာပြုကျွန်တော်အင်ရှင်ပြတင်းပေါက်မှလမ်းပေါ်သို့မျှော်ကြည့်လိုက်တော့ကကုတ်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 နဲ့တွားနေသောအမေကြီးနဲ့မနီမဝေးနောင်နာစီမှဥဆန်ရှားကလိုက်ပါသွားသည်ကိုတွေ့မြင်လိုက်ရလေ၏ဒီလူအထွေးမားရင်လည်းမားမယ်အမားလို့ရှိရင်လည်းဟိုငနဲကိုခြေရခံမိတော့မယ်ဧကန်နာပဲဟုတ်ကျွန်တော်စိတ်ထဲ၌အောင်းမေးမိသည်၏ကျွန်တော်မှာထုံမှု၌စိတ်ပဝန်စားလျက်ရှိရာဥဆန်ရှားကအဲ့နှင်းမှာဟုပြောစေကားမူလဲမအိနိုင်သဖြင့်စောင့်နေမိသားလျင်ဖြစ်ချေ၏ကျွန်တော်သည်ပလက်ကလက်ထိုင်မောင်းတွင်ထိုင်ကားဝတ္ထုစာအုပ်ကိုဖတ်ရှုလျက်ရှိရာနာယူမကြာခဏမောရွေ့ချင်မိ၏ဆယ်နှစ်ထိုးတော်လဲဥဆန်ရှားမပေါ်လား၁၂နှစ်ထိုးကမှ
လေကားမှတက်လာသောဥဆန်ရှား၏ခြေတံကိုကြားရ၏ကျွန်တော်သည်သူ၏မျက်နှာကိုမောက်ကြည့်လိုက်သည်နှင့်တပြိုင်နက်ကိစ္စနေရာမချခဲ့ကြောင်းရိပ်မိ၏ပထမ၌ဥဆန်ရှား၏မျက်နှာတွင်စိတ်ပြတ်ခြင်းအခန့်ခက်ခြင်းနှင့်ရည်ကျဉ်ခြင်းတို့သည်ရောထွေးလျက်ရှိရာနောက်ဆုံး၌သူသည်ကလထိုင်ပေါ်သို့ပြစ်လဲလျက်ဟဟပပရှိမောလေ၏ဒီเจ้าကိုကိုအောင်ဖေတို့လူစုကြားသွားရင်လောင်လို့ပြောင်လို့ဆုံးတော့မှာမဟုတ်ဘူးပြုတ်ကျုပ်ကပြောင်ရက်လောင်ရက်သမ ्या တွေကိုဘလောင်များအတိုးနဲ့ပြန်လောင်လိုက်ကြမလဲလို့နေနေအောင်ပေါ့ကွယ်တနေ့တော့ငါလက်ထဲဟာမင်းဘယ်မှလွတ်အောင်ရှောင်ထွက်နိုင်မယ်လို့မဟုတ်ပါဘူးဘယ်လိုဖြစ်ခဲ့ရလဲလို့ပြောပြပါအောင်တော့ဗျခမားတယောက်တော့ကျုပ်ရှုံးခဲ့တဲ့အကြောင်းပြောပြဖို့ဝမ်းမလေးလာပါဘူးလေဒီလိုဗျခုနှစ်ငါတတဝါကအိမ်မော်ဝါဆင်းလို့နည်းနည်းပပသွားမိရင်မယ်ခြေနာသလိုလိုဖြစ်လာပါရောဗျာနန်းတောင်ရောက်တော့မြင်းထားတစ်စီးအခန်းသင်းတို့ရာနဲ့တထားပေါ်တက်ပြီးထောင်ကြီးဝေးမောင်းလန်းနဲ့မိန်ပေးပါရောဗျာကျုပ်ကဒီပြင်းမြင်းထားတစ်စီးနဲ့လိုက်ဖို့ကြည့်တော့မြင်းထားအခန်းသင်းမတွေ့ရနဲ့ကျုပ်ဘက်နဲ့လှုပ်တဲ့ထင်တယ်လဲလန်ချားနဲ့လိုက်ကြရောလားဘာဟုတ်လိမ့်မလဲဗျာမြင်းထားနှောင်ပြီးခိုလိုက်ရတာပေါ့ငယ်တော့ငါဖြစ်သွားသတိရမိသေးတယ်။ကလန်းကကြာဖို့နဲ့ရိုက်ချလို့လမ်းမေးကြောက်ခဲပုံကကြောက်ခဲနဲ့ကောက်ပေါက်ပြေကြရတာမျိုးတွေခမည်းတော်မလို့ဖူးဖူးလားမဆိုနိုင်ဘူး။မြို့ပေါ်ကကလေးတွေဆိုရင်ဒါမျိုးပဲကင်းမလဲဗျာ။ဓာတ်ထက်စိုးစမ်းပါအောင်။မြင်ရထားကလည်းမော်တင်လမ်းဘက်ကိုစိုက်စိုက်မြမြိုက်မောင်းသွားတာပေါ့လေဗျာ။ကော်မရှင်နာလမ်းနဲ့မော်တင်လမ်းတော့ကြတော့မြင်ရထားကဖြုတ်ဆိုအရက်လိုက်မှာကျုပ်ကဖြုတ်ဆိုယထာနောင်မိရခုံစင်းပြီးလမ်းမေးရခက်အေးကြည့်နေတာကိုဗျယထာကလာကလက်ဦးတော့သူ့နေရာကငုံပြီးဘယ်ဘက်မောင်းရမလဲလို့မေးတဗျအထင်းကဘာမှပြန်မပြောဘူးဒါနဲ့ကလာကယထာဘဝဆင်းပြီးယထာတကားထွန့်ကြည့်ပါရောဗျကြည့်တော့အမေဟိုကြီးနဲ့တူလို့ငခုငပိတာမတွေ့ဘူးဟာစုဝဲရောစုခွေရောဆဲလိုက်ဆိုလိုက်တာဘာပြောကောင်းမလဲခင်ဗျာနဲ့ဟယ်လိုဒီမယ်ကြီးကခမားတို့မသိအောင်ယထာဘောကခုံဆင်းချသွားတယ်ပေါ့လေဘယ်ကမယ်ကြီးဟောလိုက်မှလဲကိုသိမ့်မောင်ခမားတို့ကျုပ်တုတ်ထက်မနဲ့ဖြက်လက်တဲ့အရွယ်ကောင်းယောက်ျားတယောက်ပေါ့ဗျဖြက်လက်တာတဲ့ဟန်ဆောင်ကောင်းတာကျုပ်ချီးမွမ်းလာတယ်ဗျကျုပ်လဲရုပ်ပြောင်းရုပ်လွဲတော်တော်ကောင်းတယ်လို့ကိုကုတ်ကိုချီးမွမ်းလာခဲ့တာဒီလူကြတော့ဆလံပေးရမလို့လို့ဖြစ်နေပြီပေါ့ဗျပြောပုံဆိုပုံရောမျက်နှာထားရောကိုဟာမူရာရောဘလောက်နေရကြတဲ့လူတယောက်လဲဗျာဟင်ကိုသိမ့်မောင်ကျွတ်တို့နှစ်ယောက်ကိုတော့ကောင်းကောင်းနှိမ့်သွားတော့တာပဲနေပါဦးမြတ်ခမားနောက်ကလိုက်လာတာကိုသူရိမ့်မိလို့ဟာလားရိမ့်မိလို့ရှောင်ထွက်တာပေါ့ကိုသိမ့်မောင်ရဲ့ကြိုက်တယ်ဗျာကျုပ်သိပ်ကြိုက်တယ်ဒီလိုလူမျိုးနဲ့စကမ်းသွားရမှကျုပ်မှလည်းညံတို့တာမျိုးဗျာကိုကိုသိမ့်မောင်ခမားကြည့်ရတာအိတ်ချင်မုံပေါ်ပြီအိတ်ချေပြီတော့ဗျာကျွန်တော်ဒီစင်စဲအိတ်ချင်လာပြီဖြစ်တော့ကြောင့်အိတ်ခန်းတော့ဝင်ရွေးအိတ်လေရတရေနှုတ်တစ်ဖြစ်လှမ်းကြည့်လိုက်တော့ခါတွင်မူကဥဆန်ရှားမှာပလက်ကလေးထိုင်မောက်တွင်ထိုင်ကတရောတကြွေထိုးရင်းစဉ်စားစိတ်ကူးလျက်ပင်ရှိနေတဲ့ကြောင်းတွေ့မြင်ရပြီသေးတည်းကိုတန်းတင်ဤညံစွာနောက်တနေ့နနက်တွင်အင်္ဂလိပ်သတင်းစာများနဲ့မြန်မာသတင်းစာများသည်ဘောင်လီလန်းလူတက်မှုအကြောင်းနှင့်ပတ်သက်၍အထူးတလည်ချဲ့ထွင်ရေးသားလျက်ရှိကြ၏အဖြစ်ပျက်ကိုဖော်ပြပုံမှာတစ်ခုနဲ့တစ်ခုခြားနာခြင်းမရှိလာတော့လဲခေါင်းစဉ်တက်ပုံများမှမူဖတ်ရှုသူ၏စိတ်ကိုထိခိုက်တုံ့လောက်စေခြင်းကအက်ဒီတာများကအညာမျိုးမျိုးကွန်းလျက်အကြီးဆုံးသောစလုံးကြီးများနဲ့ထင်ရှားအောင်ဖော်ပြကြ၏မြမပြည်တွင်ဖြစ်ပွားခဲ့ဘူးသောရာဇဝတ်မှုများ၏ရာဇဝင်တွင်ဤမှုကဲ့သို့ထူဆန်းသောအမှုဟု၍တခါဝူးမျှမကြုံဘူးခဲ့ရကြောင်းတက်တော်သူကမိမိနာမည်ကိုအင်္ဂလိပ်လိုအတူကောက်ရေးသားထားခြင်းမြစ်သည့်ရွယ်ချမ်းနှင့်တက်ဖြတ်သည်ဟု၍မထင်ရှားခြင်းတို့ကိုထောက်တော်တိုင်းရေးပြည်ရေးနှင့်ပတ်သက်သောလူတက်မှုတစ်ခုဟု၍တွေးထင်မွယ်ရှိကြောင်းအိန္ဒိယတိုင်းသားများသည်ရုရှားလူမျိုးတို့၏နဟီလစ်ဝါဒကိုအတူခိုးနေယူတတ်ကြကြောင်းကြားကြရဘူးသဖြင့်လည်းအထက်ပါတွေးထင်ချက်မှာတာရေးဝင်ရုပ်ထည်ရှိကြောင်းဆက်သဖြင့်အင်္ဂလိပ်သတင်းစာတစ်စောင်ကအရီတာ၏စစ်ကူစိတ်တမ်းများကိုပါထုတ်ဖို့ရေးသားလိုက်သည်အခြားသတင်းစာတစ်စောင်ကမူကားကွယ်လွန်သူမစ္စတာဝေဒကမှာမိတ်ဆွေမစ္စတာဟိနကနဲ့အတူအိန္ဒိယပြည်ရာဇပုတ္တနနယ်မှာဇန်ကုန်မြို့သို့အလဲပတ်လာ၍
ဘရိုကင်လန်တိုက်နံပါတ်48မုတ်ဆိုးမကြီးမစ္စစ်ဒေးဗစ်၏နေအိမ်တွင်တဲခိုနေထိုင်ခဲ့ကြောင်းထိုသူနှစ်ယောက်တို့မှလွန်ခဲ့သောအင်္ဂါနေ့တွင်ဟိုတယ်မှထွက်လာကြ၍ရန်ကုန်ဘူရာကြီးသို့သွားကြသည်ဆိုရာဇင်းညံမောက်တွင်သူတို့နှစ်ယောက်တွဲစကားပြောနေခြင်းကိုမြင်လိုက်ရသူများရှိကြောင်းထိုချိန်မှစ၍သူတို့နှစ်ယောက်၏တရင်ကိုမကြားရတော့ပဲဘောင်နီလန်ကိုစီဗူလာအိမ်၌မစ္စတာဝေတကာ၏အလောင်းကိုတွေ့ရတော့သည်ဆိုကြောင်းမစ္စတာဝေဒကသည်ထိုရင်တို့ဘယ်နီးဘယ်ပုံရောက်၍ဘယ်နီးဘယ်ပုံအသက်ခံရသည်ဟု၍မိသူမြတ်မပြောနိုင်ကြောင်းမစ္စတာဟိုင်နကမှမူယခုတရင်ရေးသားသောအချိန်တိုင်အောင်ခြေရာခံ၍မရသေးကြောင်းစသဖြင့်ရေးသားဖော်ပြလိုက်၏ကျွန်တော်နှင့်ဦးဆန်ရှာတို့သည်အထက်ပါတရင်များကိုနက်နက်ကော်ဖီတောင်းရင်းဖတ်ရှုကြရလေရာဦးဆန်ရှာမှာပြောင်ပြောင်းကြီးလုပ်နေသဖြင့်ခမည်းကဘာပြောတာလဲတရင်စာဆရာတွေညံကုတ်မျိုးပုံကိုကျုပ်ကတွေးမိလို့ပါအထူးသဖြင့်အင်္ဂလိပ်တရင်စာတွေကအိန္ဒိယနဲ့ပတ်သက်လာပြီဆိုမှဖြစ်တိုင်းရေးပြည်ရေးကြီးသူတို့တွေးတော့တာပဲရုရှားပြည်ကနေယူရပြန်တဲ့ဟာဟာဟာဒုက္ခနာနိုင်နေကားမှာခြေတံမြောင်များကြားရသဖြင့်ကျွန်တော်ကအံ့ဩစွာဖြင့်ဘယ်နဲ့ဟာတွေလဲဗျမြောက်တွေများလာကြပြန်သလားမြောက်ဟိုရိုးလားဗျလမ်း40စုံနောက်ဖွဲ့ဆိုတာသူတို့လူစုပေါ့နောက်တစ်ခဏ၌တကားပွင့်လာပြီမြင့်ဘက်ပေလှစွာသောဂရန်ညီကလားကလေး6ယောက်ခန့်တို့သည်အခန်းတွင်သို့တိုးဝှက်ကာဝင်လာကြလေ၏တန်းစီလိုက်စံဟုဥဆန်ရှာကခက်ဆက်ဆက်အမိန်ပေးလိုက်တည်နေတဲ့ပြိုင်နဲ့ကလားလေးများသည်စစ်သားများသဖွယ်အိမ်တွေကြီးစွာဖြင့်စီတန်းကရက်နေကြလေရာကျွန်တော်မှမပြုံးမရည်ပဲမနေနိုင်အောင်ဖြစ်မိလေ၏နောက်တစ်ခါကိစ္စရှိရင်အာချီးရတယောက်ထက်တက်လာခဲ့မင်းတို့ကလမ်းပေါ်ကစောင့်နေရဲ့ကြလားကောင်းပါပြီဆက်တွေ့ခဲ့ပြီလားဟဲ့အာချီယာတွေ့သေးဘူးဆက်အေးငါလည်းတွေ့အောင်မထင်သေးပါဘူးမတွေ့မချင်းမင်းတို့လိုက်ရှာရမယ်ကြလားကန်ကန်ရောက်မင်းတို့နေတော့ကဲသွားကြပြီတော့နောက်တစ်ခေါက်နေရာကြောက်အောင်စူးစမ်းခဲ့ကြနော်ဦးဆန်ရှာသည်ကလားများအားပိုက်ဆံရှိပဲစီပေး၍လွတ်လိုက်ရာသူလည်းခုံပေါပြေးလွှားကဆင်းသွားကြသဖြင့်တလန်းလုံးကြွကြွညံများစူသွားလေ၏ဒီကောင်ကလေးတွေကကြီးတော့တာဘာမှမဟုတ်တယ်။သူတို့တယောက်တယောက်ဟာခမည်းဘလိတ်ဆယ်ယောက်မကဘူးအလုပ်တွင်နေဗျ။ဘယ်လူမျိုးမဆိုဘလိတ်ကိုမြင်နှုတ်ပိတ်တယ်လို့ဖြစ်သွားတယ်။သူတို့တွေကတော့ကြိုးကြိုးကြားကြားအနှံပြားရောက်ပြီးသူတို့မမြင်ခဲ့တဲ့အရာမကြားခဲ့တဲ့စကားရယ်လို့ဘာမှမရှိဘူး။ပါလိုက်တာဆိုရလဲလှစ်နေတဲ့ကောင်လေးတွေပဲ။သူတို့ကိုနေရာတကျလေးစီမံပေးဖို့လောက်တာလိုတာပဲကိုသိမ့်မောင်ရဲ့။ထွင်လဲတော်တော်ထွင်တဲ့လူတယောက်ပါပဲဗျာပိတ်ဆံကုန်နဲ့နဲ့နေရာတကာနှမ်းဆက်ဖို့ဆိုတော့သူတို့ကိုဘယ်သူမှီနိုင်ပေမလဲဒါထက်ဒီကောင်ကလေးတွေဟာဘောင်ဒီလန်းလူတမ်းမှုအတွက်ခမားခိုင်းထားတာမဟုတ်လားဒါပေါ့ဗျကျုပ်သိကျင်တဲ့အချက်ကလေးတစ်ခုရှိလို့စုံစမ်းခိုင်းထားတာပဲအများနဲ့အနည်းပါပဲကိုသိမ့်မောင်တနေ့တော့အေကန်နာသူတို့တွေ့ရမှာပဲဟောလေကားကဘယ်သူလဲမစိုးနိုင်ဘူးပြောတယောက်တော့တက်လာလေရဲ့နောက်တစ်ခဏ၌အခန်းတကားပွင့်သွားပြီကိုတန်းတင်သည်ဦးရဖားရမူရာဖြင့်ခန်းထဲသို့ဝင်လာလေ၏။ကိုင်းဆရာကြီးကျွန်တော်ကိုချီးမွမ်းဖို့သာပြင်ထားပေတော့ကျွန်တော်ရှင်းလင်းလာခဲ့ပြီဆရာ။ဦးဆန်ရှားကနှင်းငယ်မျက်မှောင်ကျုံလျင်ခမည်းကတဲလွန်စာရလာခဲ့ပြီဆိုပါတော့။တဲလွန်စာမကဘူးဆရာရဲ့လူကြီးကိုယ်တိုင်ကိုကျွန်တော်ဖမ်းထားခဲ့ပြီ။နာမည်ဘယ်နဲ့ခေါ်တယ်လဲ။ကိုတန်းတင်ကရင်ကိုကော့လျင်စာလိုက်ကြီးမှာအလုံးလုံးတဲ့ဂျွန်နီဒေးဗစ်တက်စရာတို့ကဥဆန်ရှာကစိတ်သက်သာရာရသွားဟန်ရှိတော်မျက်နှာမျိုးဖြင့်ဒေါ်ပါပြီဗျာကိုင်းကိုတန်းတင်ခမားဖန်းကားပုံကလေးတစ်စိမ့်လောက်လင်းလမ်းမအောင်မြကိုတန်းတင်ကကလထိုင်လိုက်ထိုင်ကစတိုင်ပါပါဖြစ်စိတ်လေးကိုမင်းကြီးလျက်ထွင်းကုန်းဖေလုပ်ပုံကျွန်တော်သဘောချလာတယ်ကြည့်ပါအောင်စရာသူကဝတ္တကရဲ့သင်ငယ်ချင်းဟိနကကိုတဏ္ဏကြီးဆွဲပြီးသူ့နောက်ကိုတကောက်ကောက်လိုက်နေတော့တာပဲခုလောက်ရှိဟိုလူကိုသူဖမ်းထားပြီလားတော့မစိုးနိုင်ဘူးဆရာကိုတန်းတင်သည်ကုန်းဖေးအမကိုလှောင်ပြောင်ဟန်ဖြစ်အားရပါရရှင်မောလျက်ရှိ၏ကုန်းဖေးအသာထားပြီးခမားခြေရာခံပုံတစ်စိမ့်လောက်ကြားပြရစေအောင်လားဗျဆရာနဲ့ကျွန်တော်နဲ့ဆိုတာမှာတော့ဆရာတစ်ဖက်ရယ်လို့မဟုတ်စေကမူကျွန်းကိုင်းမီကိုင်းကျွန်းမီဆိုတာမျိုးလို့အပြန်လန်မီခိုရလို့မို့
အချင်းချင်းသဘောနဲ့ဖွင့်ပြောရမှာပါဆရာရဲ့အမှုတစ်ခုခုဖြစ်ပြီးဆိုရင်ဒေလူရဲ့အဖြစ်အနစ်ကိုကျေနပ်ရိုက်မိပြီးကျေနပ်မပြတ်မချင်းခက်အေးနေမှာပေါ့ဆရာရဲ့ကျွန်တော်ကတော့ဒေလူဘာရမလဲတက်နိုင်သမျှကြိုတင်ပြီးသိနေရအောင်နှီးကုံလန်းကုံစုံစမ်းနာကလားဆရာရဲ့ဦးဆန်ရှာကကျွန်တော်အားလန်းကြည့်လေတော်ပါပဲဗျာဆိုပါဦးဒါတဲ့လောင်းတဝေးမှာတွေ့တဲ့အုတ်ထုတ်စ်ကိုဆရာသတိထားမိရဲ့လားသားမိပါတယ်ဒလဟိုစီလန်တိုက်နံပါတ်339ပိုရီယန်တန်အုတ်ထုတ်ကုမ္ပဏီကကိုတန်းတယ်မှာထင်သလောက်အသားမယူနိုင်သဖြင့်ခွာကျသွားလေဤ။အော်ဆရာလဲတရေပြုမိတကူ။နို့အဲ့ဒီဆိုင်ကရောက်သေးသလားဆရာ။မရောက်ပါဘူးညာ။အော်ဒီတစ်ချက်တော့ဆရာရှမ်းသွားတကူ။တဲလွန်စဆိုတာကြီးသွားငယ်တော့ရွေးမနေပဲတွေ့သမျှကောက်လိုက်ရတာမျိုးကလားဆရာရဲ့။ဒါထက်ကျွန်တော်က Oriental အုတ်ထုတ်ကုမ္ပဏီသွားပြီးစုံစမ်းတော့ Broken Land တိုက်နံပါတ်48မှာနေတဲ့ Mr. Wetaka ဆိုတဲ့လူကမှားသွားလို့ Aura Mate ချွတ်လုပြီးပို့လိုက်ရကြအောင်ကြားခဲ့ရတာကိုဆရာရဲ့တော်ပါပဲဗျာတဲတော်ဒါနဲ့ကျွန်တော်က Broken Land တိုက်နံပါတ်48ကိုသွားစုံစမ်းတော့မုဆုမာကြီး Mrs. David ရဲ့တိုက်ခန်းမှာထမင်းလန်းကပေးစားတဲ့ဧည့်သည်တယောက်ဖြစ်ကြောင်းသိရတာကိုဆရာရဲ့ကျွန်တော်ရောက်သွားတော့ Mrs. David နဲ့သူသမီးလေးကိုတွေ့တယ်ဒါထက်စကားမဆက်သမီးကလေးကမိမချော်ကလေးစီရအသက်18နှစ်လောက်ရှိသေးတယ်ဆိုပါဦးမြဒါနဲ့ကျွန်တော်ကစတာဝန်တကတေရှာပြီဆိုတာကြားပြီးကြားပြီလားလို့မေးတော့အမေကြီးကခေါင်းငိမ့်ပြတယ်သမီးကတော့ဘာမှမပြောနဲ့တော့မေးမေးချင်းမျက်ရည်တွေဝိုင်းလာပါလေရောဆရာဩမဲနှံ့ရတဲ့တွန်းလိုက်ခွေးလိုမျိုးကျွန်တော်မှနားရည်မျက်စိတွေကျဲထွက်သွားတာပေါ့ဆရာရဲ့ကျွန်တော်ကဟိုညာကမစ္စတာဝတ္တကဟာဘယ်ချိန်ထွက်သွားသလဲမေးတော့7နာရီလောက်ထွက်သွားတယ်တဲ့ဒီနောက်ပြန်မလာတော့ဘူးလားမေးတော့မေကြီးကမလာဘူးတဲ့ဆရာရဲ့တမီးကလေးကတော့မှန်မှန်ပြောလိုက်ပါမှမေကြီးတဲ့ဝင်ပြောပါရောဆရာဒီတော့မေကြီးကအေးကောင်းတော့တာပဲကုမောင်ကိုဒေါက်ကရှာတယ်နမကောင်းနိုင်ကြသေးရဲ့လားတော့တဲ့ညဉ့်ညူပါလေရောဆရာရဲ့ဒီတော့မှကျွန်တော်ကမမှန်ပြောရင်အကျိုးရှိတဲ့အကြောင်းချော့မောက်ပြီးအမေကြီးကိုပြောတော့အမေကြီးကခုမှဖြစ်မပြောဖြစ်ပါဘူးဆိုပြီးဟောက်တိုင်းမှန်ရာဖွင့်ပြောရတာကိုဆရာရဲ့ပြောပုံကဘလို့တဲ့လဲဗျဝေတကနဲ့ဟိနကတို့မစ္စစ်ဒေဗစ်အိမ်မှာနေတဲ့အခိုက်မှာဝေတကဆိုတဲ့လူကတမီချောင်းကလေးရိုစီကိုပိုးနေတာကိုဆရာရဲ့သူပိုးပုံကကလားပိပိစောင်းမရိတ်ချင်မကပဲတူလားစိန်လားဆွဲလာငင်လာလုတ်တယ်လို့ထင်ပါရဲ့ဆရာရဲ့မေလုတ်တဲ့မိမကြီးကလည်းဧည့်သည်နှစ်ယောက်ကတလတရာစီပေးနေကြလေတော့ငွေမျက်နှာမမောပြီးတော်တော်နဲ့နှင်မထုတ်ရပဲအောက်ခံနေကြတယ်လို့ဆိုကိုဆရာရဲ့ဝေတကငနဲကမူးမူးနဲ့တနည်းထက်တနည်းကဲကဲလာတော့မှနောက်ဆုံးမှာဟိုနေ့ကမောင်မင်းကြီးသားများကြွကြပါတော့လို့မောင်းချလိုက်ရတယ်ဆိုကိုဆရာရဲ့ဒါနဲ့သူတို့နှစ်ယောက်ပစ္စည်းတွေပါလေယူသွားကြပြီးပြည်မျိုးပဲလိုက်မလို့လို့နဲ့စင်းသွားကြပါရောဆရာရဲ့ဒီတော့7နာရီလောက်ဟုတ်စဟုတ်တယ်ဆရာတော်တော်ကြာလို့နာရီတဝက်လောက်ရှိတော့ဝေတကတယောက်တည်းမူးမူးနဲ့ပြန်တက်လာပြီးလူစီကိုသူနဲ့လိုက်ခဲ့ဖို့အတင်းခေါ်ပါရောတယ်ဆရာကောင်းမလေးရညင်းတော့ငနေရဆွဲလာငင်လာလို့တဲ့ဇာရင်မကပွေလားဖက်လားနန်းလားရှုံလားလုံနေတော့ပြုံးဆိုစားလိုက်မှလုံတဲ့မောင်လုံတဲ့လူဂျွန်နီကရောက်လာပါရောတယ်ဆရာဘာမှမပြောနဲ့ဂျွန်နီကဝေတကားရဲ့လက်ကုတ်ကိုကန်တွန်းပြီးလှေကားကကန်ချလိုက်ပါရောတယ်ဆရာဝေတကားကတိုက်အောင်ကနေပြီးချိန်လာဝါလာလှုပ်နေတော့ဂျွန်နီကဘဲဒီကောင်မသွားသေးဘူးလားဆိုပြီးပြောပြောဆိုဆိုနဲ့တိုက်ပေါ်ကဆင်းသွားလိုက်တာညတကောင်ကြော်လောက်မှသူပြန်လာတော့တာပဲတဲ့ဆရာနောက်တနေ့နဲ့တော့ဝေတကားသေးပြီလို့ကြာရတော့တာပါပဲတဲ့ဒီတော့ခမည်းဘာလုပ်တယ်လဲဘာလို့ကိုရှိတယ်လဲဆရာပလေးနှစ်ယောက်နဲ့ဆရာကြီးတွားပြီးဂျွန်နီဒေးဗစ်ကိုဖမ်းတော့တာပါဆရာသူ့ကိုပမှန်ချင်းဂျွန်နီကခမားလုံးကကျုပ်ကိုခွေးမသားဝတ်တကားမှုနဲ့ပတ်သက်လို့ဖမ်းရတာပေါ့လေတဲ့ပြောလိုက်ခြေသေးတယ်ဆရာရဲ့တကယ်ဆိုတော့ကျွန်တော်တို့ကဘာမှမဆွဆွဲရသေးပဲနဲ့သူကထုတ်မင်းနေနေတာတခုတည်းနဲ့မတင်ငါဆရာဖြစ်မနေဘူးလားဆရာရဲ့ဟုတ်တာပေါ့ဟာဒါတဲ့ညကဂျွန်နီကရှာနစ်တော်တချောင်းကင်ဆင်းသွားတယ်လို့သူ့မိကပြောတယ်
ကျွန်တော်တို့ဖမ်းတော့လေသူ့လက်ထဲမှာဒီတုတ်ကြီးကင်လျက်ပဲဆရာရဲ့ခမရယူဆပုံစိုးစမ်းများကျွန်တော်ယူဆပုံကတော့ဂျွန်နီဟာဝတ္တကနောက်ကလိုက်သွားပြီးဘောင်နီလန်းစီရောက်တော့နှစ်ယောက်စကားများရပြန်တယ်ဒီတော့ဂျွန်နီဟာဝတ္တကကိုရညွတ်စီရိုက်တက်ပြီးလူမရှိတဲ့အိမ်ကြီးထဲဆွဲသွင်းထားခဲ့တယ်ဒီလိုဖြစ်ရမှာပေါ့ဆရာရဲ့ပြောင်းနိုင်တို့အသွေးဆက်တို့ညာညာငါစလုံးတို့လက်စွပ်တို့ဆိုတာတွေကတော့ပလိတ်တွေထင်အောင်ထင်မှားဖြစ်အောင်တက်တက်ညံစင်ထားခဲ့တဲ့သဘောမျိုးပေါ့ဆရာရဲ့ဘရိုကင်းလန်းကနေပြီးဘောင်နီလန်းထီအောင်လိုက်တရလားဗျရှေ့ရလူကယထားနဲ့သွားရင်နောက်ကလူလည်းယထားနဲ့တိုက်နိုင်တာပေါ့ဆရာရဲ့တော်ပါဗျာတော်ပါဒီနေ့တော့ခမရအကြီးကဲဖြစ်မဲ့ပုံပေါ်သဗျာကိုတန်းတင်ကိုတန်းတင်ကလွန်ကျင်တဲ့ဟန်ဖြစ်ကျွန်တော်လုံးပုံကင်ပုံလေးမတက်ရပါလားဆရာကုန်းဖွေတယောက်လုံနေပုံကျွန်တော်တွေးပြီးရည်ကျင်လိုက်ပါပြီဆရာရဲ့အော်ကုန်းဖွေကုန်းဖွေဘာကြောင့်ဒီလောက်တောင်တန်းတနေရလဲဗျကိုင်းလာပါပြီလေဗျဟုတ်ပျော့ပျော့ဆူဆူဝင်လာတော့ကုန်းဖွေဟာကျွန်တော်တို့သုံးဦးဒီအာအာတင်းစွာဖြင့်ငေးကြည့်နေကြရည်အာအာတင်းရခြင်းအကြောင်းမှာအစင်မပြတ်တိုက်ရိုက်တိုက်မဲစွာဝတ်ဆင်လေးရှိတော့ကုန်းဖွေသည်ဦးကောင်းစုတ်ပါကိုရုကာယဖြင့်အသားများအစီပြန်သည့်တိုင်အောင်ဝင်းဝင်းပြောင်ပြောင်ဖြစ်နေရသောကြောင့်ပဲဒီအခန်းတွင်ဝင်မိသည်နှင့်တပြိုင်နက်ကုန်းဖေသည်ခြေပြက်လက်ပြက်ရှိနေသောအမူအရာဖြင့်ကလထိုင်တစ်လုံးပေါ်သို့ပြင်လဲ၍ဘိုကေကိုလက်နှင့်ဖွာကရှုပ်တကအရှုပ်မှာဟောရီမူဟာဘိုချုပ်ကြီးလို့ဆိုတိုက်ပါပဲတပြားကိုတန်းတင်ကမရှင်းနိုင်တဲ့လူဖို့တော့ရှုပ်တာပေါ့လေဗျာခမားကတော့ရှင်းနိုင်တယ်လို့ဆိုချင်တာပေါ့လေဟုတ်စရှင်းနိုင်မရှင်းနိုင်ဟောဒီရဆရာကြီးများမေးပါတော့ဗျာ။ဟောတာထက်ခမားလူဟိနကောဘယ်နဲ့လဲ။ဟိနကလား။ဟိနကဆိုရလို့ဒီကနေ့မနက်6နာရီလောက်လေဗျူးဟိုတယ်မှာလူတက်လို့တေးရှားပြီးကောဆရာကြီးတို့။အာယုံတက်မှနေထွက်။ကုန်းဖိန်စကားကိုကြားရတော့ခါကျွန်တော်တို့၃ယောက်မှာအလွန်တရာအံ့ဩကြရည်။ကိုတန်းတယ်မှာအင်ရီမဆန်နိုင်သဖြင့်ထိုင်ရမရုတ်တရက်ထား၍ခုံလိုက်ရာဥဆန်ရှာမှမူနှုတ်ခမ်းကိုကိုက်လျက်မျက်မှောင်ကျုပ်ခါစဉ်းစားနေလေ၏ဥဆန်ရှာကဟိနကလည်းပါသွားပြီအင်းကဲတဲ့ထက်ကဲလာကုန်ပြီကောကရုတ်ကိုသိမ့်ဖေကကဲလိုက်တာမှဘာပြောကောင်းမလဲဆရာဒီတိုင်းသာခီးသွားနေကြမယ်ဆိုရင်တော်တော်ကြာခက်ကောင်းခရကြရဲ့ဆရာကိုတန်းနေကလည်းခမရဥစ္စာတေချာရဲ့လားကုန်းဖေရဲ့ခက်လိုက်တဲ့လူဗျာတေချာလိုက်တာမှကျုပ်ကိုယ်တိုင်လက်ဦးဆုံးမြင်ခဲ့ရတဲ့လူပဲဗျဥဆန်ရှာကကိုတန်းတင်ရဲ့ယူပုံစပုံတွေကတော့သူပြောပြလို့ကြားရပါပြီဗျာကိုင်းကုန်းဖေကတလက်ခမရတွေးခဲ့ရပုံဆောင်ရွက်ခဲ့ရပုံတွေတစ်စိမ့်လောက်လင်းစားမအောင်လေဗျဒီလိုလေးဆရာရဲ့ကျွန်တော်သဘောကဝေတကကိုသူ့တငယ်ချင်းဟိနကားကတတ်တယ်လို့ထင်ပြီးဟိနကချီယာကိုလိုက်ခံနေခဲ့တာကိုဆရာရဲ့ဟိုညားက7နှစ်ကျွယ်လောက်ထိသူတို့နှစ်ယောက်အတူတူတွဲလျက်ရှိသေးတယ်လို့ဆိုတယ်။နောက်နိုင်ပြန်တစ်ချက်လောက်မှာဝေတကရဲ့အလောင်းကိုတွေ့ရတယ်။ဒီတော့ကျွန်တော်စုံစမ်းဖို့ရှိတာက7နှစ်ကျွယ်နဲ့နိုင်ပြန်တစ်ချက်အတွင်းမှာဟိနကဟာဘာများလုပ်တယ်လဲ။ဒီတော့ကျွန်တော်ကပင်လယ်ကူးတင်းမောက်တွေအေယာဝတီတင်းမောက်တွေမြေထားတွေအကုန်လိုက်ပြီးလမ်းပိတ်ထားတာကိုဆရာရဲ့ကျွန်တော်ကိုယ်တိုင်ကတော့မြို့ပေါ်မှာရှိတဲ့ဟိုတယ်တွေအကုန်လိုက်ပြီးခြေရာခံတာပဲဆရာရဲ့မနေ့ကတနေ့လုံးဘယ်မှမှခြေရာခံလို့မရဘူးဒီကနေ့မနေ့စောစောကြီးထပြီးခြေရာကောက်ပြန်တော့ကန်တော်ကြီးစောင်းကလေဗျူးဟိုတယ်မှာခြေရာခံမိပါရောဆရာရဲ့ကျွန်တော်ကမေးမေးချင်းမယ်မန်နေဂျာလောက်တဲ့ပိုကာပြားကမစ္စတာဟိနကရှိပါတယ်တဲ့လူတစ်ယောက်လာမေးရင်ဘယ်ချိန်မှစလွတ်လိုက်ပါလို့မှားထားပါတယ်တဲ့ကိုတန်းတင်ကဝတ္တကတေတာကိုသူမသိသေးဘူးလားကေယုတ်ဥဆန်ရှာကမသိသေးလို့ဖြစ်ရမှာပေါ့ကိုင်းစိုးစမ်းမအောင်မြဒီတော့ကျွန်တော်ကဟိနကဘယ်ခန်းမှာလဲလို့မန်နေဂျာကိုမေးပြီးအပေါ်ထက်တက်သွားတာကိုဆရာရဲ့မန်နေဂျာပြောလိုက်တဲ့အခန်းနံပါတ်4ရောက်တော့ကျွန်တော်ကတကားကိုခောက်ဘယ်သူမှလည်းမထူးဘူးနှစ်ခါခောက်လို့လည်းဘယ်သူမှမထူးတော့ကျွန်တော်ကစမ်းမောင်ကုန်းကြီးမှာအခန်းထဲကသွေးတွေတကားအောက်စီးထွက်လာပြီးကျွန်တော်ခြေထောက်နားမှာအိုင်ထုံးနေတာတွေးရပါလေရောဆရာ။ဒါနဲ့ကျွန်တော်ကမန်နေဂျာခေါ်ပြတကားကိုတွန်းမရ။နှစ်ယောက်သား
ကိုဆောင်တိုက်ဖွင့်လက်ချက်ပြုတ်ထွက်ပြီးတကားဖွင့်အထဲဝင်ကြတော့ပြတင်းပေါက်ပွင့်နေတာမြင်ပြတင်းပေါက်နားမှာလှလှဆရာရဲ့ကလားတယောက်လဲနေတာကိုမန်နေဂျာကမျက်နှာငုံကြည့်ရပြီးမစ္စတာဟိန်နကပဲတဲ့ကျွန်တော်ကရင်မက်ဆန်းကြည့်တော့အသက်မရှိဘူးဆရာရဲ့အလောင်းကိုတတိချာချာကြည့်တော့ဓာတ်ထိုးရကြီးနဲ့ဆရာရဲ့ထူးဆန်းတာတကူကလောင်းတစ်ဖက်ကနံရံမှာ V D D ဆိုတဲ့စလုံးကိုသွေးနဲ့ရေးထားတာတွေ့ပြန်တယ်မဟုတ်လားဟုဥဆန်ရှားကမေးလိုက်ရအစ်စ်ပဲဆရာရဲ့ဟုကိုအောင်ဖေကဝန်ခံပေးတဲ့နောက်ကျွန်တော်တို့အားလုံးမှာစကားတစ်လုံးမှမပြောနိုင်ပဲအတန်ကြောက်အောင်တွေ့ဝေးစဉ်းစားနေကြလေထို့နောက်ကိုအောင်ဖေကဆက်လက်၍မနက်စောစောတုန်းကနွားနို့တဲ့ကလာတယောက်ကလူတယောက်လှေကားထောင်ပြီးတိုက်ပြတင်းပေါက်ကဆင်းသွားတာမြင်လိုက်တဲ့ဆရာရဲ့ဒီလူဆင်းသွားပုံကပြောင်ပြောင်ကြီးရရဲတင်းတင်းရှိလေတော့သူ့စိတ်ထဲကဓမီကုမ္ပဏီအလုပ်သမားတယောက်ဓာတ်ကြိုးများပြင်ပြီးဆင်းသွားလေသလားလို့ထင်လိုက်မိရတဲ့ဆရာရဲ့ဘယ်ပုံဝတ်ထားသလဲလို့ကျွန်တော်ကမေးတော့ဘာမိတို့နဲ့ကိုယ်အညီဝတ်လို့တဲ့အရမောင်းကတော့ဆရာပြောဦးတဲ့အတိုင်းထွားထွားကြမ်းကြမ်းနဲ့ဆရာရဲ့အခန်းထဲမှာခြေရလက်ရများဘာတွေ့သေးတယ်လဲဗျမျက်နှာသစ်ရေစလုံးထဲမှာသူ့လက်ဆေးသွားဟန်ရှိတယ်ရေးကိုရဲလို့ဆရာရဲ့ပြီးတော့အရခင်းမှာလည်းသူ့သားကိုတုတ်ထားခဲ့တဲ့သွေးစုံနဲ့တွေ့တယ်ဆရာဒီပြင်ကောဗျဒီပြင်တော့ခြေရလက်ရဘာမှမတွေ့ရဘူးဆရာဟိနကားရဲ့ပတ်စံအိတ်ထဲမှာငွေဆက်ကူ30ကျပ်တန်6ကျပ်နဲ့ငွေသားကျွေ3ကျပ်ကိုပဲတွေ့ရတဲ့အတွက်ပစ္စည်းကိုရလိုတဲ့သဘောနဲ့တက်တာမဟုတ်ကြောင်းတစ်ခါထပ်ပြီးထင်ရှားပြန်တယ်။ဟော?ဓာတ်ထက်လွန်ခဲ့တဲ့နှစ်လလောက်ကယုဒယားပြည်ဘန်ကောက်မှာဟိနကနာမည်နဲ့လိတ်တက်ပြီးရိုက်လိုက်တဲ့ကျင်းနှံဆောင်တွေ့တဲ့ဆရာရဲ့ဘယ်လိုလဲဆိုတော့ DDK ဂုံးတူစိန် DDK ယုဒယားပြည်ကိုသွားပြီးတဲ့ဆရာရဲ့ဘသူစီကရိုက်တဲ့ကျင်းနှံလဲ။ရိုက်သူနာမည်တော့မပါဘူး။မြို့မီရောပတ္တလိပုတ္တရဆရာရဲ့ဒီပြင်ကောအခန်းထဲမှာဗာများတွေ့သေးတယ်လဲဗျာအဲ့ရနဘေးမှာစေးရန်တစ်ချောင်းစာအုပ်တုံးစပွဲကလေးပေါ်မှာရေတစ်ခွက်ပြင်းပခုံပေါ်မှာတက်တာတစ်လုံးနဲ့ထည့်ထားတဲ့ဆေးကလေးနှလုံးတွေ့တယ်ဆရာရဲ့သူစကားကိုကြားရသေးတဲ့ပြိုင်နဲ့ဥဆန်ရှားသည်ဝမ်းမြောက်စွာနဲ့ထိုင်ရမရုတ်တရက်ခုန်ထား၍ဟုတ်ပြီဗျို့ဒါတစ်ချက်လုံးနေတာအခုမှစုံမေတော့တယ်ဗျာဟုတ်အပါတရပြောလိမ့်ဤကုန်းဖေနဲ့ကိုတန်းနဲ့တို့မှမူအော်လာစွာဖြင့်ဥဆန်ရှားအားအကြောင်းသာငဲချင်နေကြလေ။ဥဆန်ရှားကစစ်ချလက်ချရှိသောလေတံမျိုးနှင့်ဒီမှုဟာတန်ညိုးတစ်ဖွဲတကွင်းစီတကွင်းစီအကြောင်းနဲ့အကျိုးဆက်သွက်ပြီးနေလိုက်တာခုတော့မှခွင်းဆက်ရှိသမျှအကုန်ကျုပ်လက်ထဲမှဆုံဆုံလင်းလင်းရောက်တော့တာကိုဗျ။ဒီထဲမှာအသေးဖွဲကလေးတွေတော့ဖြည့်ဆွက်ဖို့လိုသေးတယ်ပေါ့ဗျာ။သို့တော့ဝေဒကနဲ့ဟိနကတို့ဘူရာယုံမှာခွဲခွာကြတဲ့အချိန်ကစပြီးဝေတကရဲ့အလောင်းတွေ့တဲ့အချိန်ထိအောင်အရေးကြီးတဲ့လူရင်းကွင်ဆက်ကိုတော့ကျုပ်ကိုယ်တိုင်မျက်စိနဲ့မြင်ရသလိုသိကြပါရဲ့ဗျာ။ကဲသို့တော်ကျိုးစကားမှန်မှန်သက်သက်ခံပြလိုက်ရအောင်ပါပေါ့။ဘယ်မှာလဲကုန်းဖေခမားတွေ့ခဲ့တဲ့ဆိုတဲ့ဆေးလုံးလေးတွေပါရက်လား။ပါပါလဲဆရာ။ဆေးလုံးလေးတွေရောကျင်းနံရောပိုက်ဆံအေရောဌာနမှာအပ်ဖို့ကျွန်တော်ယူလာခဲ့ပါတယ်။ပေးစက်များကြည်စမ်းရအောင်။ဥဆန်ရှားသည်စေလုံးလေးနှလုံးကိုလှမ်းယူ၍တေချာစွာကန်ကြည့်ရာထိုစေလုံးလေးတို့မှာဖြူရော်ရော်အယောင်ရှိ၍ရွေကြီးစိတ်ခန့်ပမာဏရှိသည့်ပြင်နေရောင်တွင်ထောင်ကြည့်သောအခါ၌ထုတ်ချင်းပေါက်မြင်နိုင်ကြောင်းတွေ့ရလေ၏။ကိုင်းကိုသိမ်းမောင်တနေ့ကကြောင်နာကြီးဟာဘယ်မှာလဲဗျ။သွားယူကြည့်စမ်းမ။ကျွန်တော်သည်မိဘကြောင့်သို့ဝင်၍ခေါင်းအိတ်ပေါက်တွင်လဲနေသောကြောင်နာအိုကြီးကိုပွေယူလာခဲ့လေ၏။ထိုကြောင်ကြီးမှာကြောင်တစ်ခုအဖြစ်ဖြင့်မျိုးကြောင်များတို့လက်လက်ကိုစားနေရမှဥဆန်ရှားကသနာသဖြင့်ကျွေးမွေးထားသည့်တွင်အုံမင်းမဆွမ်းယောဂာနှင့်အသက်ငင်လျက်ရှိနေရှာ၏ကျွန်တော်သည်ကြောင်အိုကြီးကိုကလထိုင်းပေါ်တွင်တင်ထားလိုက်သောအခါရင်းမှာအသက်ရှူရှိုက်ဖို့ကိုပင်မနှဲခဲရင်းစွာအာထုတ်နေရရှာ၏ဥဆန်ရှားသည်ဆေးလုံးနှလုံးအနက်တလုံးကိုမောင်းချထားနှင့်လေ၍တချမ်းကိုတန်တတကလေးထဲသို့ပြန်ထည့်ထားပြီးလျှင်တချမ်းကိုမန်းတို့နှင်းငယ်နှင့်ရောဆက်လေ၏စေချံကလေးမှာနွားနို့ဇုံနဲ့တို့ထဲလိုက်တင်နေတဲ့ပြိုင်နဲ့အကြီးပြော၍သွားလေ၏။ကုန်းဖေနှင့်ကိုတန်းနှင့်တို့မှာဗာဆိုင်လို့လက်ကရုတ်ဟုဆိုလိုသောမျက်နှာမျိုးဖြင့်ငြိမ်စွာကြည့်နေကြလေ၏။ဥဆန်ရှားသည်
Senin piyota do luano zongo yuwe, chao na ji yi nakao ni do te bili ya, chao di takna miya nanji bi na, luano gu sha pye je lai li yin. To na, janaro along di chao ni gu wanwe ji ni cha yin. Chao ni di shiga ni du, tota wanda gu kaka kaka shu ni ya do le, cha ni ya pye, mi do miya tu cha che ma si che. Usan sha ma, chao ni gu luano tai bi di ni na pya ne, Lepen na yu saiwe chi ni gaya. Ngam ni khan chen kong di dayang. Zonde ya miya tu cha chen mishi chan tu ya to ka nai mu ka. Alon saip ya yue. Alon sha to miya na tha miyo phipo la le yin. Usan sha di. Na khan go kai liye. Na phu piin ba ma twa la do chwe miya go. Lennin ta cha la ya. Chano ma tu yi xe chi jing go ti di phi. Sai te ya ta na mi yin. So nong niyao do ma mu. Mimi po na a ta yu da la do lu di yao. Jatwe ne jing wu, yada khan yue, kha byong byong ne jing ne jia li yin. Nao sou nai usan xa di, ta yang ma ta bi liin, khan ne duen lu la do miang sen yang xiao yin. Gan a liyo zwa dai san mi yue dbo miu le, ma pshit dan gao ma wu giyo. Bae ni ne ma, di lu ma pshit nai ma wu. Wada ka te rong re ka, ngā ten ne gare si long le rui gu, aku hei na ka mu ma, dui le dui le. Dui ba yin ne le, Bama mpye phu re. Ho nai mba ma la kiyo. Belo da bong miyo ba le. Nga dwe tien jya dwe ha. Lwe dan kao ma wu. Be ni ne ma. Ma lwe nai ma wu. Ma lwe nai mu lo da so ya re. Chao nga le. Bama mpye. Oh. Ho bi bio. Ho bi. Ho bio le. Usan cha di. Ji lin shun bia do miyane tha pye. Pye toa bi di. Se wai wau di ten tha do. Tita ka le go kao yu yue. Chan do se long le de long o. Maung cha ta ne li le yin. To na, she ni du nwa nu du zon ne yo sa bi na, chao na ji na di ya duen te ta le ya. Chao ni di, nwa nu gu tau mi hu sha wu tau yue, nwa nu duen ni lai ti ni ni bi ya ne. To go long bian tan zwa da chet te saka ne jo sa bi na, a te piao toa sha le yin. Ma che. Wari na kan za le ya si to, ta ta wa da u yi a te gu miyan miyan tui aung lo bi dai ma bi dai. U san sha ne jano su ni bu yi. Toka usan cha ka. Bia ma shi bu lu ro. Chau ma so wang mu bo le bia. Toto. Chau ka pae ya ma so ko jin sa diya ne. Piu le shi ya lu bu bia. Chau ta pi. Wada na a bian khan ni ya lu. Miao lin zi ya ma shi bu so yin. Miam miang a da tui aung lo bu yin. Jai du di mai hu. Piao bia bu le di. Usan cha di. Toka duen ma. Se ta ta guan ya han la kana pi. Ta bian cha bi lin. Na pu ma si cha to chui miya go. Lekai mwa phe tau le yin. Se na loo ne da loo ma a saik ba le. Da loo ma ma ba wu. Dwe ja la. Chou lewe ta to nya ma te re bia. Se ta ta gu ma miyeng ngere ka. Di cha ku ti ti ni ya ta ne. Chou shan toa la ha. Ta to nya ni lu ha ba e bia. Chou no ni song dong ni yo do ma. U san sha nao song zaka gu. Chao tai a ta yu wa. Chua wa do zaka miya ta phe te hu. Dei bwe kao yu cha yin. Mi do bian phi se, a saip ba jen a chao ma mu. Chao de ji ga tate khan le chi do chao, shou ma tan de ya phi pwe ya ma shi be. Kamiya lu wa ro, san che la je gala lu ao mwe cha le me. Ata ba chao le su ro, mu la pata ma gare ga, xie ji re te lon za gu, kamiya lu ti ma ma biu ke mi cha lu we bia. Chou ka ro, sa gare ga, ka a le o zwa di sa u sui mi bi, di tai shao lai li ro. Kamiya lu ma u bao se bu cha dui ha. Chok ma ro, shen len se wo lan yang pao bide lo phikou na ji bè bia. Kamiya lo ta ku tari piu cha wo kao ne. Ba le so ro, bè mu ma ma so, tu sa na ne shou tui ra ne ha, ta cha zi bia. Bè mu ma so, yo li li, shen len mo ka li li ma bè ro. Amu san la yin, sen sa wo dwi do bu, lan sa ri miya la de bia. Da ke lo, di mu ha a ku lo tu tu sa sa a cha la dwi ma ba bè. Lanabwe ma ta ma nya lan lakku dwe re so yin phi. Ekan mo cha akku te so na po kabi da we. Tu sa ne so re a chan le dwe ha. Amu o ma shou twe se re bien. Tu ro dwe jang che ya kao lo ta bi lwe gu de re bia. Toka, ko tan de nga se do ha mu ya phi. Di ma le si ya ye. Se ya swan go le chan lo wong kha ma re. Se ya ma ni lan te dwe twen da de nyan miu chi jang go le wong kha ma re. No we me. Dini ya ma lacha pe nipo ma lo uthe ma re siya. Siya lacha go na tha mo te. Tiya khan pa mi ra go chanaro miyanye ma re. Chanaro le chanaro ni ne chanaro lai lai da.
နောက်ဆုံးမှားအကြောင်းဝန်ခံပါပြီဆရာ။ဘယ်နည်းနဲ့မှဂျွန်နီဒေးဗစ်တက်တယ်လို့ကျွန်တော်မထင်တော့ပါဘူး။ကိုုံးဖေလည်းဖေနကနောက်လိုက်လိုက်တာနောက်ဆုံးကျတော့သူ့ဟာလည်းလွဲအကြောင်းဝန်ခံပါပြီဆရာ။ဆရာဟာကဟိုနေရာမှာတစ်ချက်ဒီနေရာမှာတစ်ချက်နဲ့အရေးမွတ်တော့ပြောပါရဲ့။သို့တော်လည်းအရေးမွတ်လောက်နဲ့မပေးနိုင်ပါဘူးဆရာ။တကယ်ဆိုတော့ဘယ်သူဘယ်ဟာတက်တယ်လို့တတအပ်ပြောနိုင်မှကိစ္စပြီးကြမှာပါဆရာ။တကယ်တကယ်ပြောနိုင်လို့ရှိရင်ဟာဖြင့်ဘယ်သူပဲလို့တတအပ်တဲ့ချာပြောပြဖို့ကျွန်တော်တို့တိုက်တွန်းမရစေဆရာ။ကိုသိန်းဖေရလည်းကိုတန်းတင်ပြောတာနီလန်းတိုင်းပဲဆရာရဲ့။မှောက်ဘူးလားဗျာကိုသိန်းမောင်။ဒီခန်းနဲ့ကျွန်တော်ရောက်ကြတဲ့ကဆရာလက်ဝဲမှာတက်တဲ့ကံလုံးလောက်စွာရပေးပြီလို့ဆရာပြောတာတချိန်မကဘူးဆရာရဲ့။ဟုတ်တကယ်သိပြီးမှန်ရင်လည်းပြောဖို့အချိန်တန်သင့်ပါပြီဆရာ။ကျွန်တော်ကလည်းဟုတ်ပါတယ်ဗျာတရားခန်းဟာဘယ်သူဘဝပဲလို့သိရနဲ့မဖမ်းသေးပဲအချိန်ဆွဲထားရင်တယောက်ပြီးတယောက်တောက်လျှောက်ကြီးလျှောက်တက်နေပါဦးမယ်ဗျာရင်းခဲ့တော့ကျွန်တော်တို့၃ယောက်ကဝိုင်းညက်ခါတိုက်တွန်းညရာတွင်ဥဆန်ရှာမှာအကြက်ကြနေဟန်အမူရနဲ့အခန်းထဲတွင်လူလာတုံ့ပြန်ဇင်းညာလျှောက်လဲရှိလေ၏နောက်ဆုံး၌ကျွန်တော်တို့၃ဦးရှိတွင်ရုတ်တရက်ရတန်းလျက်နောက်ထပ်လို့လူတတ်မှုဖြစ်เสียမရှိတော့ဘူးဆိုတော့တထစ်ချမှတ်လိုက်ကြပါတော့ဗျာဘယ်သူဘဝတက်တယ်ဆိုတာကြုတ်ပြောနိုင်သလားလို့ခမားတို့ကကြုတ်ကုန်မေးတယ်ကြုတ်ပြောနိုင်တယ်ဗျနာမည်နဲ့တကွကြုတ်သိတယ်သို့တော့အမည်နာမကိုသိခြင်းနဲ့လက်ရမိအောင်ဖမ်းခြင်းနဲ့တခြားစီရှိသေးတယ်ဗျသို့တော့လက်ရဖမ်းမိဖို့လည်းကြုတ်စီမံထားပါတယ်မကြခင်မှာပဲမိပါတော့မယ်ကြုတ်တို့ဖမ်းရမယ့်လူကအနုညာတလူစားမျိုးမဟုတ်ဘူးဗျာနော်အမတန်ညာလဲသွားအပင်ပန်းလဲခံနိုင်တဲ့လူဗျသူ့ကိုဘယ်သူမှမယိမ့်မိနိုင်ဘူးလို့သူစိတ်ချနေရင်ဖမ်းဖို့လွယ်လိမ့်မယ်ဒီလိုမှမဟုတ်ဖက်နဲ့ကျုပ်တို့တွေတိနေကြောင်းသူယိမ့်မိသွားရင်တော့ပြီးပါလေရောဗျာကောက်ရိုးပုံနဲ့ကြသွားတဲ့အက်ကိုရှာရတာကလွယ်ပါလေဦးမယ်ပြီးတော့ကျုပ်တို့ခုယိမ့်မိထားတာကဒီလူဟာတယောက်တည်းမဟုတ်ဘူးဗျသူ့ကိုကုညီဆောင်မနေတဲ့လူတယောက်ရှိသေးတယ်။အဲ့ဒီလူကလည်းသူ့လိုပဲလူဝါလူနဲ့လူနှမ်းဆက်တယောက်ဗျ။ကျုပ်ပြောရင်လည်းခမည်းတော်မနာချနဲ့နော်။သူတို့နှစ်ယောက်ပေါင်းတာဘလောက်များညံသွားသလဲဆိုခမည်းတော်စုံနောက်ဘက်ပလေရော၊နေဘက်ကပလေရော၊မြို့မပလေရောအကုန်လုံးစုပေါင်းလိုက်အောင်တော့သူတို့နှစ်ဦးရဲ့ညံကိုမှီလိုက်မယ်လို့ကျုပ်မထင်ဘူး။အဲ့ဒါကြောင့်ကျုပ်ကိုအလင်းစလို့မတိုက်တွန်းညဖို့ကျုပ်တောင်းမှန်ပါတယ်ဗျာ။သို့တော့နေရာကြတာနဲ့တပြိုင်နဲ့ခမားတို့ကိုကျုပ်အကြောင်းကြားဖို့အာမခံလိုက်ပါမယ်ဗျ။စုံနှောင်းနှစ်ယောက်တို့မှာဥဆန့်ချားရဲ့စကားကိုကျင့်တတ်ကြဟန်မရှိသည်ဖြင့်ပလေးမှုတန်းများကိုချွတ်ချွတ်ဖက်ဖက်ပြောရလေခြင်းဟူ၍လည်းအောင်းမေ့ကြဟန်ရှိ၏။ကိုတန်းတယ်မှာထိုစကားအတွက်ကြောင့်မျက်လုံးပြမျက်စံပြရှိနေရာဂုံးဖေမှာလည်းဒေါပွားဟန်အမူအရာနဲ့နှုတ်ခမ်းကိုကိုက်လျက်မျက်စောင်းတထိုးထိုးနဲ့ကြည့်နေလေ၏။ထိုခဏ၌အခန်းတကားရုတ်တရက်ပွင့်လာ၍ဂေါရန်ကြီးကလားလေးအာချီယာဝင်လာပြီလင်မြန်ထခေါ်လာပြီးဆက်ဟုပြောလေ။အေးကောင်းပြီ။ဓာတ်ထက်ဂုံးဖေတို့ခမရတော့ပလိဘက်မှာဒီပုံစံမျိုးဘာပြုလို့မတုံးညတလဲဗျ။အမတန်နေရာကြတယ်ဗျ။ချက်ချင်းခက်လို့ရတယ်။ကြည်စမ်းဟုပြောလေ။ဥဆန်ရှာသည်စပွဲအန်တဲ့မှာလက်ထိတ်တစ်စုံကိုထုတ်ယူပြသလေ။ဂုံးဖေကလက်ထိတ်ကအရေးမကြီးပါဘူးဆရာရဲ့လက်ထိတ်ခတ်ဖို့တရားခံမိအောင်ဖမ်းဖို့ကအရေးကြီးပါတယ်ဟုတ်ပါပြီတဲ့ဟုတ်ပါပြီတဲ့ဟေးအာချီယာငါတက်တာရဲကူးတဲ့ရအောင်ယထာကလသွားခေါ်လိုက်စမ်းဥဆန်ရှာမှာကျွန်တော်အာခီးသွားမိအကြောင်းမပြောဘူးတဲ့တစ်ဖြစ်တက်တာများပြင်ဆင်နေခြင်းကိုကျွန်တော်မြင်ရတော့ခါအံ့ဩမိ၏ဥဆန်ရှာသည်တေးတက်တာတစ်လုံးကိုတေးပတ်ကျိုးနဲ့ပတ်လျက်ရှိစဉ်ထိပ်ပတ်ကိုရုတ်တရက်ဝင်အောင်မချိနိုင်တဲ့ဖြစ်အခက်ခဲတွေ့နေဟန်ရှိ။တခြားကလာတက်လာတော့ခါဥဆန်ရှာကဟေးဂရီဝါလာဒီလာသံဟောရာကုလုပ်ပွေစံဟုဥကောင်းထောင်မကြီးပဲခေါ်လိုက်ရ။တခြားကလာသည်အောင်းအောင်ဤအမူအရာနဲ့ဥဆန်ရှာနေသို့ချီကပ်၍တေရတ္တာကိုကိုင်းလေ၏။နောက်တစ်ခဏ၌၆ခဏမြည်အောင်အတန်ကိုကြားလိုက်ကြားရသည်နှင့်ပြိုင်နဲ့ဥဆန်ရှာကကိုင်းမိတ်ဆွေတို့ဝတ္တကနဲ့ဟိနကားတို့နှစ်ယောက်ကိုတတ်တဲ့တရခံဒတကဆိုတာသူပါပဲဟုခအေးပင်ပြောလိုက်လေ၏။ဇထာကလာသည်
အံဩခြင်းမကအံဩလာသောမျက်နှာထားနဲ့မိမိလက်တွင်ခက်လျက်ဖြစ်နေသောလက်ထိတ်ကိုကြည့်နေစဉ်ကျွန်တော်တို့အားလုံးမှလည်းအသက်မရှိသောကြောက်ရွံ့များသောဖွယ်ငုတ်တုတ်ကြောင်တောင်ငဲကြည့်နေမိ၏နောက်တစ်ခဏ၌ကယထာကလသည်ဥဆန့်ချာ၏လက်မှတစ်ချက်ထဲရုံးထွက်၍မိမိကိုယ်ကိုပြတင်းပေါက်မှထိုးချလေ၏တို့ရာတွင်ဥဆန့်ချာကောင်းဖေနှင့်ကိုတန်းနေတို့သည်လင်းမြန်ဖျက်လက်သူများဖြစ်ကြသည့်အတိုင်းကလား၏နောက်သို့တဟုန်ထဲလိုက်ပြေးကာဆွဲထားကြလေရာခြေထောက်ကိုကင်ဆွဲမိသည်ဖြင့်ယထာကလသည်ပေ30ခန့်မြင့်သောပြတင်းပေါက်မှစောက်ထိုးတန်လန်းကြီးဖြစ်နေလေ၏ထို့နောက်မှကျွန်တော်ဘာကူညီ၍လေးယောက်သားတို့သည်ကလားကိုခြေထောက်မှဆွဲတင်ကြလေရာချက်တဲခင်းရင်းစွာနှင့်တရွတ်တရွတ်ပါလာရလေ၏အခန်းတွင်သို့ရောက်ခဲ့ပြန်ပါတော့လဲကလားကြီးသည်လက်မလျှော့သေးပဲကျွန်တော်တို့လက်မှလွတ်အောင်အားသက်လောင်း၍ရုံးမြန်လေရာကပထမ၌ကျွန်တော်တို့လေးဦးမှာတဦးပြီးတဦးဖြက်ခနဲဖြက်ခနဲလွင့်၍လွင့်၍သွားကြရ၏သို့ပါတော့လဲတယောက်လွင့်သွားလင်ကြံသုံးယောက်ကမလွတ်ဖဲဆွဲထားလျက်လွင်ပြီးသောလူကလည်းဖြုတ်ခနဲဖြုတ်ခနဲပြန်၍တွေ့ထားရကအလွန်ဖား၍သွားသောကလားကြီးသည်နောက်ဆုံး၌အရှုံးပေးရလေတော့၏လက်များတွင်မကခြေတော်များဟုပါချိုးတချောင်းဖြင့်ခြေတုပ်ပစ္စည်း၍ကျွန်တော်တို့လေးယောက်သည်ဖက်ဖက်မောကကလက်ထိုင်မောတွင်တက်ပြင်းရှူလျက်ခြေများတုတ်သိမ်းနေကြရသည်အမောပြေလက်တော်ဥဆန်ရှာကအစင်သည်မဲကုန်းဖွေ၍သူ့ရထားနှင့်ပဲသူ့တင်ပြီးဌာနခေါ်သွားကြဖို့ရှိတော့တာပဲပြုကိုင်းများကျုပ်တို့အမှုလဲစုံငန်းတိုင်ရောက်ပြီးမြောက်ပါပဲပြီမရှင်းလင်းတာများရှိကြရင်မေးနိုင်မြန်းနိုင်ရတယ်ဗျဒုတိယပိုင်းကာနာယခီအိန္ဒိယပြည်ကြီးတွေကကမ္ဘာပေါ်တွင်အမြင့်ဆုံးသောတောင်ထုပ်အနိုင်ဆုံးသောဌာနအေးဆုံးသောနေရာအပူဆုံးသောနေရာမိုးများဆုံးသောနေရာမှစ၍အနက်ဆုံးသောတောကြီးအကြီးဆုံးသောမြစ်ကြီးအင်းကြီးအိုင်ကြီးကာနာယကြီးတို့ဖြင့်လိုလေသေးသည်မရှိရအောင်ဆင်းငါဆုံလင်းစွာတည်ရှိသည့်အတွက်ကြောင့်ခပိုင်ဆောင်ကဘာကလေးဟူ၍ပင်ပထဝီဝင်ဆရာကြီးများမှတ်ခေါ်ခဲ့ကြပူလေသည်အိန္ဒိယပြည်အလယ်ဘဟုတွင်တည်ရှိသောရာဇဗုဒ္ဓရနယ်အတွင်း၌ကျောက်မတ်ဖွေရသောသဲကန္နယကြီးတည်ရှိ၏သဲကန္နယဟူသည်မှာနန်းစီဝင်းကလေးရှိသောတတဝါကောင်မျိုးကိုမဆိုထားပြီးရုပ်စီဝင်းကလေးဆောင်ရသည့်မျက်ပင်သစ်ပင်စသည်တို့ပင်မတည်နိုင်မဲအသက်ဟုသမျှရှင်းရှင်းကြီးကင်းွယ်သည်ဖြင့်မြေသည့်အရက်ဒေသနှင့်မျှမတူအောင်အတန်အလင်းကင်းရှင်း၍အမဲထာဝရတိတ်ဆိတ်ချင်းချင်းမကတိတ်ဆိတ်ရကကြောက်မက်ဖွယ်ကောင်းသည့်တာလင်ဖြစ်ချေ၏တနေ့တစ်နေ့ရင်းသေးကန္နရာအတွင်နေမင်း၏အပူချိန်သည်အထက်ကောင်းကင်မှမထမညာရက်ဆက်စွာဖြန့်ဖြူးကျက်သွန်လျက်ရှိစဉ်ဇရာဒုဗ္ဗံလဖုံးလူစားရှိသောလူကြီးတစ်ယောက်သည်အထုပ်ကြီးတစ်ထုပ်ကိုပခုံးပေါက်တွင်ထမ်းလျက်လမ်းစလမ်းနမမြင်ရသောကန္နရာခီးတစ်ဆောင်ပင်မကြီးစွာရှောင်းလျက်ရှိအရှိနောက်မြောက်စသောသုံးမျက်နှာတို့တွင်မျက်စိတစ်စုံတိုင်အောင်တဲပြန်ကြီးပကတိတောင်မရှိတောမရှိဖြစ်နေရတောင်မက်မျက်နှာ၌မူကားကြောက်တောင်ကြီးတစ်လုံးသည်ပေပေါင်း300ကျော်400မျှမြင်းသိတိုင်အောင်ကောင်းငင်သို့ထိုး၍တက်နေလေ၏ခီးတယ်သည်ရင်းကြောက်တောင်ကြီးသို့ရှေရှုတူယူရှောင်းလာခဲ့၍အနည်းသို့ရောက်တည်နေသည်ပြိုင်နှင့်ပခုံးပေါ်မှအထုပ်ကိုကြောက်တောင်ကြီးရိတ်တွင်ချကားမောပန်းဖြစ်ဖို့ပြင်ဆင်လေ၏အထုပ်သည်မြေပေါ်သို့ရောက်တည်နေသည်ပြန်နှင့်လှုပ်လှုပ်ရွရွဖြစ်လာ၍တခုသောအပေါက်မှဦးကောင်းကလေးတစ်လုံးပြုထွက်လာပြီးလျှင်ဖဖို့ရေငတ်တဲ့ရေပေးပါဟုတောင်းလေ၏နောက်တစ်ခဏ၌အထုပ်သည်ပြေသွားပြီးလျှင်ငါးနှစ်သမီးအရွယ်ကမ်းရှိကလမကလေးတစ်ယောက်သည်အထုပ်တွင်းမှထွက်လာ၍ခီးတဲ့ရေငွေနှဲသို့ပြေးဝင်လေ၏ဖဖို့ကလည်းရေပေးပါဆိုမကြောက်ဘူးလားဟုရှင်ဘက်ကိုအသာတကြီးထူးရတောင်းလေရာခီးတဲ့ကအေးအေးပေးရမယ်ငါမေးပေးရမယ်ဟိုရှင်နားရောက်တော့တောက်ရမယ်နော်အခုခဏနေအောင်ငါမေးကလိမ်မသားနဲ့ဟုခေါင်းလေးကိုပုတ်တရင်ချောင်းမော့ပြောဆိုလေထိုမေးဖိုးတွေကလုံငယ်တော်တလားကျော်လောက်ကတဲကန်နရကိုဖြက်ကူးရန်ထွက်လာခဲ့သောခီးတဲ့20ကျော်မြအနက်မတိမပြောက်ကြံရခဲ့သောခီးတဲ့နရဖြစ်၏ရင်ခီးတဲ့သူတို့သည်စာနယ်ရိတ်ခါပြည်စုံစွာနှင့်ထွက်ခွာလာခဲ့ကြရမှကဏ္ဍယာတွင်း၌ရံဖန်ရခါတိုက်ခတ်တတ်သောလေဘူကြီးတိုက်ဝိသည်တွင်ပါသမယသောရေအိမ်များသည်ခန်းချောက်ကြလေကုန်၏
ပထမ၌ကလပ်အုပ်များကိုတက်၍ဝမ်းပိုက်ထဲမှရေကိုထောက်ယူသောက်သုံးရရ၏ကလပ်အုပ်များကုန်ပြီးနောက်ရေရရှိသော OAS စခန်းသို့ခြေချင်းလျှောက်ကြပါတော့လဲမျက်စိလည်းလမ်းမှ၍စခန်းသို့မရောက်နိုင်ပဲရေငတ်မှုသောဝေဒနာနှင့်တနည်းလျင်3ယောက်4ယောက်စသည်ဖြင့်သေဆုံးခဲ့ရာနောက်ဆုံး၌ရေဖိုး2ယောက်တို့သာလျှင်ကျန်ရှိလေတော့၏အခြားလူများသေဆုံးကုန်ပါလျက်ငါးနှစ်သမီးအရွယ်ကလေးတစ်ယောက်မျှကျန်းနေရခြင်းမှာအကြောင်းဤတို့သည်ကလပ်အုပ်များကိုတက်ဖြတ်စဉ်ကရသမျှရေများကိုအတွက်ကျဝင်းငါထားလေရာအဖိုးဖြစ်သူမှာတသက်ပတ်လုံးချိုးချံစွာစားတောက်နေထိုင်ခဲ့ဘူးသောတောမုတ်ဆိုးတယောက်ဖြစ်ရကမိမိအတွက်ရေကိုနန်းငယ်မြအာဆုယုံလောက်သာတောက်ပြီးလျင်မြေကလေးကိုသာတိုက်ကျွေးခဲ့၏တို့ဖြစ်၍ကလေးမ၏မိခင်နှင့်တကွအခြားခီးတယ်များမလိုက်နိုင်ပဲကျန်းနေရခဲ့စေကမူမြေဖိုးနှစ်ယောက်တို့မှာရေတွေ့လို့တွင်ညာသဘောထားနဲ့ဆက်လက်လှုပ်ရှားသွားလာနိုင်ရခြင်းဖြစ်ပေ၏အဖိုးဖြစ်သူမှာအသက်50ကျော်60နီးပါးကလားတယောက်ဖြစ်၍ကျုံလီကြစ်လက်သောအကိုရင်ကတင်းမှချမ်းခိုင်သောအသားရည်ခက်ထန်မောင်းမာသောစိတ်နှင့်သဘောထားစသည့်အချင်းရာတို့နှင့်ပြည့်စုံသူတယောက်ဖြစ်သည့်ဖြင့်မုတ်ဆိုးပီတာလာသည်ဟုဆိုရိုက်ပေသည်မြေကလေးသည်အလွန်တရာရင်ငတ်ရှာလျက်နှင့်ရေမတော်ရသည့်အတွက်ကြောင့်ငိုမက်မက်ဖြစ်လာရာတွင်အဖိုးဖြစ်သူသည်မောင်းချက်တာတစ်ချောင်းကိုထုတ်၍လက်မောင်းကိုလှီးဖောက်လေ၏ငေါငေါပန်းရထွက်သောသွေးများကိုမြေကလေးအားဆုပ်စေသောအခါမြေကလေးသည်ပထမ၌ယွန်းဟန်ကြောက်ဟန်လက္ခဏာနှင့်တွန်းဆုပ်လျက်ရှိ၏တို့ရတွင်ရေငတ်သောဝေဒနာကြောင့်အလွယ်တကူနှင့်ပင်အဖိုး၏စကားကိုနားထောင်ရှာ၍လက်မောင်းကိုဆုပ်လေ၏အနှဲငယ်မြအာသာပြေလက်သောမြေကလေးသည်နိုင်မီးရမှအိပ်ပျော်သောသဖြင့်မြေဖိုးနှစ်ယောက်တို့သည်ကြောက်တောင်၏အရိတ်တွင်တယောက်ကိုတယောက်ဖက်ကာအိပ်ပျော်ချာရရှာလေသည်အကယ်၍အဖိုးကြီးသည်နာယူတဝက်ခန့်မြအိပ်မပျော်သေးဘဲဆက်လက်စောင့်ကြည့်နေမည်ဆိုလျှင်လစ်လန့်သောအရက်မှမြူမုံတထောင်ထောင်ထားလျက်ရှိသည်ကိုတွေ့မြင်ရပေလိမ့်မည်ရင်းကဲ့သို့မြူမုံများထားကြွရခြင်းမှာအခြားကြောင့်မဟုတ်ရှားပေါင်းများစွာသောခီးသည်အုပ်ကြီးတို့ကနရခီးကိုဖြတ်တန်းသွားလာလျက်ရှိသောကြောင့်ဖြစ်ပေ၏15မိနစ်ခန့်ကြာလတ်သောရှေ့ဆုံးမှခီးသွားသောခီးသည်20ခန်းတို့သည်မြင်းကိုစီနှင့်ချိတ်ကပ်လာကြရာနောက်ဆုံးမှခီးသည်များမှမူထိုခါ၌အဝေးတွင်မင်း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 များသာမြင်နိုင်သေးသည်ကိုထောက်ချင်းအဖြစ်မိများလောက်ရှေ့လျားမြောက်များသောခီးသည်တန်းကြီးဖြစ်ကြောင်းခံမှန်းနိုင်လောက်ပေ၏ရှေ့ဆောင်ခီးသည်20ခန်းတို့သည်ကြောက်တောင်ကြောက်ရိတ်တွင်အိပ်ပျော်လျက်ရှိသောမြေဖိုးနှစ်ယောက်တို့ကိုတွေ့မြင်ကြရသောအခါလွန်တရာအံ့ဩကြလေ၏အချို့ကလည်းအသက်မရှိသောအလောင်းများဖြစ်ပေသလိုဟုတွေးတောကြ၏တယောက်သောမြင်းစည်းသမားကမြင်းမမဆင်းသက်၍အဖိုးကိုလှုံ့နှိုးသည့်ဖြစ်အဖိုးသည်အဲ့ရမှလူလက်ထကမျက်စိဖွင့်ကြည့်၍ခီးသည်တသည့်တန်းကြီးကိုတွေ့မြင်ရသောအခါ၌မူကားခီးသည်များအံ့ဩခြင်းထက်ပင်နှစ်ဆတိုး၍အံ့ဩမိသည်၏ကလားကြီးသည်မျက်စိကိုပိုရင်ငါသည်ရေငတ်သောယောဂါနှင့်တည်၍မြစ်သည့်ပုံကိုဆောက်ရောက်နေခြင်းဖြစ်လေသည်နည်းဟုတွေးတော်မိဟန်ရှိ၏ခီးတယ်များချေချင်းတချို့မြင်းနှင့်တချို့ကလပ်အုပ်များနှင့်တချို့တသည့်တရန်ကြီးကန္နာယခီးကိုဖျက်တမ်းလျက်ရှိရာတည်ခြင်းဆိုသူများတိမုတ်ကခုံသူများကလည်းတပြော်တပါးကြီးခီးသွားကြကုန်၏ကလေးတငယ်များနှင့်အဖိုးအိုအမဲအိုများမှကလပ်အုပ်များ၏ကြောကုန်းထက်မှမညာမညာလိုက်ပါလာကြလေရာအရွယ်ကောင်းယောက်ျားမိန်းမများမှမူကားချစ်ချင်းခီးဖြစ်တာလျင်စကားပြောကတေးဆိုကဖြစ်စူညံစွာလျှောက်လာကြလေ၏တကောင်းတို့နှင့်အသက်အရွယ်မကြီးသေးပဲလျက်မျက်စိ၍လိုက်ပါလာသူများမှမူဒေသအလျောက်လူကုံထံများဖြစ်ကြဟန်တူပေ၏ရှင်ကတ်တို့လူမြောင်များစုယုံခီးသွားကြခြင်း၏အကြောင်းရင်းမှာအိန္ဒိယပြည်မဟာရာဇာစော်ဘွားများအုပ်စိုးသည့်နယ်ပယ်များတွင်နေသူနေသားများသည်မင်းလုံစိုးစံသူ၏အပြုမူကိုမနှက်သက်သောကြောင့်ဖြစ်စေတရားမပြောင်းသူကောင်းမဖြစ်ဟုသဘောထားကြသောကြောင့်ဖြစ်စေမိုးခေါင်ခြင်းရေချခြင်းဆတ်သောအကြောင်းမျိုးတို့ကြောင့်ဖြစ်စေဌာနတစ်ခုမှတစ်ခုသို့ပြောင်းရွှေ့နေထိုင်တတ်ကြ၏ထို့သောပြောင်းရွှေ့ရာတွင်တခါတရံရွာပေါင်း300 400ရွာစသည်ဖြင့်စုပေါင်း၍တပြိုင်တည်းထွက်ခွာတတ်ကြ၏ယခုခီးသည်အုပ်ကြီးမှလည်းရွာပေါင်း4ရွာမှရွာသူရွာသားများဖြစ်ကြသောကြောင့်စုစုပေါင်းလူ2000ကျော်3000ခန့်များလောက်ရှိပေ၏ရင်းခီးသည်များသည်
မိမိတို့နေရင်းဌာနမှမထွက်ခွာမိကပင်တရွာလင်းတယောက်ဩခရတင်မြောက်၍ရင်းဩခရ၄ယောက်နှင့်မှအရွယ်ကြီးရင်ဆုံးပညာအမျော်မြင်နှင့်ပြည့်စုံဆုံးသောလူကြီးတယောက်ကိုဩခရချုပ်ဖြင့်တင်မြောက်လာခဲ့ကြ၏ဩခရချုပ်သည်တနည်းအားဖြင့်ရင်းတို့နှက်တွင်ရှင်ဘရင်ဖြစ်၍ကြံသောဩခရ၃ယောက်ကအမတ်ကြီးများသဖွယ်ရှိနေကြလေ၏ရှေ့ဆုံးမှလမ်းပြသဖွယ်အလုံးလုံးသောမင်းစီတရက်20တို့သည်မြေဖိုးနှစ်ယောက်ကိုတွေ့သောအခါတွင်အတိတ်နမိတ်ကိုရှုံးကြည့်သူများဖြစ်ကြသည့်အတိုင်းမြည်သူသောအတိတ်ဘဝရှိသူကိုမသဲကွဲမီခရီးဆက်လက်၍မသွားလိုကြသောကြောင့်နောက်လူများအားရက်တန့်ရန်ခီဥသိမ်းမှုအချက်ပေးလိုက်ရာခီးတဲ့အလုံးတို့လည်းရောက်ရာရက်တွင်ရက်တန့်ကြရလေ၏ယင်းနောက်မင်းစီတရက်များသည်မြေဖိုးနှစ်ယောက်တို့ကိုခီးတဲ့တန်းကြီးတစ်လျှောက်ခေါ်သွား၍မင်းလေးကောင်တက်ဆင်ထားသောလျှက်ထားတန်းကြီးရှိရာသို့ရောက်ကြရာတွင်မှရက်တန်းညလေ၏ထို့ကတယောက်သောမင်းစီတရက်ကလျှက်ထားပြတင်းပေါမှဦးကောင်းပြူကထွက်ကြည့်နေသည့်ဇပင်းပြူမုတ်ဆိတ်ဖြူနှင့်အဖိုးကြီးအားအဖြစ်ပြက်ကိုပြန်ပြောင်းပြောပြလေ၏အဖိုးကြီးသည်ရေဖိုးနှစ်ယောက်တို့ကိုအတန်းကြာစားကြည့်ပြီးနောက်နာမည်ဘယ်နဲ့ခေါ်သလဲဖလိကခေါ်ပါလေမင်းလေးကရောချန္ဒရာခေါ်ပါလေဘယ်နဲ့တော်တယ်မြေဖို့တော်ပါလဲကျွန်ုပ်တို့နဲ့တူကောင်းသူဆိုးဘက်သဘောနဲ့လိုက်မလားဘယ်လိုသဘောနဲ့လိုက်ရလိုက်ရလိုက်ပါမယ်တစ္ဆာစောင့်ပါမယ်လို့တစ္ဆာရေတောက်မလားများများသာပေးပါတောက်ပါမယ်အဖိုးကြီးသည်ရေတစ်ခွက်ကိုတစ္ဆာပြု၍တောက်เสียရာမြေဖို့နှစ်ယောက်တို့သည်ဝမ်းမိုက်ကားသည့်တိုင်အောင်တစ်ခွက်ပြီးတစ်ခွက်ဆင့်၍တောက်ကြလေ၏ထို့နောက်ဆန္ဒရာကိုလက်ထားတစည်းပေါ်သို့တက်ဆဲ၍စားစရာများတက်ခင်းကျွေးမွေးကြလေရာဖလိကအားမူမြင်းလိုတစည်းကိုပေး၍နံများချောင်းနှင့်ဆုံမလွန်သေးကြောင်များကိုဝါရံပေးကြလေ၏ထို့နောက်ဩခရာချုပ်ဖြစ်သောအဖိုးကြီးကခီးထွက်ကြရန်အမိန်ပေးသဖြင့်မင်းစီတရေတယောက်ကခီးအသိမ်းမှုတ်လိုက်ရာမြင်းများယထားများနှင့်ကလအုံများသည်တဖန်ဆက်လက်သွားကြပြန်သဖြင့်ဂန္ဓာရတစ်ခုလုံးဟုတ်တဲ့တခဲနဲ့ສຸນຍານຕົ້ວລີတော့ດີປານດລີພຸດທະຣາຍທິດຄອງຕင်ຊີເສຍມຍາທີ່ແຕກກັນນະຍາໂອဖြັດຕັ້ງຢູ່ຕະອີ້ອີ້ຕະພິພິຄີ້ຕົ້ວຈາກທະພິນົາຊ້ອງໄນເວລຸວະລີມຽອີ້ຕະພັດກັ້ນတွင်ມຽພຽງຍີຍາປ່ຽນມູສວານະມຽອ້ອສາທັດຕັນກ້າວມົ້ນລາດໍລືມຽງຍີໂຕສາຍောက်ຈາກເລີຍຊິນລືມຽງຍີມາຕອງໃຫຍ່ກ້ານໃຫຍ່ນະກວ່າလန်းစကန်းနေတာအလွန်တင့်လျော်ကောင်းမွန်လျာကဩခရကြီးနှင့်တကွအခြားရေးပါအရာရောက်သောပုဂ္ဂိုလ်များကထိုနေရာ၌မြို့တည်ရန်စီမံဆုံးဖြတ်ကြလေ၏ပထမ၌မြို့နေသားကိုတရားစွာကွက်စိတ်ချ၍အိန္ဒိယကွယ်များတတ်မှတ်ချထားခြင်းစိုက်ပျိုးရန်အတွက်မြေယာကွယ်များပိုင်းခြားဝင်ကားခြင်းဒိုဘီလုပ်ငန်းလက်သမားလုပ်ငန်းလက်မှုပညာလုပ်ငန်းပရိမ်ပပဲလုပ်ငန်းစသဖြင့်ထိုက်တင့်ရာရာလုပ်ငန်းမျိုးမျိုးပိုင်းခြားတတ်မှတ်ခြင်းစတော့အလုပ်ဖြစ်အတန်အချိန်ကုန်ရ၏အစာဦးနိုင်မှုအိမ်ကြီးအိမ်ကောင်းများဆောက်လုပ်ရန်မစီမံနိုင်သေးပဲအိမ်နောက်နဲ့အတီးတီးသည်မိမိတို့နေထိုင်ရဖြစ်နိုင်ရုံလောက်များရှိအောင်တစ်ကိုင်းတစ်ခက်ကလေးဝါကလေးနဲ့ဆောက်လုပ်နေထိုင်ရ၏စိုက်ပျိုးခြင်းတာဝန်ခံယူသူများကလည်းမိမိတို့ဆောင်ကျင်းလာခဲ့သည့်စပားစိတ်ချုပ်မျိုးစိတ်နှမ်းမျိုးစိတ်မှစပြီးကောက်ပဲသိနံမျိုးမျိုးကိုထုံရက်စိုက်ပျိုးကြလေရာသုံးနှစ်ခန့်ကြာသောအခါတွင်မိမိတို့မျိုးသူမျိုးသားများအဖို့လုံလောက်ရုံများမကအခြားဒေသတို့တင်ဖို့ရောင်းချရမယ်စီမံနိုင်ကြလေ၏ထို့တော်တွင်မျိုးသူမျိုးသားတို့နေထိုင်ကြသောနေအိမ်များမှာတစ်ခတ်တည်းမှသည်ဝါးရဲသို့၎င်းထို့နောက်တစ်သားအိမ်များသို့၎င်းထို့နောက်ဆယ်နှစ်ဆယ်ငါးနှစ်ကြာရှိသောအခါ၌အချို့မှာအုတ်တိုက်ကြောက်တိုက်များသို့၎င်းတစ်နှစ်ထက်တစ်နှစ်တဖြည်းဖြည်းတိုးတက်ခမ်းနားလာခဲ့လေ၏ဖလိကနှင့်ချန္ဒရာတို့မြေဖို့နှစ်ယောက်မှာအချားအိမ်သားများကြီးပွားသည့်တပင်တာရွေ့လျင်မြန်ကြီးပွားသည်ဤဖလိကသည်မုတ်ဆိုးအလုပ်တွင်ကျင်လည်သူတယောက်ဖြစ်ရကမိအတွက်ဝေစုရသောလယ်မြေကိုသူတပားထက်ကြိုးစား၍စိုက်ပျိုးလုပ်ကိုင်သည့်ပြင်စိုက်ပျိုးချိန်မဟုတ်သောရာသီတွင်တားကောင်အလွန်ပေါများလာသောတောများသို့လှက်လည်ပစ်ခတ်ပြီးလျင်အသားများဥချိုများနှင့်သေးရည်များကိုရောင်းချခြင်းအဖြစ်ငွေပုံငွေချမ်းရရှိသည်ဤတို့ဖြစ်၍ဖလိကမှာသုံးနှစ်ကြာသောအခါတွင်ချောင်းချီသောဖြစ်သူ၎င်း6နှစ်တွင်အတန်ငယ်ကြွယ်ဝခြင်းဖြစ်သူ၎င်း9နှစ်တွင်လူရတဲ့အဖြစ်သူ၎င်း12နှစ်တွင်ဒေသအလျောက်တထေးတယောက်ဖြစ်သူ၎င်းတစတစတိုးတက်သွားလေ၏ထိုချိန်ခါ၌မူမ
Badali Bodria Muji de Mulondrin. Plicate Juevadu. Oza Gondu. Nena Punlandu Yue. Cassasha Dalin, Sipelemi. Chanorama, Miketo Shisha Litanihu. Tilu Jabelemi. Making Oye Majika Yadibin. Nayazin Awin, a poor pitui, Moso Low Night. Kuni Loka in Lagayaga. Chanorama, mainly Muyate. Sao Jale Muyamuga, Kelon Pomolesi. Kowe Machandan Dole, no yes, say ye. Saza je, Pamian Wagalidia who ye call up bei. A chat on mainly Miadi. Mimiru are Yau Jale Miaga. Yiddi Piachacho, the Yodoto Pionon Yen Kayado Kamiadwe. Luji Miramia are Moyo Dinan Yalea. Chanorama Mu, Yau Jagle eats Kamaso me. Babi and do lay out Dwala Doja. Sama sondain long yang yawu to win in Shapa lai. O ten ton engine, the mutami pinned the dwaja. Muya netawa, singing the border, the mutami pinned dole. Chanwari yosin the mamu. Sam yama savi, chibiato dian. Bibian new yin, chicken were gone at all, going as a pine nugu darling. Joseph bounce at tabby the ghetto, shinny yaga. But the leap potter am mutin, a la don't yahoo you, awa bailey as ye. In ya night. Badali Bodra Mutu Mudaro, Gogwe Sikato, Bada Yuara Chango, Nenge Pop Yami. Koroma Meswapia letter do night. Deurati Yahania are Migato de Cabobi Pinya Tai Chowne. Piacin are Shoutaya. Piacin at the Womadu, Quimbudamu to Pier. Deuraka Miaman Bobini. Tanga Mia Kainquevo, Juba Ato Chen Jango, Chadi Jabu Willemi. Singato Kainquemu Dwe. Tanga Pedicakan Tai Yawi. Sindhura, Sinla, Mimujin, Chanchin, and Yawole, Boda Bada, Janda Madwin, Ten Sazwa, Popia Pasi. Sindhura, Sinopiai, Anago, Dolan Pisan, the Moo, Pujin Billy, the Gangquale, the daughter Panti Tonga Yadwin. Say, you are ago, Jagnet the door, the way Dami Miale, attending Sigabui. Shakuka, Badali Bodra Mudwin, Italian Sidor, Mutu Muta Miadi. A Sindhura are. Gokwe Sikatu and Westamia Pichayaga. Sienoi Yuarama. Bodabada Yang Yang Sitole. Lekna Yetoma. Tisaleba. Sati. Bodabada I. Amumia Sondo de Yakumia. Mapa Siji. Chanorama. A tattoo in Pobia Getty Dine. Show ye Chomo Ladi Bien. Pisi Osa. Dot and Suzami di. Palika it. Udeto. Muegam Yegli Piaga. Newboshi. Luji Lugonda Miadi. Chanara, two tenga, bamboja e. Doyadwin, Chanara di San Yajuane, a chantai mana, genie do, Jimmy Dagalimia net, do the outdoor to Womia, Chichai so much chimashi dewe. Mimi seko, Mimi bando, chini nabin, shini de e. The net the night, Chanara di, Nancy Jin, the nabiachin, don't like chin sato at that dubu. Jau jagli the outpoe, tamia janjin lagate die. Dorema, mean sign with Jan Ladwin. จ้วยอจิตองเนี่ยရှင်ဆိုင်တွေ့လေဤจ้วยရဲ့မြားကိုမဆိုးထားပြီမြေတိတတဝရိုင်းကိုမြားเจ้าရမမတိအောင်ရဲရင်တော့ချန်နရာဒီจ้วยအုပ်တွင်မှာဝင်၍ဖောက်ထွင်းစီးသွားရန်မြင်းကိုမောင်းနေလေဤမြင်းဒီจ้วยထက်သခင်ကိုပုံမွေ၍เจ้ายုံးတိတိုင်းချန်နရာကကျိန်လုံးဖြစ်နေရတွင်จ้วยအများဤအလေကိုတိုးဝင်ပြေးသွားရဤจ้วยအုပ်ကြီးလဲတော့ရောက်တော့ခါจ้วยပေါ့တကောင်တိချွန်မြားတော့ဥကျိုဖြစ် မြင်းဤနာကျင်သောဝရဏကြောင့်မျက်လုံးပြမျက်ဆံပြုနှင့်ပရဒရက်လိုက်လေ၏ကျွဲများလဲမြင်းပရဒရက်ခြင်းကိုမြင်သည်ဖြစ်ထိတ်လန့်ကဖျော်ဖျဲတိုးဝဲကြ၍ဘယုတ်ဒုက္ခဖြစ်နေလေ၏မြင်းသည်ပရဒရက်ရမှရှင်းလက်နှစ်ဖက်ကိုပြန်၍ချလိုက်ရတွင်ဝမ်ပိုက်နိနာရှိသောကျွဲတကောင်၏ဥချိုပြားနှင့်စောင့်မိပြန်သည်ဖြစ်အလွန်နာကြီးဟန်နှင့်ဖျူဖျဲလုခါပရဒရက်ပြန်လေ၏ အတင်းတင်းမြတာမျက်စိတက်သူဖြစ်ခဲ့ပါမူခုံလိုက်ပေါက်လိုက်ကန်လိုက်ကြောက်လိုက်တွန်းလိုက်ရိမ့်လိုက်လုံနေတော့မြင်းပေါ်မှာကြပွဲရာရှိပေရာကြခဲ့ပါလင်လေကျွဲအုပ်ကြီးဤခွာမြောင်းအောင်တွင်နင်းများဖြစ်ပွဲရာရှိပေဤချန်နရာမှာမြင်းပေါ်မှာမကြသေးတော့လေခြေဥလက်ရာတိုးဝဲပြေးလွှားနေကြတော့ကျွဲအုပ်လည်းတွင်တိုးရွတ်တိုးရွတ်လန့်နေတော့မြင်းဤကြောကုန်းထက်၌ရှိနေသည်ဖြစ်အလွန်စိုးရိမ်ွယ်ကောင
ဒီနေ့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 ဒ
ကျွဲကိုရှင်းလင်းဖယ်ချာကအပြင်တို့ရောက်အောင်ထုတ်ဆောင်လာခဲ့လေ။လမ်းယုံလောက်ပဲရှိတယ်မတဲ့ဘယ်မှာထိခိုက်မိသွားသေးတယ်လဲ။ဟုတ်ဂယူတားဟန်အမူအရာဖြင့်ပြောတော်သူဤမျက်နှာကိုမောကြည့်လိုက်တော့ခါလူပုံတနာကမားနဲ့ရဲရင်တော်မျက်နှာထားရှိသည့်လူလင်မျိုးတယောက်ကိုမြင်ပေါ်၌မြင်ရလေ။ဘယ်မှာမထိခိုက်ပါဘူး။လမ်းသွားတော့ပါပဲ။ကျေးဇူးတင်ပါတယ်။ဖလိကနဲ့ဘယ်နဲ့တော်တယ်လဲ။
Liga, Panagayata, Tatakawa, Jodo Pinna, Pelicane, Mixue Babe. Twigger, look your like Babia. Sin Belonga Yadale, Mixue Hampi, and Lale Uma Bosin. Hoke, Dima Chacha Nebile, Lale Baume. Kai, Dwali Baumeno. Tuna, Totudi, Mingo Chainway, San Dwalia, Chanorama, Tunia Mamma Toka Debe. Messi the son down, gave me a genie yearly. A chew dog pony maro de, the Jamie and Amyane, the Ugo, the U, Chichai Taja de Soya. Chanarane, the Takaro male, Shinzo, and your netwin, a power and pitchai. The Takati, not the name Nabin, Chanararo, and do Layon Lepaya. Pelica male, Messi hound ui, Tanin, doya de Dreja, Mamia Wanda, Pili. Topi, a poor alagong, mega alagong. The Taka are immutuin, shinny the milk calapalo. Nathan Nirin Layout Lepaya, Pejaja Lea. Tataka male, Geno is a cargo, Miwe Maja, Natamima, show mapoya machibe. Tataka di Padali Podra Muto, Mula Layout Singa, Linga Yamata Nayan Changagaya. Jakuma mu, the bad change Yaluaga the pit, the Ningoni, Livamia, Jashiga Livy. Total twin, Chanarane, Chichai so much on Puna Bioso be pit the pit. The means are pit to die. ชาวจายาวีสุดอมีตัวอ่ะเนี่ยอ่อนล่ะมีมหัศจรรย์ตนเองก็เลยเลวเสกคนที่นี่ไหนตมีญาติเนี่ยเอาตัวอีชิชิงโง่น่าเสียผิวมีอย่างตะคุเพียบพอลากันเลยอีจะเข่งอ่ะเอาข้าเจ้าจีเพียบวิเคราะห์เต็มยอดเช่นขยันต่อโพจิตีปัดลีปูตระมีกูมีเราวงเพียบซีเมนเอาโชว์เลยสิยะเช่นไหนวิธีการมีชีตาเดียวสิวิธีการมาอาจจะก้องจอลงบิดต่อเลยมีเราวงอีตาเพียบ อ๋อสาวกเลยต้องการพูดจริงตัวเดียวพี่เองชาวยุทธนาคมาชีต่อเมืองเล็กๆอุตยาเฉยยาวลากันเลยวิธีการก็เป็นโบราณติดตาเลยพี่เองเป็นไงกันนั่นสิวิอ๋อสาวเนี่ยเลยพี่สาวเสร็จแล้วเจ้านายก็วิธีการอาจจะทำไม่เอาต่อเมืองเล็กๆคือคัดช้าๆสิ่งนี้กันเองฉันน่ะอยู่ยาวลาติมาสาวิวิธีการที่ท้องสันได้เป็นโบกันอีกตัวอย่างด้วย มิมิยามาใช้เพนเน่เช่นชาวเยเมียเอาตัดที่สุดจนนาดีเวทกาโกลงว่าเป็นมาใช้เช่เวทกามาเลยฉันนาอีเลมียังงูติดตัวเพื่อสิ่งเหล่านี้มันจะเสียไปเช่นสวยวิจูชิลนันทากัยทอดด้วยตัดกายาวลาวิชิดจ้าเพนเน่วิหูดอตเรียมยูโกจายาดอคาร์เรมูกาเวทกาดีมิมิเนรินโดจูจอลาดอตุดิอากูในไลอันหูจามบิวิทาเลยตอนนี้ตอนไหนพลิกามาชิกาด้วย ตะกั่นเนี่ยชนะรู้ดีในวันนั้นด้วยทางนี้ชิดตัวรู้ดีแต่ป่าวได้สกาลและส่งวันนี้สิจ้าเด้วิตะกั่นดีมีนิสัยเนี่ยสายลาวิมีเงาวันนี้ยังเดินเช็ดทางกันไปเลยจับผู้ก่อการเนี่ยไอหมอตัวตลาดเลยวิตะกั่นดีวันนั้นด้วยตะกั่นอาสารมีแก่ตัวเส้นเส้นจีเลยจริงอันเนี้ยเปล่าเลยชี้แจงสกาลทันทั่วสุดสกาลเต็มมากละชนะ วิธีการก็นักขังก็เกลี้ยสกาวพยองยังได้ยังพยองว่าสร้างน้ำยังน่าเลิกไม่ได้วันนี้ถ้าต้องการอะไรก็พยองยังพยองมาบอกที่เอากระชนราโกไม่ดอกที่เอากระเลยชนราโกพยองยาลาบอกปากกิสานเนี่ยลาตาเลวิธีการไม่ยังสกาวเลยลืมยาชีสมาเมลูลาเลยสมาเลยสุราโกมิวดามาโกสมาในมาบอกตัวยาดาวที่ลูกปากแค่มาเลยถูกก้าชนราก้า พ่อพูดในตัวจริงหรอล่ะพ่อพูดไม่ใช่ด้วยบุพยานเราเปล่าเลยไหมล่ะปากกิสานเลยวิธีการเราเข้าเลยแต่เขาได้รู้ว่าแต่ว่าก็ลาบีอันยังพูดคุ้มไม่รู้จะเนี่ยเปล่าเลยฮึฮึแต่ต้องการก็คุณรำมาคุณรำก็เล่ามาบ้าบุก็เนี่ยใส่หน้ากูเปล่าวะก็เนี่ยใส่มาใส่ประตูก็ประตูเต็มไปเนี่ยเอามาเลยแต่น้ำมันใจตุ้มยาแท้ลำมันเชื่อใจเนี่ยท้าเว้ Hello,
show in Benemia lo no malolo. Show de car, tilling me bale. Kainegua Toga chanoraga. Di ha tomato, eh? Di lu tomato ede. Ancient soda ede will cargo some shop of what the ashire. Do yan shine, jamane and piali me with the car. Menoga to take tetanya never gala. Come we, deno ninyao. Tija yo pogua. Who jamonga sendwale ya. Tatagaga, don't yan che bami who tala de dwe. Chanoraga, bazako, bait tala de. Togato pitch up within no night. Tatagama, immutuin salani time of pinaya, machiroje. With the guy pagema, you won't yada pitole. There was a man being lagato, also take a machito to your piaga. Geno name a temia dumia ah. Menina matina in la on, pizzi nisa nado, swanshi e. Topi, Tonya night, mepo neon name, tatagaro di. Now eat red diamond ya. Now so night, tatagaga, loki san and doyan shito, malaba muto, twabini. The lacan doing ja on piana ye. Chanorane, temia letaka. Loya, chuya do, cosan doyan, some piacet, chalai chali. Now the ne night, tatagadi. Chilazo to Giza de Chanarago, prepare no sabi now. To be near to Nedu, Malaba Mutu, Tokwa Twali, eh? Mura won't eat some chachet. Badly Potra Mui Ochoboma, Alondea, Sanche Labi. Shame your drink. Lo Yomia, Diado Jimia, Palemia who ye, Machida Long, Nepa Lai. Pimu Julon Dumia are a charm mune Yama Ghetto, Panzijin Chonanian, Sisajin Bibajin who ye, a lame machije. Shadowwood County Yakamyama, a bit of the Julon de Hu. So now the name thing I'm again Pio Mianembe. Japyang have yaw pyo dwaja ya. Penia beta nato yaw de Hu. Me do miawe ma pyo nanji. Mura won't jam a gum yaw to mia. With the guy, Hoyan to Dwanje miago. Ming or Kaye to mia male. Tony duzwa, Nijin yajin, pyo quay dwada jai. A ni bajin de yaw pyo quay dwada ka. Lumiadi, de yaw mianago de yaw jiga. Pama Bio Wome, they say me Jaya e. A care ye, need to have your so minya, eh? Jaya Lumiaga, train be like Balin, need to have me do Luma, Adnia night, Piauque, Tarache. Topi, Lumiadi, Gomaju, Goruko Mujonayon, Pinicha Billin. Me do Pinu de Pisse, she would hang on ye, ne Jaya e. Lumi the Miagole, the Shoji Dalin, Matin ne Jaro e. Togato do chine chine de mutin. With the gane, Grago says a kamia wuto, polikaro miepuma. Say e chami namboya, masiji. The night the night, polikati. When I'm down in tangi, Tanarane quaqua yami jiko, twitter one and lessi. No one yidi, the tava ma sing ye. When I do, when I digo me in the pit, take an air, pitwali. A modo yawi, kalatai night, didi tami jadoka. No one ya. Faliga Ganaya Kima, Miponia, Sanga Jing up him be. The Romes as a shinia ma. Choto Luzua, call on be. Migo let Raja we be. Tonya Jerna Machilo, Bombi Silega Toby. Muse Luda in Muse. Shanna Luin Shanna. A nini pompon, so much issue lager at dread. Kamiano Miepo, teacher dinner ya on Chiba lagerjadago. Yen and the la. Menino Babu, woman. Kamiaruwa, Choto, Jesu, Kanabi, a don't let Jesu said the loo. Bama machide, woo, poliga. Jano Dwaja, a contami by your woman. Dalaune, Jesu saya, my own name, woo. Choto, may you be yare bisigo. The gaso in Choto net, a do will be salad demo pula. We saw a loo, Kamia bio ya on. Bema Kamia, mayate ya, you resilole. Shadamia bisigo, Kamiaroji, a consu tabi. May I tell you the lane, Emma, with Sara Lomashiwagala, Pelika? Jenna, may I take some beer now? A chat tell you will say, Kumialova, woman. Call me, she's a. Come yard, red dog, choke quenome. Dodo, come yard me, Chanaragoro, Quemelon Namu. A coup de law, the mule dane, Balulu, Jiri Yara, the Renjare. Home ho, Talai Baro. Jamajibabu. A jiraga, Palesuro. Chanarago, choke dream one nega, the yaw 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 yaw
Turu ma ta miya re titi ne ba la wo me. Wei ta ka ma nga yao shi re. Hei na ka ma tong yao shi re. Kho ta ka ma le yao shi re. Shi yin o pa piu de le. Ma ya ti yao de le tu la lo. Turu ma wen le me ten la. Tu ta ka wo cha ya to ka. Pli ka ma u gong o mi lao mi ta ka to. Pu bin to ka pi ya le. Nyo ta wong yi za ka go nyen pe ke le. Be ya ni ya sa yao mi chang o pli ka ti yi. Tu ya duin. ချင်းလာစွာသောမိမိမြေကလေးကိုကျင်နာတရားနယ်ပါလာသောလူတစုဤအဆွဲပွားမယံငယ်ဖြစ်နေပေးရရန်လဲမိသိနင်းနင်းမြစဉ်းစားရမြချေတို့ဖြစ်၍ဖလိကသည်အရေးကြီးလာသောဤကိစ္စကိုစဉ်းစားရန်အတွက်အချိန်ပေးပါမည်အကြောင်းနှင့်တောင်းပန်ပြောဆိုလေ၏တို့ကဝမင်းကအတန်ငယ်စဉ်းစားပြီးနောက်ကျုပ်အမိန့်ဆိုရင်ချက်ချင်းမလိုက်နာဝဲအချိန်ပေးရရလို့ဘယ်ခါမှထုံးစံမရှိဘူးတို့တော်ခမည်းကိုတော့ တနေ့သားဖြစ်တဲ့အတွက်အလိုလိုက်ရအောင်မယ်။ကောင်းပြီ။ဒါဖြစ်ဒီနေ့ကစပြီးနောက်ကိုတလားတိတိရပ်ပေါင်း30စဉ်းစားဖို့ကြောက်ချိန်ပေးမယ်။တလားဆွေးရနေ့မှာကြောက်စီမန်တို့ခမည်းလိုက်နာရမယ်။ကြားလား။ကောင်းပါပြီဝမင်း။တို့ကဝမင်းကထိုင်ရမထလျက်တို့တော်ကြောက်တစ်ခုတတိပေးခဲ့မယ်ဖလိကာ။ကြောက်စီမန်ချက်တော်လံပြုတ်ချင်မယ်လို့များကြံငဲလို့ရှိရင်ကန္နာရခေးမှာငါတို့မြေဖိုးလောင်းကို ကြည်လရမြစားပြီးနိုင်ရိုးကြဲကြဲသွားဖြစ်ဖြစ်နဲ့တေခဲရတဲ့ဖြစ်ကမျက်ပါတေကလားလို့ညှိထွားရပြီလို့သာမှတ်လိုက်ပြီတော့ဖလိကထို့နောက်မြို့တော်ဝန်သည်အိမ်မမဆင်းသွားလေရာဖလိကမှာဥကောင်းငိုက်ဆက်ကြမ်းနေရွေ့ပကုံးကိုပြုတ်ဖက်ခြင်းခံရသည်တွင်မှမောက်ကြည့်လိုက်ရတွင်ခြံရာဤမျက်နာကိုတွေ့မြင်ရလေ၏ဖလိကမှာခြံရာဤမျက်နှာထားကိုမြင်ရခြင်းအဖြစ်မိမိနှင့်မြို့တော်ဝန်တို့ပြောစကားများကိုကြား
ပလိကကမြေကလေးစပင်ကိုပုတ်တရင်မဆိုးရိမ်မာနဲ့ငါမြေရဲ့သူတော်ကောင်းနှစ်ကောင်းမဆိုတဲ့စကားရှိသားပဲတကယ်တကယ်အရေးကြရင်နှစ်ကောင်းနှစ်မျက်များကငါတို့ကိုပြစ်မထားတယ်မှာဘူးငါမြေရဲ့ဓာတ်ထန်ငါတို့ခုမေးမယ်တတကကိုငါမြေစုံမတ်လျက်ပဲရှိသေးတယ်မဟုတ်လားချန္နရာတိနှုတ်ဖြစ်ဖွင့်ဟားရမဖြစ်ပဲနှက်ရည်ဝိုင်းသောမျက်နှာဖြင့်ဖလိကအာမော်ကြည့်လျက်အဖိုးဖြစ်သူ၏လက်ကိုဖြည့်ညစ်ဆုပ်ကန်လိုက်ရာဖလိကလည်းဆိုလိုသောအတိတ်ဘက်ကိုရှိမ့်မိလေ၏အေးဒီလိုတစ္ဆာရှိမှပေါ့ငါမြည့်ရဲ့မေးလို့သာမေးရပါတယ်မြည့်ရဲ့တကယ်ဆိုတော့တတကတယောက်နဲ့ဒီရဝေတကတို့ဟိနကတို့ခောတကတို့တို့ကောင်းနေ10ယောက်နဲ့ငါဘယ်လိုမှလဲလိမ့်မလဲကွယ်ရှာမရှာဆိုတဲ့စကားလိုတကယ်အရေးကြရင်တကယ်အားကိုးရမဲ့ငွေတယောက်ပဲကွယ်ဖိုးဖိုးတည်တယ်ဒါထက်သူ့စီကိုငါတို့မှားလိုက်ဖို့ကအရေးကြီးတယ်ဩနေအောင်နတ်ဖြံမလဘာမြို့ကိုသွားမဲ့ခီးတဲ့တစုရှိတဲ့ဖို့သွားပြီးမှာခြင်းမယ်အချိုးချောင်းကိုသူသိရင်ချူးဆိုရောက်အောင်လာမဲ့တငယ်ကွက်ငါသိတယ်ကျန္နရာမှာအဖိုးဖြစ်သူအပါဒယပြောပြတော်စကားများကိုကြားရရင်လဝင်းချူလာတော့ကြောင့်မျက်ရည်ဝိုင်းနေရမှပြုံးရင်ခြင်းလိုဖြစ်လာမိလိမ့်ဤကျမအတွက်ထက်ဖို့ဖို့အတွက်တာကြောင့်ကျမသာပြီးပူပန်မိပါတယ်ဖို့ဖို့ရဲ့ကျမမှာတော့မမသားမို့လို့အတက်ကိုတော့သူတို့ရန်ရှာမယ်မဟုတ်လားဘူးဖဖို့ကိုတော့သူတို့လူစုကတစုံတစစီရင်လိုက်မှာပူပန်မိပါတယ်ဖဖို့ရဲ့ရှားရတဲ့တဲ့ရင်ကလည်းချက်ပြောက်ငက်ပြောက်ပျောက်ကျလွန်းနေတော့ငါမေးပြောတာမှန်တယ်သို့တော့ဒီတလအတွင်းတော့သူတို့ဘန်းနဲ့မှလှုပ်သေးမယ်မထင်ပါဘူးကွယ်ဒီတော့တွင်ငါတို့ကြံစီဖို့အချိန်တွေအပုံကြီးရှိသေးတာပဲမြေရဲ့တကယ်တကယ်ရေးဆိုရင်သူတို့မြုပ်မှမနေပဲထပ်ပြေးကြုံသာရှိတာပေါ့ငါမြေရဲ့ဖိုးဖိုးလည်းပဲပစ္စည်းတွေဘယ်နဲ့လုပ်ပါဓာတ်နိုင်သမျှငွေလက်ကန်ရအောင်စူးစမ်းပြီးကျန်သမျှကိုတော့ထားပြစ်ခက်ယုံပါမြေရဲ့အမှန်ပြောရမှာဖြစ်တက်ဦးစံပိုင်းတဲ့သဘောမျိုးနဲ့အုတ်ချုပ်နေတဲ့လူစုတွေလက်အောက်မှာဖိုးဖိုးမနေချင်တာကြာလာပါပြီကွယ်အခုလို့အရေးပေါ်မလာနိုင်အောင်တော့ဖိုးဖိုးကလက်မြန်ပုံနဲ့ဆိုရင်တနေ့နေ့တော့မြို့တော်ဝန်တော်ပါတော့ပြတ်တက်ကုန်ပြီပါလိမ့်မယ်ထင်တယ်ငါမြေရဲ့ကျမတို့ထွက်သွားမယ်ဆိုရင်သူတို့ကတတကြီးကြီးတောက်ခွင့်ပြပါမလားပုပ်ပုတ်ရဲ့ဓာတ်တက်ကလာပါစေအောင်ကွယ်သူလာတော့မှပဲတော်တော်လိုကြည့်ပြီးစီမံကြတာပေါ့ဒီတော့တွင်ငါမြေကစိတ်အေးလက်အေးသာနေပါကွယ်ငိုလားရီလားလှုပ်လို့ပိန်ချုံနေမှဖြစ်မ
เมนูอ่ะง่ายกว่าเปลี่ยนยาเต้นในบ้านเราไหมงามีเย่ทุนยาไหนผลิตการดีวันนี้ก็ซาติโดโก้เตะชาร์จไปเสื้อเย่เมนต้องกันละซาติโดโก้เลยลงจังหวะชาทามิเลยแต่หน้าจีโก้เลยฉันเอาบิ๊กทัวร์เย่ไอ้ยานเวนัยทางทางเลยอีแต่อันนี้ตัวจังแล้วทว่าเบียบงน้องต้นนี้นั่นไหนผลิตการดีมาลาบามิโต้ทว่ามีไม่สวยคงได้ดูทันตัว แต่ก็ท่านพี่เบี้ยลงจากมาจากเกาหลีเนี่ยมีอันสองหลายอย่างเลยมาท่าหลายเลยทุกเดือนพี่ก็ยังไปดีเนาะผลิตการใส่ในตัวเป็นเว็บบอยตัวเลยทุนเนาะผลิตการดีมีในอินโดนีเซียตัวค่ะเอ็งวันนี้ก็ได้เลยยังได้กำไรที่เพิ่มเฉยเฉยท่าดีกว่าแค่ล้านล้านมาเป็นด้วยมีอันสักเพียงอ่าวมีอีน้าวสั่นเลยชาวลาเกวีเอ็งว่าตัวยาวตัวค่ะ แต่การเดินเชิดจานเนี่ยไปมาในทางนี้สิ่งต่อหลุนยาโก้ด้วยมียาตัวเพื่อตัวเองเอาไม่เป็นยันน่าเชื่อเนี่ยตัวตาผิวพรรณผิวยาวชิดต่อหลุนยาโก้เปล่าเล็กเล็กทายมาด้วยขั้นแรงทายเย่เช่นพักกูสบายบ่ด้วยเด้งอ่ะเสียเพียงเล็กกูมาเบียดด้านสูบพลังเยอะสิ่งนับพักกูไอ้ยี่ไอ้ด้วยนายกาเป็นเรื่องบ่ด้วยแค่ไม่มียาเลย ค่ะเอ๋เลี้ยงยืนนี่เลยผลิตการตัวต่อค่ะฉันรู้เนี่ยดีอุกังสักค่ะค่ะเอ๋มุยาพี่นกเสบีเนาะแม่น่าเชื่อเนี่ยลูกก็แสดงเยอะไม่สวยก็จุดดูเนี่ยเดี๋ยวเรื่องดูนี่เว้ยแม่ลูกจีนด้วยส่วนเนี่ยลูกกังกังมติจวนมุมมาเด้ฮาร์ก้ามีเราวันเล่าเยอะตาเวทกาบอไม่สวยเยอะเช่นเนาะในยังกังกังเนี่ยลูกก็กังกังมติจวนยังน่าเชื่อไหมแต่การนายอะไรมา ขมิ้นเราไม่เอ้ยปุ๊สางเงาจึงเงาพี่ไปตีร้องไม่เสียเสียมาจุดดูด้วยแค่เสียงลากเฮียเรามาพูดละฮาร์ก้ามีวันไม่เอ้ยทุกที่ยันเล่าเท่าเยอะตาไม่ใช่ให้นักสู้ระบาดไว้ไม่สวยปลิกากามูมีตัวมีมันเบียวไว้เช่นนู้นก้าวจับไปอีหูตีมาพิวดอตบอมอยู่ในนั้นเลยเขาเนี่ยเลยให้นักก้าจุดดูลายยาวยาวจึงเกิดสมาร์ทไม่สวยเอ้ยมีชนะอภิวจ้าวกูนักกู้ตบอตายส่งมาบีชิจายาด้วย ไม่ว่าลูกจีนยังก็มันน่ามันเนี่ยใจตรงอย่างนั้นพี่อาจารย์พี่เป็นชี้สิ่งเราลูกหลังเกิดเช่นแบบไม่สวยจุดตัวนี้เอากูใจอยากอยู่ไปไทยแต่เนี่ยเป็นสานในนั้นไปเลยไม่ใช่จะวุ่นกามาและชีไม่อยากว่าไงเอาจุดมาเราต้องยอมตัดสิ่งใดๆด้วยชาจีนยังจุดก็ตายใจเดือดสุดตัวนี้น่าเว่ทุกข์วุ่นกามาเลยที่รู้เรื่องเขาในเรื่องเลยไม่อยากเป็นเนี่ยเอาชีไม่ใช่รู้เรื่องเขาเปล่า เป็นเนี่ยเอาเทนายเนี่ยส่วนชิมชิดาโรยเอ็มปราณาพิบาร์เลยเจ้าเพื่อเยอะชัดเจนแรงเสียงโอเจ้ารวยไปบีพิลโลโมเจ้าก็ให้นักเตะวงเวียนมาเลยและชีส่วนน้องมาเลยตัวต่อชัดเจนลุงมาเนาะและชีก็เลยหลับจี้อาบูไม่สวยน้องล้านลากะสีดีลาโอ้เปล่าเจ้าเพื่อเดียนทุบิสิเวเจ้าอาลงยามะอะไรข้าจ้ารอขมิ้นเตะเจ้าก็ มีอะไรเมื่อเดียพี่อายเสพเพียงแบบหัวฟูละวันนี้ก็หนูข้ามวันนี้ก็แม่เนี่ยมีมีเยอะกว่าจริงเลยขมิ้นเนี่ยยืนนี่ลูกปูวาเลยไม่ได้ตบตาตัวใจอะตัวอยู่บ้านเราลาอะเดี๋ยวดูด้วยนะพี่ก็มาข้ามวันนี้จะเลยแล้วเธอไหนกันถ้าตัวเก่าเนี่ยไม่ใช่มีเสียงไม่มีสิ่งก็มันเนี่ยโชคดีทายาอีน้องสาวพี่ก็ตีทุกเดือนเอาตัวอีเสียงจะเลย แม่นาโก้ซื้อจีก้าเปียบยาตีมาเฮลูนี่อ่ะงาเบียวร้านน้าทำยังไงงาไม่ชนะร่างก็ไม่รู้ก็ลาวาลูกขอเลยเข้ามาไม่รู้ลาไหนเนี่ยตัวก้ามาขอไว้เนี่ยไม่รู้ไปร้องมาเมื่อไรกันเนี่ยไม่รู้เป็นอะไรก็งาไม่จีจิมูตัวก้าลูนี่เอาตัวดีลองเอาสวาเพื่อภาษาจีนมาเพื่อก้าเงยจีนี่จ้าเลยเจ้าหนูตัวยามามูไม่รู้แค่ตัวคนที่ชื่อมีกองพักเงินตามยังก้า ลุยเป็นบุญในใจมาคนอยู่ไปยาเช่นยาเด็กคู่หูยมาเทียนยามีหูอยู่สามีพลิกกามามูแต่เพียงเดียวตัวตาทวดีเถิดทวดลายเฮลูนี่อ่ะที่ไอ้โมงาสิ้นโมหะเป็นเรื่องเบาดลันเลิกกันดลันนั่นแหละสิเจไม่รู้เป็นเรื่องอะไรสิเนี่ยอะไรฮู้เพียบเพียบสุดๆเนี่ยเสียตัวจิตดลันตัวไรเลยลุนี่เอาตัวเลยตัวเช่นเอาตัวเวก้าเลิกกามาเส้นเบี้ยจ้าเลย เว้ยมาตัวยาวจะตัวก้าอันนี้ไงยาจันเลยให้นักก้าตีจ้าอย่าบอกยาวันท้องยาตานี้เอาโคใจวันเลยลูต
ติจ่ายอบอเวทกะก็เลยจ้องตะรีไปไล่มั้ยขมญาตักโกผ่านะทุบทาไล่เตเนนูอ่ะเมียง้าโกจ้องว่าเนยะดะล่ะหูเปียวเลยพลิกะติตะนักโกอยู่ยาคันนึงโตปี้ตวาเลยยาชนราก็ซวยตะทะเพอาจารย์มาท้าเหมี่ยวไปผิดตวาอีเฮนะก้าเนี่ยเวทกะโลมาแลမြင့်မော်တို့ခုန်တက်၍ကစုံဆိုင်ပြေးကြလေပြီခွေးမသားကလေးတွေနောက်တစ်ခါလာကြသမ်းမစေအောင်ဒီကောင်မျိုးတွေရဲ့တာမယာဖြစ်ရမယ့်အစားတည်သွားတာငါကြည့်နိုင်မှသေးတဲ့ချန္နရာရဲ့ကျမလဲဒီလိုပဲသဘောထားပါလေပို့ဖို့ရဲ့နှုတ်ဝိမဲ့ဒီကောင်တွေကဘယ်ပုံပန်နည်းများကြံ့ကြအောင်မယ်မဆိုးနိုင်သေးဘူးဖလိကားရေးစိုးရင်ကြောင်းကြခြင်းမှာအချီးနှီးအကြောင်းမဲ့မဟုတ်ချေအဘဲကြောင့်ဆိုတော့မြို့တော်ဝင်အကျံစီကိုအိမ်များလောက်ပြောင်ပြောင်ကြီးအတိုက်ခံပြုဝင်ခြင်းမှာပါတလိပုဒ္ဓရာမြို့တွင်ထိုအကျင့်သည်ပထမအကျင့်ဖြစ်ရာထိုများလောက်အတိလင်းပြုရခြင်းမရှိဘဲနှင့်ပင်ချက်ပြောက်ငှက်ပြောက်ပျောက်ကွယ်သွားသူများပေါ်များခဲ့ကြလေပြီဖလိကမှာသူရသတ္တိအရာထနိုင်၌အញ្ញံစားလူတယောက်မဟုတ်တော့လဲဘယ်ရက်မှလာမည်မသိရဘဲစိုးရိမ်နေရသောဘေးအန္တရာယ်ကိုတွေးတောမိသောအခါ၌တုန်လုံးမိ၏အတီအလင်းထထင်ရှားရှားလာသောဘေးအန္တရာယ်မျိုးကိုမူကားဖလိကသည်တွန်းဆောက်တုံလုံးခြင်းမရှိဘဲခုခံကာကွယ်ဝန်သောတတိရှိသည်မှန်၏ယခုမှမူမရေမယာမတိမချာရှိလာသည့်အတွက်ကြောင့်နေမထီထိုင်မထီဖြစ်မိ၏သို့ပါတော်လဲဖလိကသည်မိမိ၏တုံလုံးခြင်းဖြစ်ကိုမြေကလေးမတိရအောင်တတ်နိုင်သမျှဖုံးဖိကွဲဝတ်ထားခဲ့လေ၏ဝေတကနှင့်ဟိနကားတို့ပြန်သွားပြီးသည့်နောက်ဖလိကသည်မြို့တော်ဝန်ထံမှတမျိုးတမီတရင်ကြရလိမ့်မည်ဟုတွေးထင်နေကြ၏တွေးထင်သည့်အတိုင်းလဲသတိပေးခြင်းခံရလေရာသတိပေးပုံမှလည်းအလွန်ထူးဆန်းလာ၏နောက်တစ်နေ့နဲ့အိယာမှထပ်တော့ကဖလိကဤကောင်းတွင်ဆာရွက်ကလေးတစ်ရွက်တွယ်အပ်နေထိုးထားသည်ကိုတွေ့ရလေရာအောက်ပါအတိုင်းရေးသားထား၏29ရက်တာကျွန်တော်သည်ရက်စွေမလိုက်ဖဲရှိခဲ့လေမိကဲ့သို့ပြုလုပ်မည်ဟု၍အတိလင်းဖော်ပြခြင်းမရှိဘဲလျက်ကွက်လက်ချန်လက်ထားခြင်းမှာတာရွေးပင်ကြောက်မဲ့ဖွယ်ရာကောင်းလာ၏အိယာတို့မဝင်မီမင်းတို့များဂလန့်တန်ခြင်းများကိုမိမိကိုယ်တိုင်သေချာစွာပိတ်ဆို့ထားရကဖလိကသည်ထိုစာရွက်ကိုမြည်သည့်နည်းနှင့်မိမိကောင်းနှင့်ထိုးထားနိုင်သည်တည်းဟုမတွေးတောနိုင်အောင်ဖြစ်နေ၏ဖလိကသည်ထိုအကြောင်းကိုချန္ဒရာအားပြောမပြဘဲစာရွက်ကိုချိန်မွှားပြစ်လိုက်တော်လဲစိတ်ထဲ၌ကတော်ဤတုံလုတ်ခဲ့ဤ29ရက်ဆိုခြင်းမှာမြို့တော်ဝန်ပေးသွားသောတလအချိန်နဲ့ကျွင်းကြံသောရက်ဖြစ်တန်ရဤဟုတွေးတော်မိဤလုံလုံစွာပိတ်ထားသောနေရင်အတွင်းဘယ်နည်းပယ်လန်းကဝန်မှန်းမသိရအောင်ဝန်းလာနိုင်သောရန်သူတီကစင်စစ်ကြောက်မက်ဖွယ်ရာကောင်းလာဤခေါင်း၌ဆာရွက်ကတ်ထားခဲ့သောလက်သည်ထိုတို့ပြုမိအစားဖလိကဤရင်ဝါတွင်ဓမြောင်ဆိုင်လိုက်ပါမူဖလိကမှာမိသူမိဘကသက်တည်ဟူ၍မြမတိရမီတေရရှာကြတော်မူဖြစ်၏နောက်တစ်နေ့နဲ့နဲ့၌တာရွေတုံလုံးဖွယ်ရာအကြောင်းတစ်ခုဖြစ်ပေါ်လာပြန်၏မြေပေါ်နေအောင်တို့သည်လက်ဖက်ရည်တောက်ကြမည်ဟုဇပွဲတွင်ထိုင်မိကြတော့ကချန္နရာကအံ့ဩစွာနှင့်အထက်သို့ညွန်ပြ၏ဖလိကသည်ညွန်ပြရသို့မောကြည့်လိုက်တော့ကမျက်နှာချက်တွင်မိသွေးနှင့်ရေးထားသည့်28ဟုသောကဏ္ဍကိုတွေ့မြင်ရလေ၏ထိုကဏ္ဍမှာဒုတ်ရွှေကြီးတစ်ချောင်းကိုမိရှုပ်ပြီးနောက်မိလောင်ပြီးသောဒုတ်ဖြားနှင့်ရေးသားထားဟန်တူ၏ခြံရာမှာထိုကဏ္ဍ၏အဓိပ္ပာယ်ကိုမတွေ့တဲ့ကြောက်ရကောင်းမှန်းမသိလေရာဖလိကကလည်းကြောက်မြည်ဆိုသောကြောင့်ထုတ်ဖော်ပြီးမပြောချေထိုည၌ဖလိကသည်တနတ်တလက်နှင့်မိဖဲစောင့်နေ၏တညလုံးဘာသာမျှလည်းမကြားရဘာဟုမျှလည်းမတွေ့ရမမြင်ရချေတို့ရာတွင်နောက်တစ်နေ့မိုးလင်းသောအခါအင်းကားတွင်အပြင်မှ29ဟူသောခဏန်းကြီးရေးထားကြောင်းတွေ့မြင်ကြရလေ၏။ဤနည်းအားဖြင့်တရပီးတရကုံလွန်လာခဲ့ရာနနတိုင်းနနတိုင်းထင်ရှားသောနေရာတစ်ခုတွင်ကျွင်းကြံသောရက်ကိုခဏန်းဖြင့်ရေးသားသတိပေးခြင်းများကိုမှန်မှန်ကြီးတွေ့မြင်ကြရလေ၏။တခါတရံနယံ၌၎င်းတခါတရံချက်မြင်၌၎င်းတခါတရံဝင်ကား၌၎င်းတွေ့ကြရလေရာရေးမထားသောနေဟူ၍တရက်ဟူမြတရမြမရှိခဲ့ဘူးကြည်မြေတိနင်းနဲ့မြေသူတွေဝင်ရောက်နေသည်ဟုသိလို့သည့်တချောင်းစုံမလို့သည့်တချောင်းကြောင့်ဖလိကသည်ညာတိုင်းလိုဝင်တနတ်နှင့်စောင့်နေကြတော့လဲတချိန်တစ်ခါမြမိဘူးသည်မရှိကြည်နောက်ဆုံး၌ဖလိကမှာစောင့်ရချောင်းခြင်းလောက်ကိုလက်လျှော့လိုက်ပြီးရင်ဒသက်ကပြန်ရောက်လာဖို့ကိုသာလျှင်မ
เมื่อเล่นสองนายในยาเล่าเองนั่นเสียมาดีสังอาตุลกาทุนอาตุเสดุลกาแต่พี่ๆชาวเยี่ยวเยี่ยวลากันต่อเลยแต่ตะกาถามมาบาดเร่งหูมีมาจ่ายยังไงขณะนี้ที่ยักษ์กงลงนายตะคุยยาวยตัวเลยวิแต่ตะกามือว่าป้อมลาดีจีแล้วหม่อมมาเมียนควาดันจ่ายพลิกาตีเอ็มหม่อมมาเปลี่ยนเส้นจิชูมียาชีนี้ตาเลี้ยงพิกเกียร์ยาอีน้าสาวนาย งานกันนั้นมาเล็กนะทุ่มมาตั้งตรงนั้นตัวยาวหลังเด็กกาพลิกามาแต่ตะการลาวด้วยและชอลัยชาลอยมีแรงด้วยนะก็ตอนแรงด้วยนะก็สองจำยาเหมียวเหมียวจะวางยันท่าที่หูจ้าตีบีพิยากามีผู้นิยมเทและลดทับเยาว์ยาเส้นกุ้งละอองแค่ยังไงตัวอย่างด้วยพลิกาตีมีดาวงอีไม่งูนักการเนี่ยโตเจมีล้อหูเบคามยามาเส้นรำมีเวอาเกย์ เตจินเตียเลยมิมิเน่ดูเตมิถันดูแต่ไหนเนี่ยลุงยามยาขอตัวบูตาเลยเสกุยทายนี่ก็นั่งหัวตัวเมียไปตอนนี้ไหนพลิกาตีหน้าอุยันเชนเลยอาการด้วยทางเนี่ยมีที่ยามะเปปองเบนี่เนี่ยปอลามีเปียเนี่ยพิลิตนิฮุด้วยดอเสกุนี่เลยมันแอบเชนดีกาติกันนั้นปอลามีพิเวน้าสาวเนี่ยพิเชยี่ย่าเชนด้วยลูซูลูเวเนี่ยเวนลาเว มิมิอาข้อสังตัวจ้าเจมิลล์ตัวริมหูเอียร์เนี่ยเดี๋ยวส่งสิ่งทักก้าเจมิลล์มิมิไม่ใช่ดีน่ะมีกลิ่นชนะอามีแก่ตัวผิวจ้าเจมินีซาตพี่อเมียวเมียวตัวดอนเลียชีอีฮัลโหลมาทำอะไรฮู้พี่คะแนนแรงอยู่น่าสงสารท้องในเซนด้วยเจ๊เจ๊เจ๊เนี่ยเชื่อใจแต่เมียจ้าอย่างเลยน้าโอ้เล็บพี่กระโดดไปเล็บทวีน้าใส่เปียร์ยันด้วย ถ้าสิมาลาดอตันเพียงเจ้าตียาเลยแต่ที่ตะขนามยาจะเสียตัวอีนั่นจะเป็นสัตว์มีเปลี่ยนเลยจงได้ยาวต่อตัวดีถ้ากากูเต็มที่เพื่อนในหันตัวอีมีอาข้อสองยันชาวลาดอลุดูพิลิตลาหูด้วยดอมีอีตัวริมหูตีกันนั่งหูน่าสนใจยิ่งตาตรีเป็นเพื่อนพิลิตลาหูด้วยมีอีพลิกาดีใช้ยันตัวเดียวพิจิตรได้เช่นสันตายุติอันหูตัวท้าเลย ตอนนั้นกูก็อยู่บีเลยแต่ข้าสิ่งตัวเท่านี้เนี่ยอยากเอาคงรู้อยู่แต่ข้ากูเป็นไรเลยเอ็มยังไงก็ได้เสียเงินด้วยสวาสีแต่ในแต่เงี้ยเกษตรกรเห็นยังไงเจ้าหน้าที่จะพยายามดูแลเนี่ยต้องเข้าเลี้ยงชีวิตพลิกาดีหัวเรื่องไหนเลยก็แล้วหมดเลยก็แล้วไม่เอาจริงเลยอ่ะรู้จักรู้หน้าเล่นเป็นแบบยังไงจีแต่เงี้ยเสียใจตั้งแต่กูยังเลยพลิกาดี แล้วว่าเป็นอะไรแบบสัตว์ที่เลี้ยงกูสร้างให้จิ๋วยามาเอาตัวงงจีเลยยะและเชื่อกายเนี่ยอะไรอะไรมองในตัวลูกที่เอากูด้วยมียาเลยแต่มาไหนอีตัวที่ก็ทายาทจะต้องคุ้นเนี่ยเต้นในตัวพิจารณาอีหูพลิกาก็เอาไม่ได้เลยมองในตัวลูกที่เมื่อกี้ตัวเลี้ยงยามาตัวก็ไอเนี่ยตัววันละเว้ยด้วยตัวยาวตัวนี้เนี่ยเป็นเนี่ยมองยามาอยู่ที่จะทำไปเลยแต่ข้ากูไปเลยเลยพลิกามา แต่ยี่ยี่ทวีนี่ยามะนั่นน่ากูมองจีเวแต่ตะก้าวมีอะไรดอกค่ะแต่เป็นชามีลีรอยอ๋อว่าเอ็มมองเย่ลูกทุกพ่อตาแล้วเอาเทียวเป็นแน่เจ้าดีลูกเลี้ยงอะไรมองเย่บ้ามีอะไรสักอย่างชิจัดเลยเป็นเจ้าสมาร์สานเป็นสานมาด้วยอะไรเลือดเส้นไหนลงลงชินเลยวิฉันน่ากูเป็นอะไรเลยแต่ท้อขนาดเชี่ยละต่อไป ตะกากะพลิกาอยู่เบื้องหน้าเนี่ยไม่ได้กูสายเองก็มาเลยเปล่าถ้าแท้ที่เองวางบีสองนี่ไรจ้าเนี่ยเนี่ยตาจังจะนอคู่ลูกวันยาลาบ่ตุลูกกูตุลูกตัวต่อไปเนี่ยเด็ดเทนทาราไปเลยนึกว่าแม่จะติดกูเช่นไรบีช่างเปล่าแกวุ่นเลยลูกเดียวกูรอตุลูกพยายามเลยพูดเย่พลิกามาตะกากะมีอะไรอยากได้ตะขนามาสาบีเสียอัตคาลูกจะมีพิลลาดีเลยอ่ะ แต่ตะกายเล็กกว่าเจนเจนลงยันเลยลูสูบไปแม่ห้ามโยมาลูกแกนอแต่อาญาตะกวยดิโลเยี่ยมาดิโลส่งสาบีลาวงเนลูชามาชาลิเมทเทนเนตตะกายเย่ฉะนั้นด้วยส่วนละอะคุโลแต่มีลงเราไม่สู้ท่านเนตแต่ก็ว่าลงเอาไว้ท่าเสียรอเสียไม่ยาวเองอะเตยยาวจะนอนลาวิดาไป นายเสียงพี่เนี่ยลาเจงโอโซโลฮันตุย
ကျန်ညာရင်တော်မလဲကွမြက်ပြန့်ကဖဖို့အတွက်နောက်ဆုံးနေ့ဖြစ်လေတော့ဒီကနေ့ညလောက်အောင်ကျန်ရင်ကျန်မကျန်ရင်ကိစ္စတုံးရောပဲဒီလိုရှိတယ်ဖဖို့ရဲ့ကျွန်တော်တို့ပြေဖို့ဟာကတော်လန်းနဲ့မြေလန်းနှစ်လန်းရှိတယ်ကျွန်တော်လာခဲ့ရတာကတော်လန်းကလာခဲ့ရခြင်းဖြစ်လို့မို့တော်လန်းကပြေဖို့ကျွန်တော်စီမံထားခဲ့တယ်ဒီကနေ့နှစ်မိုင်လောက်ဝေးတဲ့တောင်ရစကန်တကူမှာ လာနောက်ကောင်နဲ့မြင်းနောက်ကောင်ကျွန်တော်ဟွက်ထားပြခဲ့တယ်တတ်ထက်ဖဖို့တို့မှာငွေများစုပြီးစောင်းပြီးဘယ်လောက်ရှိသလဲငွေ2000ကျပ်ကျော်လောက်ရှိတယ်တော်ပြီကျွန်တော်မှလည်းဒီလောက်ပဲပါတယ်နှစ်ရက်ပေါင်းလိုက်ရင်တော်တော်ခီးသွားလောက်ပါလိမ့်မယ်ကိုင်ဖဖို့ရေကျွန်တော်ကနှိုးမှာပဲဖဆောထွက်နိုင်လေမုံမလင်းကင်ခရီးရောက်လေလေနေလိမ့်မယ်လိကတိကျွန်တော်ကြီးအိတ်ခန်းတို့ဝင်ရွေးနှိုးနေစဉ
ပြေအောင်ဖြစ်ထားလေမကြာမီချန္ဒရာနဲ့ဖလီကတို့အခန်းထဲမှာထွက်လာကြ၍တောင်းရောက်တာမြန်ချင်းဆိုင်စုံမိကြတော့ခါအိနီယာတွင်တမီးရီးသားနှစ်ယောက်တို့မြင်များလောက်အဘာတရားနှုတ်ဆက်ကြသည်ကိုရှေးသားဖော်ပြနေရန်အချိန်ရှိပြီတတကကကဲအချိန်များများမရှိဘူးနော်မြန်များထွက်နိုင်အောင်ပြင်ရမှာတော့မယ်အင်းရှေးလမ်းရောက်နောက်ဖေးလမ်းရောက်သူတို့လူစုတွေစောင့်နေလိုက်တာပြည့်သွားတာပဲ တို့တော့အိမ်နဘေးပြရင်ပေါက်ကကြော်စင်ပြီးကွင်းထဲကဖြတ်သွားကြရင်လွတ်နိုင်မို့လမ်းရှိပါလိမ့်မယ်လမ်းမော်ရောက်လို့ခတ်တုတ်တုတ်သွားလိုက်ကြရင်မြင်းတွေချီထားခဲ့တဲ့တောင်ညာကိုမကြခင်မဲ့ရောက်မှာပါပဲတောင်ညာရောက်လို့မြင်းနဲ့ပြေးကြရရင်ဝမလင်းခင်ခရီးတော်တော်ပေါက်ကောင်းပါရဲ့ပုပ်ပုတ်ရဲ့မတော်တဆမိသွားရင်ဩထိုကတသက်ကကဘောင်းမီတို့အိတ်ထဲတွင်ဝတ်ထားသောချောက်လုံးမျိုးကိုပုတ်ပြလျက် သူတို့ကအင်မတန်လူများလုံးလို့မနိုင်နိုင်လောက်ရင်လေတုံးလေးရောက်တော့ကျွန်တော်တို့နဲ့အတူတူခေါ်သွားရတာပေါ့ပိုးရဲ့ထိုချိန်၌ကအိမ်တွင်းရှိမိခွက်များကိုကျင်းတက်ပြီးဖြစ်ရာဖလီကမှာမှောင်နေမဲမဲရှိနေသောပြတင်းပေါက်မှဝင်နေသူမျိုးကြည့်ရင်ဆန်နှစ်ကြော်ကြော်ပြုစုပြုထောင်လာခဲ့ရသောမိမိ၏ဘုံဘိတ်မှန်ကလေးကိုစွန့်ခွာရအောင်မိဆဲဆဲရှိသည်ဖြစ်နှစ်မျိုးမိရှာသေး၏တို့ရတွင်အသက်ဘေးထက်မြေတိ
၎င်းကျွန်တော်သည်မိမိမျက်နှာခင်တွယ်သောပစ္စည်းနှင်းငယ်ကိုအထောက်ပြု၍၎င်းအသည်သည်ပိုက်ပွေလျက်တိမ်မုန်တစ်ခဲတက်လာသည့်တိုင်အောင်ဗရင်ပေါင်းဤမှဆောင်ဆိုင်နေကြ၏အခွင့်သာသည်နှင့်ပြိုင်နှင့်တယောက်ပြီးတယောက်ဗရင်ပေါင်းမှရှောက်ဆင်းညပြလျင်ပန်းဝင်းလေးကိုဖြတ်တန်း၍အိမ်နဘဲတွင်ရှိသောဝန်းရံစီသို့ဝတ်တွားကသွားကြ၏ဝန်းရံသို့ရောက်ကြ၍ကျော်ရောင်းမြပြုတ်သည်နှင့်ပြိုင်နှင့်တတကသည်မိမိအဖော်နှောင်း၏လက်ကိုကင်ဆွဲ၍ထိုင်ချလိုက်ရာသုံးယောက်သားတို့မှမြေပေါ်တွင်ပြပြဖို့ဖြစ်နေကြလိမ့်မည်။ကျန်နရာမှာရင်ခုန်လာသောကြောင့်ဖလီကားနှင့်တတကတို့ကလက်တစ်ဖက်စီစုပ်ကင်အားပေးထားကြရ၏။ထိုခဏ၌ရင်းနှုတ်ဝတ်တွားလျက်ရှိသောနေရာနှင့်ဆယ်ရောင်ခန့်ကွာဝေးသောလက်ဝဲဘက်အရမစီကွက်စီကွက်ဟုသုံးချက်မြေတန်ကြားကြရလျာရင်းတန်ရက်ဆဲတင်နှင့်ပြိုင်နှင့်လက်ရဘက်အရမထိုနည်းတူစွာသုံးငိမ့်သုံးခါမြေတန်ကြားကြရပြန်လေ၏နောက်တစ်ခဏ၌ပထမအတန်ကြားရာလက်ဝဲဘက်အရက်မှမထင်မရှားမှုံမွားမွားရှိသောလူတယောက်၏ပုံသဏ္ဍာန်ပေါ်ထွက်လာ၍ဇီးကွက်ဟုတစ်ချက်ထဲမြေတန်ကြားကြရလေရာလက်ရဘက်အရက်မှလည်းရင်းနှီးတိုင်းတစ်ချက်ထဲမြည်၍လူတယောက်ပေါ်လာပြန်၏ထိုသူနှစ်ယောက်တို့သည်တယောက်ရှိရာသို့တယောက်ချီးကပ်လာကြ၍နာနေချင်းဆိုင်ဆုံမိကြသောအခါပထမလူကနတ်ဖတ်ညသကောင်းချင်းစီကွက်သုံးချိန်မြေရောဟိနော်ကောင်းပါပြီဆရာဝေတကကိုပြောထားလိုက်ရမလားအေးပြောထားလိုက်အသည့်ပြန်လာခဲ့ကြဟိနော်စိတ်ချပါဆရာအေးကောင်းပြီ96ခွန်ခွန်ရှိကိုဂျင်းနော်ထိုလူနှစ်ယောက်တို့သည်ခွဲခွာသွားကြလိမ့်ဤနောက်ဆုံးပြောသောကနန်းများသည်ကအချင်းချက်ပေးသောကနန်းများဖြစ်တန်ရ၏ဟုဒတကစဉ်းစားမိ၏ရှင်တို့၏ခြေတံများဆဲသွားသည်နှင့်ပြန်နှင့်တတကတိမိမိအဖော်များကိုဆွဲ၍ဝန်းရံကိုကြော်လွားကြပြီလင်ကွင်းမြင့်ကြီးကိုဖြတ်တန်းလျက်ခတ်တုတ်တုတ်နှင်သွားကြလေ၏ခြေတန်းကိုလူချားမြင်မစိုးရင်ရသောနေရာသို့ရောက်ကြသောအခါပင်မူကားတတကတိခြံရာနှင့်ဖလီကားတို့ကိုတလဲစီကူညီတွဲခေါ်၍အပြေးလွှားထွက်သွားကြလေ၏လန်ခီး၌လူသွားလူလာမြောက်များစွာမတွေ့ကြရဘဲတခုသောနေရာ၌ခီးသည်တစ်ယောက်ကိုတွေ့ပြီးသည့်နောက်ထပ်မံတွေ့ဆုံမိခြင်းမရှိတော့ချေတန်ငယ်သွားမိကြပြီလျင်လွင်မြင်ကိုကျော်လွန်၍တောင်ကြီးရဲ့သို့ဆက်ရောက်လာကြရာက
เจ้าลองเจ้าตัวนี้มีอะไรก็ช่างเว้นในใจยาเด็กเพียงแล้วมาเลยลองเดียจันทร์หน้าตัวเจ้าขี้ด้วยเอาตัวเจ้ามาแต่ไหนยาจีน้ำมันแข็งขี้เปล่าเราจะต้องขาแต่ตะกายมีมีอะไรทักกันยาพี่ตัวต้องยาสแกนตัวยาวจ้าเว้ยว่าทักกันตัวต้นนั่นนี่กว่ามีนักเก่าเนี่ยหลายนักเก่าหนุ่มมาแต่ตะกายชี้ทักกันได้ใจเชียร์เลยยามาเปียตัวเสียใจยาเลยยิ่งยาวพี่อยู่จะไปน่ะฉันรักลาบอดตัวเต็มเว้ยพลิกก้าอาเมียนักเก่าหัวซีเซบีเลย แต่ถ้ากามูอันนั้นจะหลังเดียวจะมีมาดูมาแต่เดียวมีนักงูเสียเลยเสียจังมาแล้วพี่เอาไว้ตัวเลยตอนนี้ที่จะพิพิมพ์มีเว็บมีเว็บตัวยากาช่วงนี้มีอะไรหลังดีตอนนี้น้องอีจะโดนสิ่งนี้ตัวพี่คิดแต่มีอะไรแท้ตัวมอจิจะต้องขาดเป็นรำคาญมีอะไรเจ้าวันต้องกังวลมีงูเจ้าตลอดเลยด้วยมีใจยาเลยแต่ถ้ากามีนักงูเสียเลยเสียจังมาแล้วก็ เลยมาลาวตัวเองชนราโกเต็มยุ่งเลยก็น่าสมะพลิกก้าก็มีนักงูสิเลยเลยก็แต่ยาลงขีดว่าจะเป็นบริเวณเชียงยาวเลยปัตติลีปุตตะมิวระวงอีนั่นไม่สนุกใส่ยาวจ้าเลยในส่วนที่ไม่กูมูชนราโกเชื่อว่าตัวมีตัวเพื่อแต่ยุ่งยังอยู่เปล่าเลยนายนี่เป็นนายแล้วมาตัวจะไปมูเลียชิดต่อเจ้าสาวนี่เทียบพัดเองแต่นักกูทางนี้ที่เอาที่ดีสร้างเลียชิดต่อเสนอเลยกู เรื่องราวพิเศษต่อกองเงินเงินเดือนเทียนช้าจ้าด้วยเงินในมือดีขี้เดียวมีอาการสั่งเสนอเลยกูเงินเดือนนี้เดือนเนี้ยเสนอเลยอะไรขี้เดียวมีอาเงินเดือนเพื่อท้องสันใจทันท้าต่อตั้งนักกูเสียงเดินนัดเดือนกันทั้งเลยแล้วมามาประตูมีอะไรโอ้แต่เสนอไม่ละยาเราอยากลงไปเต้นเฮวีมีตัวเลยถูกก็แต่ก็มาแล้วบ้ามีตัวเลยขี้เดียวว่าโอ้เปลี่ยนเยอะเลยอย่างเดือน สนาฬิกาเมื่อเจอหน้าเนี่ยตอนนั้นกูจะกังกันลงนี่เลยทุกน้องสนาฬิกาไปดูไม่ยากเลยโอ้ไม่ยากแต่ถ้ากะมีเรื่องว่าไม่ยากว่าเลยโอ้เปลี่ยนเปล่าเลยเลยทุกคนสนาฬิกามาเช่าคงโอ้เปล่าเลยยะแต่ถ้ากะยังใช้เงินจ้างก็ต่อที่มันจะกังกูจะได้ยากเพื่อคงเสียก็หูตัวตัวเล็กเปลี่ยนเปล่าเลยเลยตอนเช้าหูสนาฬิกาคุณอยู่ไหนติดด้วย ขี้เดียวมีอะไรสั่นเลยตัวจะตัวเพี้ยเจ้าสาวมีอาวุธจ่อลงเลยไม่เป็นยังยาดอกก็มีเดียดูเช้าลาจ่าเลยทุกข์มาแต่ถ้ากัดดีไม่มีมีหมดตัวใจเย่แค่ตัวเนียนลาจ่าเลยน้าตัวเล็กจีนได้ตัวขาดไปมุกาตอนยาวเวงว่าสิเจ้าสาวยี่อีแท้ด้วยแต่นักกูเท่ากาไม่มีรู้อาเหมียวจีเลียสิตัวสั่นเลยกูทั้งเล่นในตัวกางเงินเย็นเวงเทียนช้าสว่าด้วยมีใจยาเลยไม่มีอาวุธก็ส่งสั่นเลยชิดที่ขี้เดียวมีอะไรสั่นน่ะ ลบไปวิจุไปวิหูเอาไม่มีใจเลยตัวดีเสียงยาวนี้มีเดเลยขี้เดียวมีอะไรแต่นายจอมยามเหมือนสามีตัวจะไปหนาวแล้วดีจะพิพิจารณาไปเลยหนาวสองนายแข่งงานนี้ดูเจ้าหญิงมีอะไรต้องมีต้องถ้าเสียงนี้ชิดตีนี้ท่านนั้นตัวใส่ยาวจ้าเลยแต่เงี้ยเสียงนี้เพียงยิ่งสวยตัวมีจ้าเปลี่ยนเลยแต่คู่ขาพิจารณาจอลอยตัวเจ้าหญิงมีมา ปัตติลีปุตตะมิวมาทักข้าเสียงด้วยเมียงกายต่อเจ้าหญิงมีอาทะเป็นเมียมาจีเจจังแม่ป่วยกำลังอีแล้วมาเลยแต่เพี้ยเพี้ยมีเว็บมีเว็บแต่ละกายเจ้าหญิงมีอาอีเทิดด้วยโมเว็บมีอาเพี้ยแต่ผู้ป่วยสิ่งนี้ต่อจากเอาทบผิวจีมีอาสังทับไปตะเกียบตัวสิ่งนี้เลยช่วงนี้มีอาไหนเจ้าลองเจ้าตรงนี้มีอาดีใจที่อยู่สิ่งนี้แต่ถ้าต่อเจ้าลองนี้มีอาประมาณแก่ตัวต่างกับยันด้วยแต่เด็กเลี้ยมีอาเชื่อมโยงเชิงกายเลี้ยสิ่งนี้ เลยพี่มีอะไรเนี่ยแล้วมาดูแต่ลิงค์เขาคุยโทรศัพท์เราอย่าสิต่อจากแล้วบอกนายเชื่อใจมีเนี่ยจำไม่พอยาเชื่อใจคุยพี่เนี่ยเลยฉันพยายามเขาแก้ตัวลิงค์เส้นแล้วต่อเจ้าตัวนี้มีอะไรที่มันกูเลยอินียาทุนียาสาธิตด้วยเตรียมใจยังเลยแต่ข้าก็แต่ข้าเนี่ยฉันน่ารู้ดีเชื่อมาตัวต่อพลิกกายน้ำมาในยาด้วยกันไล่ปลาละจ้าเนี่ยแต่ข้าตียิ่งจะเนี่ยดูด้วยกันเป็นอะไรมาล้มยาวยาติด้วย ชื่อมิวอายะวันดาลาตินเนตที่ตัดเชนทบกูตั้งงงให้ขาดที่สมียานด้วยตั้งกับยานด้วยเตรียมเลี้ยงยาเตรียมให้ฉีดต่อเจ้าลงยิ้มยาโกเลี้ยงไม่ต่อเจ้าเลยลำตีเจ้าลงยิ้มดีเชนับยาเวแล้วมาดูตรอตัวบ้าเล่งเส้นลาเลยแต่ตะการเนี่ยฉันรู้เลยยิ้มดีนี่ยาดูเจ้าลามีโกมันไม่เอาจีบีนอกยิ้มยาโอ้งงเนี่ยลายใจยาด้วยเจ้าลงยิ้มดีแต่ตะการยิ้มเอาเชนามาปุยวิจัดว่าเลย ยิ่งยาเลยแต่แข่งงานเอาท่าที่ด้วยเพียงแต่หน้าตาต่อแต่ยิ่งกูทำมันใจยาเปลี่ยนเลยยากาคลองมันก็เต็มมาเจ้ามันใจมันมันตีแล้วเพียงกาก็ส่งเบี้ยจัดเพื่อ
ခိုင်းရင်စွာနဲ့ဇတ်တက်ယူကြရ၏။တန်ငန်းနေမြင့်လက်တော့တောင်ညမှဖြတ်တန်းစီစဉ်သည့်ဆန်းကြောင်းငယ်တစ်ခုကိုရောက်ကြ၍မြင်းများကိုရစ်တရင်လူများနဲ့ခိတ္တနားနေကနနက်စာစားတောက်ကြလေ၏။ကျွန်တော်နဲ့ဖလီကတို့ကထိုနေရာတွင်အတန်ငယ်ကြောင်းအောင်နားနေလိုကြသေးတော်လဲတသက်ကားကမူနမ်များကြောင်းနဲ့အမေသားပြုတ်ကလေးကိုလင်းမြန်စွာဝါ၍စားပြီးတည်နေပြန်နဲ့။နားကြလို့မဖြစ်သေးဘူးချန်နလား။ အခုချိန်နောက်ဆိုရင်ကျုပ်တို့အကြောင်းကိုသူတို့လူစုတိကုံညာလို့မို့ကျုပ်တို့နောက်ကလမ်းတော်ဝဲလောက်တောင်ရောက်နေကြပြီမှတ်တယ်။မလာပါကြတော့နားကြရောက်ပေါ့။မရောက်ခင်တော့ဖြစ်တက်တုတ်ရိုက်နှင်ညမှတော်မယ်။ကိုင်းထကြထကြဟုတ်နှိုးစုံသည်ဖြစ်ဆက်လက်ထွက်သွားကြရပြန်လေ၏။ခီးသည်များသည်ထိုနေ့တနေ့လုံးခီးသွားကြ၍ညနေခင်းအချိန်တွင်မိုင်30ခန့်မြောက်ပေါက်ရောက်ခဲ့ကြပြီဟု၍ခံမှန်းကြလေ၏။ထိုညနို
ဒီရာကိုရွေးချယ်ပြီးလင်ချန္နရာကိုလဲမထားကတောင်းရောက်တာကွေးရွေးအိတ်ကြလေ၏။ဝတ်တောက်တည်နေတဲ့ပြိုင်နဲ့ခီးတဲ့များသည်အိယာမထားရွေးဆက်လက်ခီးသွားကြပြန်နေရ။နောက်မှလိုက်လာသူဟူသည်ရွေးအရေးငွေ့မြမမြင်ကြသည့်အတွက်ကြောင့်လုံမြောက်ပြီးဟူသောထင်မြင်ချက်သည်တစားထက်တစားပုံမှုရွေးအားတက်စေလေ၏။ဒုတိယနေ့နေ့လယ်၌ရှင်တို့တွင်ပါခဲ့သောရက်ခါကလေးများသည်ကုန်ခန်းစပြူလာ၏။ တို့ရတွင်မိုးဆိုးလို့တွင်ကျင်းလဲလာခဲ့သောတသက်ကမှာတားကောင်ပေါ်များလာသောထိုဒေသတွင်ရိတ်ခါအတွက်ကြောင့်စိုးရိမ်ပူပန်ခြင်းမရှိလာခြင်း။တို့ဖြစ်၍ထိုနေ့မွန်တဲချိန်ကတွင်ခီးတယ်များသည်လေကွယ်ရာကြောင်ရတစ်ခုတွင်မိဘုံတပုံမှွေးကြပြီးနောက်မြင်းများအားလဲမျက်စားနိုင်စေခြင်းကကျိုးရှည်များနှင့်လန်ထားကြလေ၏။ရေဖိုးနှစ်ယောက်အားမီးလုံရစေပြီးနောက်တသက်ကသည်တနက်ကိုထမ်းလျက်တားကောင်များရှာဖွေရန်ထွက်သွားလ
ตัวมาไม่บอกนิดเดียวกันยุคขามีเหล่านี้จะเลยล้านเนี่ยมีมาเลยเจ้าจู่เจ้าจ้าไหนผิวชั้นเปล่าอย่างนี้ตัวมีเป็นเลยมีกูก็แค่ตัดแต่เจ้าสาวต้องนิจจะทำมีกูด้วยมีอะไรนอกจากนั้นไหนก็เจ้าส่งตะคุกเกวี้ยวไปเหยียบหนี้เอาเนี่ยตะการออกมาเดี๋ยวกูจะอยากมีเงินอะไรเอาไปตะการดีเจ้าหน้าตะคุกไปตะคุกพิจารณาไปขี้หน้ามันแค่เสาหลักแก่ตัวเลยเชียร์มีกูจะตัวใหญ่ ตากางหัวหมูตะกางตะมีหยามาด้วยยาจีนั่นนายข้ามยาตะเวลเลยเล่เล่เหมือนเอาแต่เสียบไปต่อเลยชี้นี้ชี้นี้ตะเพื่อแต่ตะกาตีพยายามร้องมีหูส่งพิเศษหลังแกตอนแล้วไม่ตัวเลยยังแท้ตัวมองจีไรมีตีด้วยเอาส่วนใหญ่นั่งลงหูเสียงเบี้ยวเนี่ยใช่เช่นพิเศษที่เชียงยาตะกูโก้ด้วยมียาเลยเป็ดตัวอาจจะเลี้ยงข้ามยันต่อเจ้าสาวนี่ตะกูยิ่งเที่ยวสนัยตอนเสียตัวจีตะกางดียังว่าสัวเฉลี่ยสิตะกูด้วยมียาเลยเสียตัวจีตี อาซาซาเลียสิโดเซโยจิโกสังเทนิติตระเนี่ยมีมาเจจิเนียนดูเกียเซโยโกมุกาตะตะกาสีมามีนันเจการเลี้ยวจ้าเซโยจิตีตะตะกาเป็ดตัวมาเลยเว้เจ้าคันเลียชินเลยตะตะกาตีทุนยาเรียนจุดเท่ากับโมโซจันทันเลยตะนักกูเจ้าส่งตะคุดเรียนเตะท้าบีเลยเตะชาจ้าชินเลยทั้งนี้มีดินเนี่ยเป็นเนี่ยเซโยจิตีเรียกตัวคงทุยเตะท้าบีน่า เอาตัวเปลี่ยนจ้าด้วยแต่ตะกาเป็ดตัวเต็งเงี้ยตัวเลยยังก้าฉันเนี่ยตัวเจ้าส่งอีมาเป็ดตัวชอบจ้าบีเลยตั้งกบัตรเช่าทะเลก็คุยจ้าลาเลยเสจีมาอันนั้นเลี้ยงลาตัวเพื่อกลองลงมาทางนายเอาเสียก้าแต่ตะกาดีตอนเช้าก็ได้เลี้ยงเพื่อจูเกลี่ทุนเอาแต่ตะกาดีใส่ปองยี่กูไปเข้าเนียนทางเลยแล้วตัวเพื่อนเนี่ยตัวนักกูไปปุ๋ยบีเลยความยาววันตาเปลี่ยนลาเกลี่ดังเงี้ยตัวมีเลี้ยง แต่ก็ดีไม่มีดูข้ากูเสียงมีเลยหรออีอาจารย์อ่ะมูลนิธิล่าเสียงอ่ะตากองด้วยลูกตัวล้อว่าสอนเนี่ยแล้วบางกูอาเมตัญญามาพิวเก็บไปเช้ามีเช้ายาเช้าละแกยาพี่น้องมีอยู่ด้วยมาลากันตอนแล้วกูด้วยดาวยิ้มยานั่งดูจังพี่เป๋อีตอนยามยาตีตะคุณเนี่ยตะคุณเส้นดูยูมาชินีจ่ายยากาตะคุณดูตอนยาแต่งตัวเว่ทำไมแค่เช้ามีตัวกาสัญญาณเช้างูด้วยยาทุกเช้างูไม่มีลาเสียงอ่ะด้วยแกยาดูจัง แล้วมาลาจังตียาตัวเพื่อแต่พันแล้วเวียนยาเปลี่ยนเลยปีนี้อาเพื่อตัวจีเปลี่ยนยีตัวจีสูชีเล่าเนี่ยโมชูซาพิวลาเลยยาเราสมะไม่มีที่เรียนชาชามาตามิดอจะส่งตัวส่งกูด้วยแล้วมาได้แค่ตัวเดียวชาวลานั่นเลยหรออีแต่ก็ดีสิบปีนี้กูทำเลยเป็นแมงจีส่วนในชาวลาเกียร์ชาวลูกจะเพื่อขับเปลี่ยนชาวเขตด้วยจ้า
ချွေးများတစ်ကိုယ်လုံးရွှဲလျက်ရှိနေ၏သို့ပါတော်လဲမိမိလှမ်းလိုက်သောခြေတလန်းသည်ခြေနရာဘက်သို့တလန်းနီးလာပြီဟုအားခဲ၍လာခဲ့သောတတကမှာပင်မန်းခြင်းအဖြစ်ကိုအလင်းသတိမရပဲစာမုတ်သောခြေနရာအားစိတ်ပေါင်၏အသားကိုကျွေးသည့်အခါပြုံးရွှင်စွာရှိမိဖြစ်ကိုသာတွေးတောစိတ်ကူးလာခဲ့လေ၏မိဖို့နှစ်ယောက်တို့အားထားခဲ့ရဖြစ်သောတောင်ကြားနှင့်နေကပ်လာသောအခါတတကသည်မိမိပြန်လာခဲ့ခြင်းအကြောင်းကိုကြိုတင်သိရှိနေညစေခြင်းကအတန်ပြည့်ဝဟုအကြံနှင့်လက်ကိုကြောပြု၍ပါဇက်အနည်း၌တည်ထားလေ၏။ရှင်းသောတောသူတောင်သားတို့အချက်ပေးလေထုံးစံအတိုင်းဦးလိုက်ရာပဲတင်သံများတောင်မတတောင်တို့ရိုက်ခတ်ကနားထောင်လေရာပြန်၍ဥသောတန်ကိုမချရပဲမိမိ၏ပဲတင်သံကိုသာချရလေ၏။တတကလည်းနောက်တစ်ချိန်ထပ်၍ရခင်ငါထက်ကျေလောင်စွာအတန်ကိုထောက်ယူ၍ဦးလိုက်ပြန်ရာပြန်၍ထူးတန်ကိုမချရပဲပက်တင်တန်ဒီတာရင်ရှာဟီးလျက်ရှိ၏ဒုက္ခ၌ကတတကားဤစိတ်၌အပြင်းထန်တုန်လှုပ်လာသည်ဖြစ်သောကြောင့်ထမ်းလာခဲ့သောစိတ်ပေါင်ကြီးကိုထိုနေရာ၌ပင်ပစ်ချထားခဲ့ပြီးလျင်ကဆုံဆမ်း၍ပြေးလာခဲ့လေ၏ကြောက်စွန်းကိုကြော်လွန်၍မြေဖို့နှစ်ယောက်တို့အားမြင်နိုင်တော့သောနေရာသို့ဆက်ရောက်ပါတော့လေတတကားသည်လူကိုလည်းမမြင်မိရောင်အွှေ့ကိုလည်းမမြင်သဖြင့်အထွေကြီးထိတ်လန့်၍မဟာတရားပြေးသွားပြန်လေ၏မိဘုံရှိရာသို့ဆောက်ရောက်သောအခါမိဘုံနေရ၌ပြာပုံစုဝေးများကိုသာတွေ့မြင်ရ၍ခြံရာကို၎င်းဖလိကကို၎င်းမြင်းများနှင့်လာများကို၎င်းအစားနားမျှပဲမတွေ့ရတော့ခြင်းတတကမရှိသည့်သုံးလေးနာရီမြအချိန်ကာလအတော်တွင်ကြောက်မက်ဖွယ်ရသောအချင်းရာတစ်စုံတစ်ခုဖြစ်ပွားခဲ့ကြောင်းထင်ရှား၏ဤသို့သောအချင်းရာပဲနေဟူ၍မူကားဦးကောင်းများမူ၍ကားခြာလပတ်လည်လည်ရှိသောတတကမှာတွေ့တော်ချင်းကမဆွမ်းနိုင်သေးပဲရှိနေလေ။တသကမှာတသက်ပတ်လုံးဖြက်ဖြက်လက်လက်အလုံးလုံးတတ်သူတယောက်ဖြစ်ရကတခဏနိုင်မြပင်နဝေတိန်တော်ဖြစ်သွားပြီးနောက်တနက်ကိုချထား၍ပြာပုံကိုရက်ဖြက်ပြီးနင်ကြံရှိသေးသောမိခင်များပေါ်တို့ထင်းကြောင့်များအသည့်ဖြစ်ဆွဲ၍မိတောက်အောင်မှွေးပေးလေ။မင်းလင်းသောအခါတသကသည်မြေကြီး၏အခြေအနေကိုသိချစွာကြည့်ရှုရာတွင်မြင်းချေရအမြောက်များကိုတွေးမြင်ရသည့်ပြင်ပါတလိပုဒ္ဒရာမျိုးဘက်သို့ပြန်လှည့်သွားသောမြင်းချေရများကိုလည်းတွေ့မြင်ရလေ၏မြေဖို့နှစ်ယောက်လုံးသည်ထိုသူတို့နှင့်အတူပါသွားကြလေသလားဟုတွေးတော်ရင်တတကသည်ထိုမအိမလမ်းမြောက်ကြည့်ရှုသည့်တွင်မြေပုံအစ်တစ်ခုကိုတွေ့မြင်ရလေ၏တတိန်တိန်တတိုင်းတိုင်းလှုပ်ခုံလျက်ရှိသောရှင်ဘက်ကိုလက်ဖြစ်ဖိနှိပ်လျက်တတကသည်မြေပုံကိုချိကပ်ကြည့်ရှုရာဒုတချောင်းကိုစိုက်ထူလျက်စာတရွက်ညှက်ထားသည်ကိုတွေ့မြင်ရလေ၏စာရွက်ကိုယူ၍မီးရောင်တွင်ကြည့်ရှုသောအခါအောက်ပါအတိုင်းဖက်ရှုရလေ၏ပါတလိပုတ္တရာမြို့မှထွက်ပြေးသောဝရံပြေဖလိက1916ခုနှစ်အောက်ဂုတ်လ၄ရက်နေ့အနိစ္စရောက်ခြင်းဝရံပြေဟုသောစကားအတွက်ကြောင့်ဝန်းနေတော်ပွားလျက်တတကသည်အခြားသောမြေပုံတစ်ခုရှိကြသေးသလိုဟုပတ်ဝန်းကျင်ရက်သို့လမ်းမျှောက်ကြည့်ရှုပြန်ရာဘာကိုမှမတွေ့ရခြင်းသို့ဖြစ်၍ဖလိကကိုတတ်ပြီးလျင်ခြံရာကိုမူမူလရွေချက်တိုင်းဝတကားနှင့်ထိမ်းများရန်အတွက်ဖန်းစီခေါ်ဆောင်သွားကြကြောင်းတင်ရှားလေပြီ။တတကမှာခြံရာ၏ဆိုးရွားလာသောကံကြမ္မာနှင့်မိမိ၏ကယ်ဆယ်ရန်မတတ်နိုင်ခြင်းနှင့်ဟူသောအဖြစ်ကိုစဉ်းစားမိသောအခါဖလိကနှင့်အတူတည်ရွေးလိုက်ရခြင်းကကောင်းလေစွာဟုအောင်းမိမိ၏။သို့ရာတွင်အထက်တွင်ဖော်ပြခဲ့သည့်အတိုင်းဖြစ်ဖြစ်လက်လက်အလုံးလုံးလေးရှိသောတတကမှာအချင်းကြားရှိစွာငိမ့်မှန်၍မနေဘဲမိမိ၏တသက်တာ၌ခြံရာအားကယ်ဆယ်ရန်ဖြစ်စေပေါင်းသိနေထိုင်ရန်ဖြစ်စေမတက်နိုင်ခဲ့ပါလျင်လက်စားချေခြင်းနှင့်ဟူသောအလौကမှုကတက်ဆွမ်းနိုင်မည်ဟုဆုံးဖြတ်မိ၏သို့ဖြစ်၍တတကသည်ဖလိကား၏မြေပေါ်နေတွင်ဒူထောင်လျက်မိမိ၏ကိုယ်ခန္ဓာတွင်အသက်ငွေ့ငွေ့မြရှိနေသမျှကလာပတ်လုံးမိမိတို့အားကြီးစွာသောဆင်းရဲဒုက္ခပေး၍ဖလိကားအားတက်ဖြတ်ရသောလူတစုတို့အားမိမိလက်ဖြင့်ကိုယ်တိုင်လက်စားမချေရဘဲမနေတော့ပြီအကယ်၍လက်စားမချေပဲပေါရော့မေးပြောက်ခါနေခဲ့မိချေတော့ဖလိကား၏ဝိညာဉ်သည်ဖြစ်လျာဘဝမှမိမိအားအငြိမ်းမနေရအောင်နှိုးဆွပူဇာခြင်းဖြစ်ပါစေသာဟူ၍ကြောက်မက်ဖွယ်ရွဆိုကကျန်းသစ္စာပြုခဲ့လေသည်။ရှင်းနောက်တတကသည်စိတ်ပေါင်ကြီးပြစ်ချထားခဲ့သောနေရာသို့ပြန်သွား၍ထမ်းယူလာခဲ့ပြီးလျှင်အတုံးများလေးကကင်၍နောက်ရက်များအတွက်ရိတ်ခါပြင်ဆင်ထားလေ၏။စိတ်သားကြိတ်သိနေသည့်ပြိုင်နှင့်တတကသည်အလင်းဆာလောင်မုတ်တိတ်သောစိတ်မရှိတော့냐တော့လေအာဟာရဖြစ်စေခြင်းကအနှဲငယ်ဝါမြုပ်ပြီးနောက်ပင်ပန်းနှွမ်းတဲ့ခြင်းကိုမထောက်ထားပဲညာရင်းချင်းပင်လာခဲ့သောလမ်းတိုင်းတနက်ကိုထမ်းလျက်
ได้ลาเลยถ้าตกใจเจ้าจูมยามยาตองกบาร์ดูพิจารณาเลยอาญาแต่งแต่งชิจิเช่าอยู่ไล่ลากันยายาขามยาไหนเด็กแก่มีเจ้าสมยาเอาถึงเอเซียวีโบต้าตีนี่เป็นยังไงสั่งเลยขี่ตัวเป็นเลยเช่าอย่างยาตอนนี้ด้วยจะเข่งงานมีมีหัวท่ากันยาตองยาสแกนดูสายยาวีทุนี้ยามามีจีไล่ตีชิดอ๋อเป็นมีตัวหลุมยานีบ่ไหนตีท่าตีปัดลิปปูร่ามีจีกูด้วยมีนายเบย์มีจีด้วยช่วยตัวสาวมีด้วยอันนี้มีไซต์ถูกทันดีกว่ามีนั่นเพื่อมีตัวได้แบบชิลเลอร์ดีกว่าตัวเดียวเลยสิ่งไม่มีแบบกูมีเนี่ยไซน์หน้าตัวขี้เดียวกูตัวมีอย่างเลยนี่ตัวยาวตัวก้าทุกตัวมาเชื่อแข็งขามีอะไรแต่ถ้าก้าก้าคุณยิ่งสามารถบูดูไม่จวนเวงบูดูปัตติลิปุตระมีด้านเดียวพี่เนี่ยจังตัวยาวตัวเพื่อแต่ถ้าก้าที่ฉันรักจังส่งงานไม่มีอะไรเลยเนี่ยจัดแต่งตาสีทันเลยแต่ถ้าก้าก้าเจ้าแต่ถ้าก้าเลยมาลพามีมาตัวจ้าเราง่ะยันเด็กข้าวเจนเนสโลสหายไปเรื่อยลูกหาเลยแม่ไม่อยู่ลาบยาฮู้ไม่ต้องข้าทอดดีสิมาบยาตั้งแต่ยายาวันสามสิบเอ็งเลชิดอกกุมในกลีตัดกันเนสเป็นพี่โอพี่อัตตางาเลยแม่ปุ๊บปุ๊บลูกยังไม่เป็นนายพี่เนี่ยตัวโตมุสุจิโอสักสิบเอ็งมียานันต์พี่สังเอกาจีเนมีเลยเอาสมะฮัมบันเลดังโอพามิตพี่ทริยาเวอ๋อบายมองเย่เปเปอร์เมียพี่เนี่ยบาลเลยถ้าแท้มองหูพันหูแบรนด์ทุกท่าเลยเนี่ยพี่มองเจ้าสุโกรจบมันไม่บาปูนู้นเป็นไหมมองเนี่ยสกายเปล่าหรอที่พี่รู้มีนตัวเองจบป่าตกข่ายบาลเลยแม่มองเย่เพื่อว่าจบตัวพี่สิหรอเจ้าสุมันไม่บูสูงเย่จะน้องไม่รักเลยคนละคนพี่แกจะมาขมยาชิจิคุบายเด็กแค่ไหนบาปีกันกันเนี่ยไม่ฉันรับไปยาวตัวตะเล็กเมียจะใส่คลีติบยาสิมันนี่หาไว้วัดกันเนี่ยแล้วทลายเด้อให้ตรีทำมาบ่เมาเย่ทุกแก่ตัวตรีไปยาเจนจามาถ้าตะกัดดีทุกตัวเองก็ใจยาตีนี่เปล่าเนี่ยใช่เงี้ยไงตัวเราจำเฉลี่ยดีเกิดสามชีวาวเขมียาแล้วแทบบีบีเขมียาเปล่าเลยเด้อเขาสักเขมียามันนี่ก็ไปแล้วแทบจะเลยเมาเย่ถ้าจะเอาตัวมีลงแล้วไปใส่ถ้าละพูดมาเมียเนี่ยไม่เอาละฉันรักกูตัวยาไรงายาไรวันตะการเนี่ยให้นักการุตองตัวกะเลสกามยาไรตีเลยไล่พันยาเสงะเนี่ยเอาลงตัวไล่จ่าเลยเปลี่ยนพลีก้ากูให้นักการ์ตะเขยยาเลยรอให้นักการ์ตัวตายาไรเดี๋ยวลูกจอมยาตีรักกูมองเย่นอกเว้ยแม่ลูกจีสงอาเนี่ยยังคงยามาวันตะการไปก็แม่เสนามยาเลยรอวันตะการนายตัวเลยเย่นอกเว้ยแม่จะจะป้องอาแม่ลูกจอมเทมาวูมองเย่แมงเลี้ยมีนาวจียาราผิวพรรณผิวย่อเนี่ยตัวตามาชิบออกมาเว้ยเป๋อเลยตัวละมั้งล่ะตัวน้องมันขมยาเป๋อสีตัวมันเลยเชื่อว่าจะอยากบอกขมยาฮู้เปลี่ยวเปลี่ยวสุดๆเนี่ยแต่นักกูท่านเนี่ยทัวร์ตัวเลยยายิ่งบอกกันลูกมาอุกังโอยังงานเงี้ยมีอะไรจีบหน้อมีมีอีกยี่ดายสลายวิตัวเลยแต่จะป้องยังไม่มาเทมูฮู้แต่ตะการทัวร์ตัวเปลี่ยวตัวตะการมาอารมณ์มันกันไรจามูกาฉันราดีวัดกันเนี่ยแล้วถ้าบิดีมาสาบีจะยินดีข้ามยาพยองยิบุตรไม่ชีรอเบ้อุกาวงไอ้ไซเน่ตันยูเรนยูนี่กันยาทั้งล่าเสกงดอนี่นั่นเป็นยังเวียนหนาเน่เวียนหลอนในสะยาวชาเลยฉันรายยิ่งยิ่งแท้ผลิกาอีเลี้ยมีเบสิมยาโกมันหมดทุกที่มายามากะลุลุยยาจังสิกาดอวัดกามาฉันราดีส่งดีด้วยจีเจไล่ไล่เล่เล่หัวเนี่ยน่าติไม่ชีจีตัวอย่างด้วยวัดกันยิ่งชาดอมายามยากามูกันสู้มากเลยที่ยาหูยทบอท่าจะหันลักษณะเนี่ยเจนนาตนาเจนชี้จะหันด้วยฉันรอติดส่งตอนยานัยหลังหูหลังเส้นด้วยเปลี่ยนท่าด้วยยาจีมีอาการวายันสาวจันเนจ้าเซนวิลีวิลเลนเชิงแข่งด้วยอินทกาตียอดที่ยับเปลี่ยนลาบีสบยับไปเยดอวสามยานเนี่ยดูยานีเดินชิดอลุดยาวดีข้างเรื่องดูเวียนลาเลยไอ้แผ่นสาวไม่มามีอะไรอันอาเดินว่าพี่ที่ยาวกูที่ยาวพักกาจังจังเอจีเนจ้าเซนทุกทีตามยาวเลวาร์ดตัวเลนส่องเงาจิ้งจุ่มมาบิวเว่หลังเส้นตัวสายสายมีมีตัวเว่ฉันรายนับผู้กอดใจมีนั้นชอบปีน้องหลังอีเลนนัยสุเลียชิดตัวเลทัลเลสก็ช่วยอยู่ยังดีฮาจีฮุลี่ป้าจังเต็นอยู่ยามเลยฮู้จะให้ดามิวเพียร์คนเนี่ยพยาพยาสุสุเนี่ยเชื่อแล้วมันมาแค่เอเป็นเปลี่ยนเส้นตัวเลยทบิวมุมาลงเดียเจ็ดเดือนลาเว่
ไปไปเนเน่เอเอซีซีชิลายากาแม่มาเมียมาเลสป่าตัวติตัดติกันยิ่งชินิดตัวจังนั่นเองไอ้แม่แม่เจมหัวเป้แต่แกพี่เบี้ยหัวยุ่ยชงจีนันจ้าโรเลยอีแต่ตะกัดดิลาวาวดันจ้าติแต่ยองตัวจูตองยาชอบแกมาเยมยาด้วยแต่กูเล่นเล่นเลยเลยเลสาชิจีนิหัวตัวเสกูจีว่าติดแต่จีว่าอ๋อมวยมิวลากันเลยอีดูดูเลวาเจ้าเล่ตัวตอนนั้นตอนนั้นซาติโรนัยดูยานี่ที่ยาวเล่นเล่จะซาเลียชิดิหัวตัวเรนดีปาร์ตี้ปุ๊ดรามิวต์มิวลงเป็นนางเลี้ยชีแต่ข้าก็เห็นก้าดีแต่เงินนั้นแต่จะจ่ายไปน่ะจีจันต์คู่ดีเป็นเบ้ามาคุยกันแล้วเวลาไปเลยมิมิเนี่ยจะไปขังกว่าชาวต้นในยานด้วยเท่ากันเลยที่มันตัวจริงโอจงเอียบุยแล้วข้าด้วยเลยวันก้าดีตอนยานั้นขี่มาพิจารณาเส้นจากลงนี้จะลงดีทางกบันยามาเราต้องวางเล่นจานายาวันก้ามามีวาร์ดเลยมาขาดเต็งช่องในตัวพี่เจ้าหลงดีเชียงอีอู่กวางบอกมาคงจะตัวบุญเลยเวทการนี้ให้นักการุดีมีวิโรจน์แต่ก็มีตัวหลงจันเนจังใช้ไม่จ่ายเลยยากาลูกมีอาวุธตอนนี้อยู่จริงจริงชาเกจ้าบุญตัวว่าตัวเลยทำมีอาวุธแค่จ้าบุญน้าสาวนายเชียงอูดีถ้าตะการอาพันธ์สิบุจังโอเลชอลายาตัวเลยพ่อแม่คิดตัวจริงยากาไหนแล้วตัวจริงนึกว่าชาวเนียนยากดีบินมิมิโร่ในมีอาโกเล่สองเจ้ามีอาพี่วันยันสิกาท่าจ่าลีกอินน้าสาวนายเจนโอดีถ้าตะการีเดินมีอาเลมจ้าจ่ายากามิมิโร่บอกนายจะยกพ่อจิงโอและชาวไล่หันดูเลวิหูด้วยเทมิจ่าลีอินซึ่งจุดต่อการทุกแก่ตัวมั่วเจนถ้าตะการมาในบริษัทจ้าชีแก่ตีด้วยจะยกพี่มันตัวตีพี่ในย้อนหน้าว่าทุกเช้าโกตาด้วยดอกสกุลในแก่เจนอาพี่ตอนนี้เท่าตอนนี้ตลาดเท่าตลาดตอนนี้เท่าตอนนี้ฉันทำจีบวายเป็นลากันเฉยเลยแต่ตะการสิ่งไหนและสาเชื่อว่าสกุลมาด้วยว่าจีบวานโลจินจ้าจ้าโลจินจ้วยวานโลจินลาป้าตินเดโลจินสาตัวช้าโลเองสนามยาตีเนียมยาหนังเงี้ยจีแต่ตะการมาเช่นเช่นนั่งซาระตอนเนี้ยเนี่ยพิจารณาดูเดียวพี่อากาตอนยี่ยนไหนเดียวที่ดีจะลาจ้าเชื่อว่าไอเบียสาเบียเนี่ยบูชันขันเอกบาลีน้าสาวตอนนี้ด้วยมาเจ้ามาพิจารณาอาพี่มิมิเจ้าสิพิจารณาไม่เจอกูทวีดอสเซนเจมิเลยทุกพี่ด้วยและสาวเชื่อใจกิสากูทำยังเอาสาวยันนั่งเสียใจอ่ะเชื่อว่าวิสุจังเจอองหันวุส่งพี่ไปเลยถ้าตะการตีมาตัวเจนตัวเจนเนี่ยมาลบามิโยโตสิวาชาถ้าตัวยาเปลี่ยนเลยถ้าตะการีมูลาอยู่เจ้ามามาลบามิโยด้วยลองจังตอนนี้ขมยาตาสิวาชายันพิจารณาเลยมันเลยมาชาวนาดอกจำยาพี่ปอลาดีด้วยจ้างานเนี่ยขมยาจังจ้าเกลี่ยงานเนี่ยมีตอนนี้นายแต่ตะไก่ยังอยู่มาพลีไก่ยี่บอนนี่ด้วยดูท่ากับจันทร์สาพิเศษงานแก่ตัวเป็นปุบุนุนุชินเดียดีท่านนี้ตอนนายแต่ตะไก่ลุยกูเล็บเชะนั่นหมายว่าเล็บเปียงเล็บยี่ปัตติลีปุตระมิวตุเปียงยาวลากันยามิมิจังสินเนี่ยปัตตาวีนั่นเล่ามาตายาเวทเรียมยาจ้าตียาเลยลงเงาตัวล้านเงาแข็งอ่ะปัตตลีปุระมิวต์เองเอาโชยเนี่ยปัตตาเย่ลูจีกันลงเงากันหูเย่แม่กันกวยพยาตัวแกยังเอาสาวไหนลงเงาเมียตีลูจีเมียอ่ะปงกันตัวล้านตีตัวบ่อพี่ทุ่มยมาพยองเสวยตัวจ้าเลยก่อนเช่นลงเงาจะรู้เนี่ยด้วยวันก้าเนี่ยให้นักการุเลยพาตัวจ้ายามีดีดีตาตัวพยองเสวยตัวจ้าตีหูมีตัวเมียเลยมันตียาจีวันก้ามามีมีบ้านเลยมีเอียสามสิบตัวเป็นสิบเมียวทุกวันยังชาตัวเด็กพี่เจ้าเงื่อนเลสส่งเล็กกันอัตราแต้มยาบยาสวาสุจางยาชีตัวเด็กพี่ยาเห็นก้ามามุพิสิกงคันตัวเด็กพี่วันก้าอีเด็กเป็นพี่เนี่ยไล่ป่าตัวยาเด็กลูกพี่สูจ่ายอัชาตัวลุงยามามีมีเล่าเจ้าโยจีสิกามุอีมีเล่าน่าเชื่อแค่แค่เมียเนี่ยด้วยจงยาเด็กขาดเองเลสาชีรู้ตัวมีมีรู้อีจังยาเจ้ากูเลสชอบมีจ่าเป็นเลมีแต่ก้ามามุก้าแต่ขนาดแต้มยาสิบเจ้าอายุเจ้าเลมชิจีมูกาตะขนาดามยาไซเปียอายอเจนอเลมชิเจมาลบามิวมาสุซาวยาชิลาแกตองวยกะเลเนเอเนียตะปีลงตะเมียวบีตะเมียวเล่นแลชาเปยเยชาวเลียยันไนตุตะมยาตออะลุกไกงโกจาบันตะบอหวนยาลุกไกงกาสะยัยปิลุกขาเสล็ดตวายอกเลอินัมมองดอซะเปนเวอะผูยองจาโทวนลาติไตอองนิปริเสระจาเสละตอเลดะตะกะติตะเมียวมาตะเมียวตะเนมะตะเนตะปีมาตะปีเล่นแลชาเปยအနာမနေစူးစမ်းပြီးစုံစမ်းခဲ့၏နောက်ဆုံး၌ဒသကသည်
Sway kao nyi yi chu gu khan za ya ram lu phit la kai. Tani tani yubi ne ala ha ba miu duin ni gin chang dang lan shang liya shi zin. Dataka ti hotel ta kui tari ya ta duin. Mimi sha pui ni to wita ka yi miin na gu pirin ba ma shik ne miin la ya li yi. Topi yi dataka ti mimi si zin ta bi chan si tan sao ya yan deku do ne in do pian la kai li yi. Do ya duin. With the gaga le, lamma ma, mimi achi dwada luma, tataka pijang tishi dibin, to do him in a tago, minyan apile, mimi bodwin, chicken miano dose, limushi jango, shame lai. Topi, with the gadi, hinagago kawi, belaita nado dwabi, mimi doi a teko, yan shami ludia, shime jangne, belaya shi a dangangwe, yan danganja, lina sejinga, we seku de ya jet and the chagole, let they to tagali. Tony Yan and I, Tata Gama, Pele Mudamiai, Pansy Nauschen Kaya de Bien, Amaka and Lemma Bay Nine, a local and a genet amabiana in the dread. The Ningone, about Domamia, Pele Sau Shouchen, Kane Yale, eh? Toto Dwayne Night, with the gun in Hainagado Ma, a laha bamu ma, Toka, Taja Vipi Doja, Tata Gama, Pele Lama, Lodoka Dwayne, Toto Nyoku, Hot Day Night, Madre Yaroji. ตะกะติงวยเจ้กงจักขันนั้นดูเตียมหมดดอเลยจีนฮอเตลด้วยมาตีหลอดอเสกันญาเนี่ยไม่จ้วนภွဲกาทุตุเนี่ยวโตตั้วเลยยาโกเอ้ออ่อช่อมอยู่เมียนญาณနောက်ซ้องไนทุตุเนี่ยวโตตําเมนสกาเปียวเนจิงโกช่อมยองหน้าท่องไลพุดอเปตลากจุริยาปีปังกาวมิ้วโตตั้วจาเมหุเปียวซันจายาปูจองเปียวปะเลยตะกะมาจุริยาปีโตฉะชิ้นไลยันเสยงวยลงลောက်สวามะชียากาทุตะเมียเอาโกวนลุ้ยย ဇာတမြငွေကိုကြစ်ကြစ်ပအောင်ထုတ်ထားလေ၏။နောက်ဆုံး၌ဇယိတ်လုံလောက်စွာစုဆောင်မိတော့ခါတတကတိယုရိယပြည်သို့လိုက်သွား၍ဗံကောင်းမြို့တွင်မှွေနောက်ရှာပွေလေ၏။ရှင်မြို့၌ကလားလူမျိုးများလွန်မင်းမမြောက်များလာတော့ကြောင့်ခြေအားခံမိဖို့မခက်ခဲလာပဲမကြမြင့်မိပင်တည်င်းစုံစံရရှိလေ၏။တို့ရတွင်နောက်ကြခဲ့ပြန်လေပြီ။တတကဆက်ရောက်ပြီးသည်နှင့်နှစ်ရက်တွင်၌ပင် With the caro di, Sego Mudo, Dwajajang, Chatiai. Sego Mudo, Lipiandoka. Java Jondo, Dwajajang, Jayabian. In the appi, the mu matamuto, Lamatingly, Rayon, Rayon, Lutra Dwagaya. Now so night, Sango Mudo, Sayo Jati Dwema, Sabao Mijajin, Pilidari. A pipiago, Selection Mo. Dear Candy, General Lawatin, Chinon Pansy Jane Kayatin in the Bianet. Janjo Katando Muya Mabjarawe, Jonjo, Jishu and Domina Tapi, General Alon Juliet. Baduma, Timmy Kami, Timomiano. Oh, Jinjito, English car, don't know him, Milaya. General Aloma, and Athen in Mijai. Jin out, dear candy, General Alongo, Lubem Holy Hane, Alien Branamatawe, Usan Shadi of Teguda, Sissi Juliet. Janago, Tana Kozamapi. ကျွန်တော်ယထာအောက်မှာအစင်းနေမှာပဲကျွန်တော်ခြေတော့ကိုဖြေးပေးကြရင်ကျွန်တော်ကောင်းကောင်းမွန်မွန်ဆင်းလိုက်ဖို့ပြင်ညာပေးပါရဲ့ဗျာဟုတ်ပြောလေဤကိုတန်းတင်တဲ့ကုန်းဖေတော်မှာရှုံမတန်ရဖြစ်ကြသည်နဲ့တယောက်မျက်နှာကိုတယောက်ကြည့်နေကြရဦးဆန်ရှားကမူတရားခန်းဤစကားကိုချက်ချင်းပင်လက်ခံယုံကြည်ဟန်ဖြစ်ခြေတော့၌ကျွန်တော်ထားတော့တပတ်ကြီးကိုဖြုတ်ပေးလေဤတရားခန်းလဲညောင်းညတိလက္ခဏာနဲ့ထ
long go out to go, the chas what she shoes, eh? In yon long dema cut hand the minute time you will go. Chichine, ma jota, sando, cookaya, mugulago. Chain the cam yam, a mien buoy, say ten night, madan din tamily. There can the color time drink the pam jam with time be now. The catchy mont of minatane, usansha archilia. But labour ma, the catchy get the up to tight de luva, we wear ya. Janoche ya, come ya couple ha. Oh, chimon type babby, eh? Oh, Jondoka, usansha eat, nothing genet. So now near do eat, can catch in no ma. มีติกาเล่เจ๋งตาลนเลยมีหูคันมันยังเคยยังลาบอีทุนเอาจนเราอารมณ์ดีไอ้หมอมาเสียงเย่ยท้าตัวยาวจ้าดอกค่ะจนเราอุตส่าห์จะจินตมาเนี่ยกดดันเด่นดอกอ่ะด้วยมาทันยาเว่ก้องไปมาคิดได้ยาท้าตมาพี่เนี่ยจนเราอ่ะท่านาตัวมองเนี่ยตัวเลยท่านาตัวยาวจ้าดอกค่ะ
ကစရေကအကျဉ်းသမားအမိနာမစသည်တို့ကိုတောင်းဆန်အတိုင်းရေးမှတ်ပြီးနောက်အကျဉ်းသမားကဥဆန်စားအားကျွန်တော်ဖြောင်းချက်မပေးရဘူးလားခင်ဗျာဟုတ်မေတ္တာကကောင်းပြီကအမှုစစ်တက်နေမှာပေးရင်မကောင်းဘူးလားဟုတ်ပြောရင်ဒုက္ခအကျဉ်းသမားကဒီမှုဟာစစ်စေးကောင်းမှစစ်စေးရမယ်အမှုနဲ့တူပါတယ်ကျွန်တော်ရင်ပတ်စမ်းကြည့်ပါဟုတ်ကျွန်တော်ဘက်သို့လှည့်ပေးလိမ့်ကျွန်တော်ဒီထိုးသူဤရင်ဘတ်ပေါ်သို့လက်တင်ကြည့်လိုက်ရငယ်စဉ်ကရောက်ဖို့သောဆန်ဆက်ယုံလေးတစ်ခုကိုချက်ချင်းပြည့်၍တရိယာမိ၏ရင်းဆက်ယုံ၌အဆောက်အအုံဖြစ်သောအင်္ဂလိပ်နှင့်အတွင်းမှခုံလျက်ရှိသောစက်ကြီးသည်အမြတ်တအောင်ရှိရာကကျွန်တော်မှာလှေကားပေါ်တွင်တည်ငြိမ်စွာရပ်တန့်၍ပင်မနေနိုင်အောင်တွတ်ွက်ခါလှုံ့ရမ်းလျက်ရှိ၏ထိုးသူဤရင်ဘတ်မှာလည်းအတွင်းမှလှုပ်ခုံလျက်
န်ခါလဲရှိကြလေ၏အကျဉ်းသမားကတွေ့လားဗျဒီလောက်တွတ်တွတ်ခါလှုပ်နေတဲ့ရှင်ဘက်ဟာဘယ်တော့ကြာကြာနေနိုင်မှုရှိပါမလဲလွန်ငန်းတဲ့ဘက်ကဆရာဝန်တယောက်ပြကြည့်တော့ခမားနှလုံးသားမကြာခင်ပောက်ကွဲတော့မယ်တဲ့သူဘယ်လိုပြောပေမဲ့ကျွန်တော်ကိစ္စမပြီးသေးပဲကျွန်တော်မသေးရဘူးလို့စိတ်ကိုတင်ထားခဲ့တာအခုတော့ကိစ္စလည်းပြီးပြီမို့စိတ်ကိုလျှော့လိုက်ရင်မကြာခင်ပောက်ကွဲလိမ့်မယ်ထင်ပါတယ်သို့တော့ကျွန်တော်ကိုသူ့လူငါလို့ရသွဲကောင်မျိုးထင်းနေရကြမှာဆိုတဲ့အတွက်ကျွန်တော်ဖြစ်ဖြစ်ကလေးကိုမသေးခင်ပြောပြခဲ့ခြင်းပါတယ်ခွင့်ပြုမယ်မဟုတ်လားကိုတန်းတင်နေကုန်းဖေတို့သည်အတန်ငယ်တီးတိုးတိုင်မညာပြီးနောက်အချင်းသမားအားပြောရန်ခွင့်ပြုလေရာအချင်းသမားလည်းအောက်ပါအတိုင်းပြန်ပြောင်းပြောပြလေ၏ကျွန်တော်မှာအခုတေကာနီးဆက်ဆက်ရှိနေပြီလို့ကိုကုတ်ကိုသဘောထားတဲ့အတွက်မဟုတ်မမှန်လိမ်လည်ပြောဖို့အကြောင်းမရှိပါဒါကြောင့်ကျွန်တော်ပြောသမျှဒလုံးမကြံအကုန်မှန်တယ်လို့စိတ်ချလက်ချယုံကြည်နိုင်ပါတယ်ဟုစကားခံပြီးနောက်အချင်းသမားသည်တာမညဖြစ်ဖြစ်တစ်ခုကိုပြောပြသည့်ဟန်တည်ငြိမ်သောအတန်ဖြင့်လေးလေးဆက်ဆက်ဆက်လက်ပြောပြလေ၏ဒီလူနှစ်ယောက်ကိုကျွန်တော်ဘာကြောင့်ဒီလောက်မုန်းတီးရသလဲဆိုတော့မြေဖိုးနှစ်ယောက်ကိုဒီကောင်နှစ်ကောင်တက်ပစ်တယ်ခမလူတယောက်ကိုတက်တဲ့လူဟာသူကိုယ်တိုင်သေစားသေးလိုက်တယ်မဟုတ်လားဒါကြောင့်သူတို့သေရခြင်းအတွက်ဘသူကမှသနာနေဖို့အလုံးမရှိဘူးမဟုတ်လားသူတို့ကိုကျွန်တော်ကတရားဆွဲနေရရင်ကာလရှည်လျားလဲနေမယ်ကိုယ်တိုင်လက်စားချေရတာလောက်ရတာမရှိဘူးဒါကြောင့်ကျွန်တော်တက်ချင်းပဲခမတို့လည်းကျွန်တော်နေရာမှာရောက်နေလို့ကျွန်တော်လိုခံရလို့ရှိရင်တတိလည်းရှိကြမယ်ဆိုရင်ကျွန်တော်လုပ်တယ်လို့ပဲလုပ်လိုက်မယ်လို့ကျွန်တော်ထင်တယ်။မြေဖိုးနှစ်ယောက်ကိုသူတို့တတ်ဖြစ်တယ်လို့ကျွန်တော်ပြောတယ်မဟုတ်လား။အဲ့ဒီမြေလုတ်တဲ့တငယ်မဟာလွန်ခဲ့တဲ့10နှစ်ကျော်လောက်ကလေးကကျွန်တော်နဲ့လက်ထပ်ဖို့ဟာဝေတကဆိုတဲ့အကောင်ကအတင်းလို့ယူပြီးသူနဲ့လက်ထပ်လိုက်တယ်ခမ။ခမလည်းမကြပါဘူး။တလအတွင်းမှာပဲရင်ခွဲနာနဲ့သေချာပါရောတယ်။မင်းလေးတေတော့သူလက်ကလက်ထက်လက်စွပ်ကိုကျွန်တော်ချွတ်ယူပြီးတနည်းနည်းမှာဒီကောင်းကိုဒီလက်စွပ်ပြရင်သူ့ပြစ်သူသတိရစဲမှာပူပူလောင်လောင်နဲ့စုတေစိတ်ကြစေမယ်လို့ကျွန်တော်ချိန်ထားခဲ့တာချိန်ထားတဲ့အတိုင်းအထားမြောက်လို့ဝမ်းသာလိုက်တာခမညာဒါနဲ့ပြောရအောင်မယ်ဒီလက်စွပ်ကိုအိတ်ထဲကမချပဲသူတို့နောက်ကိုတကောက်ကောက်လိုက်လာခဲ့တာခမညာအိန္ဒိယတပြည်လုံးရောယုဒယာပြည်ရောပရှုကျွန်းဆွယ်ရောပြပြဆင်သွားတော့တာပဲသူတို့ကကျွန်တော်လက်လျှော့လိုက်မယ်ထင်တယ်ဘာရလိမ့်မလဲခင်ဗျာအသက်တရနေရအောင်မလားနေမယ်သူတို့ကိုလက်စားချေဖို့စိတ်ဟာတော့ဘယ်တော့မှကျွန်တော်မပြောက်ဘူးအခုတော့အလုံးလဲပြီလက်ဖြန်သေးရမလားသေရပါစေတော့ကျွန်တော်ကျေနပ်ပြီသူတို့ကတော့ငွေလက်ကန်ရှိရလူကျွန်တော်ကတော့လူမွဲဒီတော့သူတို့နောက်ကိုလိုက်ရတာမလွဲလာဘူးခမရန်ကုန်ရောက်လာပြန်တော့လေကျွန်တော်လက်ထက်မှာပိုက်ဆံကုန်းနေပြီဆရေးဆက်ချီအလုပ်ရှာပြန်တော့လေအဆင်သင့်မတွေ့ဘူးဒါနဲ့တတ်နိုင်မှဘူးဆိုပြီးလွယ်လွယ်ကူကူမြေထားမောင်းတဲ့အလုပ်ဝင်လှုပ်နေရတာကိုခမရဒီလှုပ်လှုပ်ရင်းနဲ့ပဲတနေ့တော့သူတို့နှစ်ယောက်ဘရိုကင်းလမ်းမှာနေရဆိုတာသိရပါရောခမကျွန်တော်လည်းတတ်နိုင်သမျှရုပ်ပြောင်းအောင်မုတ်စိတ်ကြီးတွေထားကိုကိုလည်းရန်ကုန်မြေထသမားတွေအတိုင်းဖို့ဒီတော့သူတို့ကျွန်တော်ကိုဘာမှတ်မိနိုင်မလဲခင်ဗျာသူတို့သွားလေရာရက်ကိုမြေထနဲ့တကောက်ကောက်လိုက်ပြီးကျွန်တော်ကချက်ကောင်းရှာနေတာကိုခင်ဗျာ
တတ်တဲ့သူတို့ကလည်းတော်တော်ပါတဲ့လူစုခင်ဗျာလမ်းသွားရင်တယောက်တည်းပဲတော့မှသူတို့မသွားဘူးညကျရင်လည်းသူတို့မထွက်ဘူးတနေ့ကနေနှစ်ပတ်လုံးလုံးလောက်ကတကောက်ကောက်လိုက်နေခဲ့ရတာသူတို့ကလူချင်းခွဲတယ်လို့မရှိဘူးခင်ဗျာကျွန်တော်လည်းလိုက်ရတာအချက်ကိုမတွေ့နိုင်ဘူးတနေ့ကျတော့သူတို့အိမ်ရှိမှာမြင်ရထားတစ်စီးဆိုင်လာပြီးဝန်စီဆလဲတွေရထားပေါ်တင်နေတာမြန်မာလေရောကိုခင်ဗျာ ကျွန်တော်မှထိတ်သွားတာပဲငါလူတွေပြောင်းညပြန်မိလားလို့ပူပန်မိတာပေါ့လေကျွန်တော်စောင့်ကြည့်နေရင်ဝေတကာရောဟိန္ဒကာရောအိမ်မောကဆင်းလာပြီးရထားပေါ်တက်ရထားထွက်သွားတော့ကျွန်တော်လဲရထားနဲ့မီအောင်လိုက်မောင်းရတာပေါ့ဗျဒါနဲ့ဘူရာကြီးရောက်တော့သူတို့ရထားဆိုင်ဖြစ်စည်းတွေချဘူရာယုံနဲ့သွင်းကျွန်တော်လဲရထားပေါ်ကဆင်းပြီးမနီးမဝေးကလိုက်နားထောင်နေတာပေါ့ခင်ဗျာ ဟိနကကဘူရာလက်မပေါက်သွားမေစိတ်ပြက်ဟန်နဲ့ပြန်ထွက်လာသူတို့နှစ်ယောက်သားတိုင်မင်ညနောက်ဆုံးကြတော့ဝတကကမင်းနေရုံကွယ်ငါကိစ္စလေးတခုရှိသေးတယ်တဲ့ပြောပြောဆိုဆိုနဲ့ဘူရာယုံပြင်ထွက်သွားပါလေရောခမရေတခွက်ပေးကြပါခမရရေတောက်ပြီးနောက်အချင်းသမားလဲဆက်လက်၍ဘူရာယုံပြင်ရောက်တော့ဝတကကရထားတစ်စီးပေါ်တက် ရထားထွက်လာတော့ကျွန်တော်လဲသူတို့ရထားနောက်လိုက်ပါလေရောခင်ဗျာစူးလေဖျားလန်းကဟိုတယ်ရောက်တော့ရထားရက်ပြီးတူဝင်သွားစက္ကားမိနစ်လောက်ကြာတော့ခက်ရိုင်ရိုင်နဲ့ပြန်ထွက်လာရထားပေါ်တက်ဆက်လက်မောင်းသွားနောက်ဆုံးတော့ broken line ကသူ့တဲအိမ်သူပြန်သွားတာကိုခင်ဗျဟိုရောက်တော့ဝတကကရထားပေါ်အဆင်းပြီးတိုက်ပေါ်လဲတက်သွားရောသူ့ရထားလဲထွက်သွားရောကျွန်တော်ကလဲ မလမကန်းကမြဲထားနဲ့စောင့်နေပါရောခင်ဗျာတော်တော်ကြာတော့တိုက်ပေါ်ကစူးစူးညံညံကြားပြီးလူနှစ်ယောက်ဘလုံးမထွေးနဲ့ဆင်းလာတယောက်ကကျွန်တော်လူဝေတကပဲဟုခင်ဗျာဟိုတငယ်ကသူ့ကိုတွန်းလာထိုးလာကန်လာကြောက်လာနဲ့နောက်ကလိုက်သူကရှေ့ရပြေးကျွန်တော်ရထားနားရောက်တော့ဝေတကကကျွန်တော်ရထားပေါ်အပြေးလွှားခုန်တက်ပြီးလေဗျူးဟိုတယ်ကိုမောင်းနဲ့ ပြောပြီးချောင်းစိုးတကားပိတ်လိုက်ပါရောခင်ဗျာဒီနေရာ၌အချင်းသမားသည်ရေခွက်ကိုကောက်ယူ၍ရေတောက်ရပြန်၏ရင်းနောက်ဆက်လက်၍ဒီကောင်ကျွန်တော်ရထားပေါ်တက်ပြီးတော့ဝမ်းတာလိုက်တဲ့ဖြစ်ချင်းဆိုတာဘာပြောကောင်းမလဲခင်ဗျာကာလာကတားစိန်လက်ချာထိပေါက်တဲ့လူတောင်ကျွန်တော်ထပ်ပို့ပြီးဝမ်းတာနိုင်မယ်မထင်ဘူးဒါနဲ့ရထားမောင်းထွက်လာလို့စူးလေဖျားလန်းရောက်ပြန်တော့ ဟိုတယ်မှာရခိုင်ပြီးဝင်သွားပြန်ပါလေရောခင်ဗျာအထဲမှာသူဘယ်လောက်များတောက်လာခဲ့တယ်မဆိုနိုင်ဘူးဟိုတယ်ပိတ်လို့ထွက်လာတော့လူကိုခြေလန်းတောင်မှန်မှန်မလန်းနိုင်လို့တကြီးတရိုင်နဲ့ရထားထဲဝင်ပြီးလေဗျူးဟိုတယ်လို့မပြီးမသားပဲပြောနိုင်တော့တယ်အထဲလည်းရောက်ကြောသူလဲမမှုနဲ့အိတ်ကြောကျွန်တော်လဲမောင်းကျင်နေစီမောင်းရောဒါထက်တစ်ခုပြောရအောင်မယ် ကျွန်တော်ကဒီရင်ကလေးကဘာလုပ်ထားတယ်လဲဆိုတော့လူပြတ်တဲ့လမ်းတွေမှာဘယ်အိမ်ဟာလူမနေပါလိမ့်မလဲလို့ကြည့်ထားတယ်။အိမ်ငါးရံလို့စိုက်မုတ်ကတ်ထားတဲ့အိမ်လုတ်ကိုမြင်ရင်ညခါတိတ်တိတ်သွားပြီးတော့ကလောက်ကိုဖျောင်းပုံနေပြီးတော့လူလုထားတယ်။ဒီလိုကြီးအိမ်နှလုံးသုံးလုံးကျွန်တော်အသင့်ပြင်ထားတာကြီးပဲ။ဟိုညကတော့ဘယ်အိမ်ဟာစကန်တက်ဆုံးလဲလို့စဉ်းစားကြည့်လိုက်တော့ ဘောင်ဒရီလမ်းကအိမ်လို့ဟာနေရာအကျဆုံးပဲလို့ဆုံးဖြတ်ပြီးဘောင်ဒရီလမ်းဘက်မောင်းပါလေရောခင်ဗျာကျွန်တော်အကြံကဘယ်လိုလဲဆိုတော့သူ့ကိုတခါတည်းတက်ဖို့မဟုတ်ပါဘူးဇော်ကြည့်တယောက်စီကကျွန်တော်ရထားတဲ့နည်းနဲ့ဖော်ဆက်ထားတဲ့အစိတ်လုံးကျွေးတက်ဖို့ပါပဲအစိတ်ဆေးကျွေးရမှာလဲတခါတည်းကျွေးဖို့မဟုတ်ပဲအစိတ်ပါတဲ့စေတလုံးနဲ့အစိတ်မပါတဲ့စေတလုံးသူ့ကိုယ်တိုင်အရင်ရွေးစ
ကျွန်တော်စိတ်မှာဘယ်လိုရှိတယ်လဲဆိုတော့ကောင်းငင်ဘုံမှာဖျားရှိသည့်ဖြစ်စေမရှိသည့်ဖြစ်စေသူနဲ့ကျွန်တော်စစ်တလုံးစီကန်တန်းရွေးစားကြရင်အစိတ်ပါတဲ့စိတ်ကိုသူစားမရမယ်လို့ကျွန်တော်စိတ်ကမုတ်ချယုံကြည်ထားတယ်။ရှုံးကြည့်တဲ့အတိုင်းဟုတ်လဲဟုတ်တာပဲခင်ဗျ။ဒါနဲ့ဟိုညကမိုးရီတဲတဲကြွားနေတဲ့အထဲမှာကျွန်တော်ဖြစ်စုံမန်းလက်တရီမရ ပေါင်းရီလန်းကိုတက်တက်ကြီးစွတ်မောင်းသွားပါလေရောခင်ဗျာ။
เส้นนี้จบไปแล้วตัวน้องก็ตะกอกไล่หนีกันยาบีเด็กก็เลยตีก็เลยเลื้อยเลื้อยตัวแกยากะน้องสองคนละเทปังปังนั่นนั่นยาวหนีเลยขามาเปล่าเมียวันมิวไล่ตัวเลยสุราเส้นซาตาจีจ้าไปรอขมียาถ้าแต่คุปย่อยเอาไหมเสกก้าเวทินโอลาตะเกเวลาเรามาเปล่าเลยผู้หัวหน้าเลยขมียาฉันรานะพลิกการุ่นเหยาะก็ฉันเอาเมียท้าสิมาเลือดด้วยเลย เนี่ยเอาตาแหลมเปียบีเช่าตัวอะไรจ้าจนเอาก็ตุรุนเอาก็ไล่มองอยู่เนี่ยปองดีแหลงโอ้ใส่ใส่เมียใหญ่เช่าตัวเราเว้ยกูจะไปละเอเชียเช่าตัวมาตุรุนเนี่ยเกวี้ยเปียบตัววะเลยอย่างขมียาเว้ยเนี่ยเอาลูกจะท้ายบีตู้เซนจิโร่มองเมียนี้ตาก็ใช่ใช่เมียใหญ่ไอเปียวลูกเฮาเมียตองในไล่ฉีดได้ขมียาจนเอาก็เล่าโนบีเช่าบีลูกเปียวร์ ตู้ใส่เท่ากับฮอตเดย์ยาวลาบีมาลูกบ้ามาเปียวเนี่ยมาเปียวช่อช่อมอมอเส้นไหลปลาเลยอย่างขมียาตัวข้าใหญ่ยังพี่เลยดอกจนเอาว่าดองตัวบีขอกระยาดีเลยไอเนี่ยยาวดอกจนเอาว่าอัดเส้นสองท่าเลยพี่เอาไหนงูทุ่งตะการีปลาเลยเปลี่ยนไปบีพี่เอาไหนงูจนเอาเมียนานามาเมียวแกงเปลี่ยนบีเฮ้ยเวดกะงาโก้ติดติดช้าช้าจีจังงาบดูเลยลูกไม่ไล่ดาวขมียา ทีละมาตัวก็จะน้อมยันหนาติดติดช้าช้าจีบีแม่เล่แม่ไม่เลี้ยวเจ้าไล่เด็กกองขมียาเนี่ยลงเรือพิรุเปียเรเน่ไม่เรียบารีคักคักตรงนั่นหรอกเว้ยนับผู้มาสุราเล่เช็ดเช่นช่วยดีช่วยบ่าวปอลาบีน้าส่งน้าส่งเน่นายังงูตัวมีดาวกูขมียาตัวเจ้าปมยันยาเลี้ยเล่จะน้าวันเนี่ยก็ทุ่งทุ่งทุ่งมีเอาวันตาเลี้ยเว้ขมียา แต่สาเหตุเรื่องขามายาตาชิเลยไม่รู้หรอกจนเอาด้วยไม่ไหวเนื้อไม่แม่และด้วยขันใจอะไรขาดจะรอเสียงอ่ะด้วยมีตลอดยาตามอยู่ปากกาเลยไม่เลยขมียาเอาให้บีรอมยาชิไลเช่นเนี่ยรู้จ้ามาสูรุตาใส่กูชกทายาลาโอขมียาใกล้เวลากะเมนูนักกูงาไลขยาลาเส้นเนจโจลากันไปที่เด็กขาดเราเมนเปียเปียอมเลย มาพี่นายนอบูกเว่ที่นี่เมนเนสเซบีเมนเตวิโรลุเปล่าเลยดอกงั้นเนี่ยดูมีอาทบีต้องมาเมลูตีเลยนึกไปไหมต้องมาโนยาบมาปอร์ราเน่ตัวมาต้องมาโนเว่เมื่อนางเงี้ยกันเลยเนี่ยปุ๊กขะปุ๊กขะจีนีดาวูขมียาจะน้องอะไรต้นน้าบูเวลุมาแกมีอย่างดองก็กูก็ต้องชอบไปทายาเลยขมียาเจ้ากูตั้มลุลาเน่ ตัวก็ไม่รอดจนเอาก็เมงูงามสีเงี้ยบูเปล่ารอตัวก็หวานตาตัวบงยาเลยตัวต่อไม่มึงก้ามัวเมงูสีเงี้ยเสียไหมฮารีเซนลงงูไม่แน่งาตลงสีสายไหมตลงงาใส่ปลาเลยรอเดี๋ยวต่อเพียดเต็มมาเว้ยไก่ไม่งาเอเยนจุยจะเนี่ยเสียลงงูงาสามไหมลูกเปล่าบีตัวก็ช่วยใครหนาบูขมยาทีรอ ตัวก็ยืนยันเราในใจเลยจนว่าไอ้เท่ากับมังชาตาจีทบีตัวเลวินาเตะทารามาตัวก็ตลงอยู่ซะจนว่าจันนัดลงหูซาไลดาวขมยาที่เอาตลงสีซาบีที่เอาเมียนาเดียวเสียจีเนจาร์ดงั้นสักการเราจะมาเงินเนี่ยเมียนาก็พับเปลี่ยนลาลาวขมยาเสียเนี่ยก็ปุกเนี่ยเปลี่ยนลาลุเทมาเย่เงินเนี่ยเมียนาก็ช่วงเมื่อเปลี่ยนลาบี งานเราใส่ปลาเลยสิลงสามีวีแต่ยาเรามาเวลุสินาหันชี้ยานในเด็กใหญ่เนี่ยเปียตัวอะไรเด็ดตุ้มยานัทขมียาป้ามาเปียวบานเนี่ยหรอสาวๆก็จะน้อเปียวเปียแค่เรื่องยาตาลุยฮะอาลงเสียเพียกโกนอราเวทีน้องส่งยาตากามายาตาตะกายเป้าโจจีไทยคอนเดงูขมียาทีเรามาจะน้องก็ฉันรายเลสุกเลโกตุ้มยาสินาแกบี เว้นเปล่าเลยดีแล้วก็ขมยาเงินเนี่ยเลยเมียลงเลยปุ๊กขะปุ๊กขะเนี่ยแต่ฉันน่ะฉันเล่าเนี่ยบีปูเปียเนี่ยวันนั้นก็ทำอยู่เจ้าเต้ใส่กันทำอยู่ตู้เย็นเนี่ยมากว่ามีหลังบีเชียงแปะกูเล่นเนี่ยเหนียกะเสียจู้จับบีฮัทโฮจีเมาเลวาเลยอย่างขมยาทีเราจะน้องก็ตู้ปุ๊กของกูชิร้องเนี่ยแกมบีเปล่าเลยนะเชียงแปะกูสั่งจีรออัตตาลงลงมือชีบาวูขมยาทุกข์อุตส่าห์ช้ากะ
ตัวนี้ก็เผ่ากันละตะเลตัวนี้ก็รอดีโลเค้าเนี่ยจนเฮาอเปญท่านตรงลงได้ขาจายินนกูก็ตวยชินเนี่ยหลูผิดลงหมดตวยชั่นไปนักงานตวยอยู่ละป่าเลยเค้าเนี่ยจนเราก็ตุ่มแม่มิโลตู่ไถ่ลั่นตัวดาเมียนยะกระเดยอ่ะซะไปจนเรามาวันตาลงซุโลถั่วไล่แต่นักงานตวยสู่ดาเสียเสียไม่ชิวเค้าเนี่ยนุ่ยแม่จนเราก็บ่ามาคิวไม่ใส่เผ่ ပြောစရာရှိတဲ့စကားပြောလှုပ်စရာရှိတဲ့လုပ်ကိုလှုပ်ကင်သွားတာပဲခင်ဗျဟိုကောင်းသေးတော့ကျွန်တော်စိတ်တယ်အခြေနဲ့ကြည့်ကျင်နေပြီပီတီတော်မနာတာဖြစ်တဲ့သဘောကြောင့်လားဝမ်းတာလုံးလို့ကြွေးကြော်ခြင်းလို့လေလာမဆိုတတ်ဘူးသွေးဆက်ကိုလက်နဲ့တုတ်ပြီးဘွီတီတီဆိုတဲ့စလုံးများကိုရေးခဲ့မိတာကိုခင်ဗျဒုက္ခဥစ္စာရှာကအတိတ်ပဲကတော့ တိတ်ပင်ကတော့လက်စားချက်ချင်းဆိုလိုတာပေါ့ခင်ဗျာဘင်တတဆိုတဲ့အီတာဆန်ကလာတဲ့အင်္ဂလိပ်စကားပေါ့ဒါနဲ့ကိစ္စပြီးလို့အိမ်မောင်အစင်းမြေထားပေါ်တက်ရထားမောင်းသွားတော်တော်ကလေးရောက်တော့အိတ်ထဲဆန်ကြည့်လာလာလက်စွပ်မပါခဲ့ဘူးခင်ဗျဒီလက်စွပ်ကလေးဟာခြံတရာကိုအလွမ်းပြေကြည့်နေရတဲ့လက်စွပ်ဖြစ်လေတော့ဘယ်နည်းနဲ့မှကျွန်တော်အပြောက်မခံနိုင်ဘူးခင်ဗျ ဒါနဲ့ယထာကိုအကြောင်းတစ်ကြောင်းထိုးထားခဲ့ပြီးဟိုအိမ်ကိုတစ်ခေါက်ပြန်သွားတော့ပလိတ်နဲ့တွေ့နေလို့အရက်မိုးချင်းအောင်ဆောင်ပြီးမနဲ့လှုပ်အောင်ရုံးခဲ့ရပါကလားခင်ဗျာ။ဂိုင်းဒါထက်ဝေတကကတော့ဖြစ်တရံအေးသွားပြီ။ဟိနကပဲလိုတော့တယ်။ဒီကောင်ဟာလေဗျူးဟိုတယ်မှာရှိတယ်လို့ကျွန်တော်သိပြီးဖြစ်တဲ့အတွက်မနီးမဝေးကမြင်ရထားနဲ့ကျွန်တော်ချောင်းလိုက်တာထွက်ကိုထွက်မလာဘူးခင်ဗျာ
ဒီတော့ကျွန်တော်ကတက်နိုင်မှာဘူးဆိုပြီးအသင်းဆောင်တန်းပြီးမနေ့စောစောမှာဟိုတယ်နောက်ဖေးတွေ့ရလေကနဲ့ပြတင်းပေါက်ကထောင်တက်တာကိုခင်ဗျကျွန်တော်အခန်းထဲရောက်တော့ငနေကမနှိုးသေးဘူးဒါနဲ့ကျွန်တော်ကအေးရကနှိုးပြီးဝိတကရုံးကလို့ဆေးလုံးနှလုံးအရွေးခိုင်းမြန်တာပေါ့ခင်ဗျဒီကောင်ကတော့အေးစစ်စစ်နဲ့ရွေးမစားပဲကျွန်တော်ကိုထိုးလာကြည့်လာနဲ့ခုခံနေတာကိုခင်ဗျ ဒီတော့ကျွန်တော်ကတက်နိုင်မှာဘူးဆိုပြီးအသင်းဆောင်ထားတဲ့မောင်းချတာနဲ့ရင်းညင်းကိုတစ်ချက်တည်းထိုးဆိုင်လိုက်တာခမည်းလူညှိတောင်မညှိနိုင်ဘူးတခါလဲပွဲချင်းပြီးသေးပါရောက်ခမညာဂိုင်းဒီတော့ကျွန်တော်မှာကိစ္စတော့ပြီးပြီနှုတ်ပေမဲ့အိန္ဒိယပြည်ပြန်ဖို့စရိတ်လက်ထဲမှာမရှိတာကတကြောင်ရုတ်တရက်အလုပ်ပြောင်းလိုက်ရင်လူမတင်ငါးစရာဖြစ်မှာဆိုရင်နာကတကြောင်ကြောင့်ယထာမန္တမအလုပ်ဆက်လုပ်
yau ka mie tha lo chin ne lo chano ko nga bi lan 40 kho twa ya ma lat thai khat khan ya lo da bae khmyar kai da ba bae khmyar lo wa chano ko ya twae kaung lo kho chin ne kho ja da bo chano sait the ma ku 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 tia lan chang tai sou ma tin tu ko tou tin si yin pe de lu tiao lo bae yu sa ba de kai pi ba bi khmyar ကျွန်တော်တို့မှာတသက်ကြီးစိတ်ပါဝင်စားပွဲကောင်းလာတော့အထုပ်ပတ်တွေကိုဆရာထက်တန်စွာနားထောင်နေကြရကစကားဆုံးသောခါ၌ပင်ဘာတခေါ့မှမပြောနိုင်ညာပဲဆက်လက်ငေးမောကကြည်နေကြသေး၏အတန်ကလေးကြာသောခါမှဥဆန်ရှာကဓာတ်ထက်ကျုပ်ကြော်ညာလိုက်တဲ့လက်စွပ်ကိုလားယူတဲ့လူကဘသူလဲဗျဒုက္ခတသက်ကပြောရင်လေကိုเจ้าကိုသာကိုပြောကောင်းပါတယ်လေသူများအကြောင်းကိုကျွန်တော်ပြောလို့မတော်ပါဘူးမှတ်တယ်။ကိုလူကိုဒုက္ခပေးလို့တော်မတော်ခမားပဲစဉ်းစားကြည့်ပါတော့။ဒါထက်ကျွန်တော်လူမတော်လားဗျ။ဟင်ဆရာကြီး။ဒုက္ခဥဆန်ရှာကလိုက်လိုက်လဲလဲအမူအရာဖြင့်တော်ပါပေတယ်ဗျာ။တကယ့်ကိုတော်ပါပေတယ်။ကိုသိမ့်ဖေရ။ကိုင်းဆရာတို့ကိစ္စလဲပြီးပြီ။အမှုစစ်တဲ့နေ့မှာပဲဆရာကိုတက်တဲ့ထက်တဲ့ထက်ရအောင်မှာပဲဒီတော်တွင်ဒီလူကိုထောင်ကြီးချုပ်နဲ့ထားအောင်မှာဖြစ်မယ်ထုံနောက်ဆုံးတော်များသည်အချင်းသမားအားထုံးစံအတိုင်းချုံနောင်ထားဖို့စီစဉ်နေကြရာကျွန်တော်နဲ့ဥဆန်ရှာတို့သည်နေအိမ်သို့ပြန်ခဲ့ကြလေ၏ဥဆန်ရှာ၏ရှင်းလင်းချက်များတသက်ကားမှုမှာစစ်စေးစီရင်ရန်မလိုတော့အောင်အကြောင်းတစ်ခုဖြစ်ပေါ်လာခဲ့၏အကြောင်းကပလိတ်ရာရှိများသည်
ထက်ကအားထောင်းစံအတိုင်းထောင်းကြီးကျုံနေပို့ထားလိုက်ရ။နောက်နေ့နနက်သူ၏ခန္ဓာကားကိုဖွင့်ကြည့်တော့ထောင်းရရှိသည်။ကျမ်းမော်တွင်မောက်လျက်လဲနေတော့တသက်ကရေလောင်းကိုတွေ့မြင်ရလေ၏။လောင်း၏ဥကောင်းနေတွင်လည်းတွေ့များအိုင်ထွန်းနေသည်ကိုတွေ့မြင်ရလေ၏။လောင်းကိုစစ်စစ်တော့ကနှလုံးသားပေါက်ကွဲသောရောဂါနှင့်သေဆုံးကြောင်းဆရာဝန်ကထွက်ဆိုသည်ဖြစ်ဆရာဝန်၏စကားနှင့်ချက်ခင်ကတသက်ကရေစကားများမှန
ကောင်းပင်နဲ့ကိုတန်းတင်တို့တော့တတကတေးတဲ့အတွက်တော်တော်စိတ်ပြတ်သွားကြလိမ့်မယ်ဗျ။ဘာကြောင့်လဲဗျ။သူတို့ကဒီမှုနဲ့ပတ်သက်ပြီးသူတို့ကိုသူတို့ကြော်ချဖို့မျှော်လင့်နေကြတယ်ဗျ။သူတို့ကဒီမှုမှာဘာများဆွမ်းဆောင်နိုင်ကြလို့လဲဗျ။လောကကြီးကတဲခက်တာကလားကိုတိုင်မောင်။တကယ်ဆွမ်းဆောင်နိုင်တာမဆွမ်းဆောင်နိုင်တာဟာဒီလောက်ရေးမကြည့်ဘူးဗျ။ ဆွမ်းဆောင်နိုင်တယ်လို့လူထင်အောင်လုပ်နိုင်ရင်ပြီးတာပဲ။ကျုပ်ဖို့ကတော့ဂျင်းနဲ့ပါတယ်လေ။ဒီမူကလေးဟာရိုးရိုးကလေးနဲ့တော်တော်ကောင်းတဲ့အချက်တွေပါလို့မို့တော်တော်ကလေးညံကစားရပေတယ်ဗျာ။ကျွန်တော်ကအံဩစွာဖြင့်ဒီမူလားဗျရိုးရိုးကလေး။ရိုးလဲတကယ်ရိုးတဲ့အမှုပဲဗျ။ဘာမှထွတ်ထွေရရတလောက်တောင်ကြီးမလုပ်ရပဲနဲ့သုံးရက်တွင်လက်တယ်မိအောင်ဖမ်းဆီးနိုင်ရင်ဟာ ရိုးတဲ့အမှုမဟုတ်ပါလဲဗျ။ဒီလိုဆိုတော့လေဟုတ်ပါရဲ့လေ။စုံတော့လောက်မှာရေးကြည့်တာကဘာလဲဆိုတော့နောက်ပြန်လှည့်ပြီးစဉ်းစားတတ်ဖို့လိုတယ်။ဘယ်လိုနောက်ပြန်လှည့်တာလဲဗျ။ဒီလိုဗျ။ဖြစ်ပုံပြက်ပုံအကြောင်းတရားကိုပြောပြလိုက်။ရှေ့ဘယ်လိုဖြစ်လာမယ်ဆိုတဲ့အကျိုးတရားကိုလူတရားမှာဆယ်ယောက်လောက်ဟာပြောကောင်းပြောနိုင်ကြလိမ့်မယ်ဗျ။သို့တော့ နောက်ဆုံးဖြစ်ပေါ်လာတဲ့အကျိုးတရားကိုပြောပြလိုက်ရုံနဲ့ဦးလာရင်ဖြစ်ပုံပြက်ပုံအကြောင်းတရားကိုစင်ကြင်တွေးတောနိုင်တဲ့လူမျိုးကတော့တရားမှာတယောက်တထောင်မှာတယောက်ပေါ်ပေါက်လာမယ်လို့ချုပ်မထင်ဘူး။ဒါတော့ဟုတ်လိမ့်မယ်။ဟုတ်မဲ့သာဟုတ်ရတယ်။ရှေ့ဖို့စဉ်းစားတာနဲ့နောက်ပြန်စဉ်းစားတာနဲ့ဟာစဉ်းစားဉာဏ်ချင်းအတူတူလိုတာပဲဗျ။သို့တော့နောက်ပြန်စဉ်းစားတတ်တဲ့လူကဘာကြောင့
ตีถึงท่าเรือหรือว่าคันนี้ที่พี่เจ้าเดียวไปชิดเดียร์มาเด้ชิจ้าลูกเชียนเนี่ยมาด้วยบุตรเดียวฉันนั่งเล่นขมยาลูรอมาด้วยบุตรเดียวมียาชิเมลูเล่มาเทมาบูเจ้าก็ตุลบ้าแทบบูบีย่างจีเร่ลูมาสโลบ้าบูตัวต่อขมยาลูรู้สึกว่าเลี้ยงเล่ามาทาบูบีเลี้ยงยังกำมันเล่มาตีบ้าบูขมยา ตาเต้ไม่เจ้าเนี่ยเชื่อใจเอาตัวเปล่าที่รู้เปล่าเจ้าก็หอยงูเชื่อใจไรตัวหรอเจ้าใส่เทมาหัวหาดีฮะตั้งแต่ยาพามามาทาบุใส่เทมาเชื่อใจเจ้าไรตัวเลยขมยาตีได้เจ้าตัวเชื่อใจวันตัวจ้าหรอเชื่อใจวันนี้ยังงูตัวที่ช้าๆเจ้าจีเลยจีรก็จะท้าเป็นยังไงเชื่อใจเจ้าตัวยังเลยขมยาเราไม่สิมาหรอ เชียร์เรื่อยๆชั่วโมงนี้มาบ่เลยเชียร์ขามุดตั้งแต่เลี้ยงท่าเรือเจ้ามีสิมาหรอเปลี่ยนด้วยเชียร์เรื่อยๆลุงนี่ยังเชียร์กูว่าเจ้าด้วยเลยอะไรเชียร์นักขุบบ่มาเปลี่ยนเชียร์เรื่อยๆทัดๆนี่ท่าจริงกูมีเนาะโฮเชียร์นักขุบก็จริงเปลี่ยนด้วยเชียร์ก็น้ำมาอยากจะเทียนเชียร์เลยเชียร์นักขุบมาเลยตะขุบก็เชียร์เล่นเชียร์ตะขุบก็เนเน่ใส่เด้ เจเนชียากะกลับพนันเชียเสสเชียกะนับไปพนันเชียพี่เต๋อถ้าเจ้ากลับพนันเนี่ยลูกะยามยิ่งเนี่ยนับไปพนันเนี่ยลูกะแค่ได้ได้พี่ยามเองแต่เนี่ยเอ็งเนี่ยอยากลูกหลังงูมีเนาะหลังมานับไปพนันเนี่ยด้วยเนี่ยที่เราเกลับพนันเนี่ยเชียเอาไว้เจ้าตัวส่งน้ำมือลูกเราเลยหลังงูจีไรเปียเนาะมีนาทากะขมยามีเนี่ยได้ เป็นยังเจ้าเสียก่อนเลยอยู่นี่เนี่ยตีเรื่องมาที่มีนาทามิวมาด้วยยาวอย่างถ้าเจ้ามัวเลยลูดตาหมูตัดแต่ลูกอะไรกลับพนันเนี่ยยามยิ่งสุดาเจ้าตัวตียาโยหลังยันดูข้างหัวเจ้านั่งจีรอเช่นสู้สู้นั่นเลยยาเลยแต่ยังเล่มาด้วยยาวถ้าเจ้าเสียจุ้ยพี่ตาเจ้าเทียนชาเปียโยลูดียาวก็ตียาวก็เสียเทียนจุ้ยตาเจ้าสุดา
ขมย่าโรมาจ้าวุ่ยแม่ทุ่งเส้นน้ำหอบผู้เปียรัชชาพี่มาดมุเปลี่ยนเต็มมาดมุแสดงสาเรมาจกพัดผู้เดนั่นสับปะวิเปียเนื้อองเล่นักกูตะคาไปลุยเยจันเนตตะเลลุส่งน้ำเปียโนลุยเอชินลมหัวจ้าวเทียนชาเนลุนั่งยันยีลาไม่มาหมู่ลาเส้นสาเรมาและสุดวิญญาณเปียโนไม่มาหมู่เพียจ้าวเทียนชาเปียโนเปีย ข้างหัวจุดตัวจ้าจ้าจีโร่บริสเซลิโดและเตชิยารุตัวยาเปียโนมาฮอลาปีอัตคาตัวตัวมาแต่ยามาชีเวเน่ตัวก็ตัวยาเปียโนเอกานาตัดได้ลุยตัวเวตัวต่อตัวมาแต่ยามาลุตัวทัดตั้งอยู่เพียงเลยตัวตุเลทมาแต่เนชิยามะตัวลงตะปูยารุเลตัวยามะที่เรามาตัวยาเลตัวตัวป่าตาเลียวทัดเช่นพยามะ ตัวต่อเป็นเนี่ยเจ้าป่าตาเลี้ยวทั้งนั้นเลยเส้นน้ำเปียโนตัวเอ็มดันสูเรลุมยาหาอภิเษกแทนตรงเราเองนักข่าวอ่ะตัวอยู่ไหนเนี่ยตัวอยู่เราอ่อนตัวสุดทุกเพียงเลยตัวมีน่าหาเชี่ยนิ่งเนี่ยไหมที่รู้กูเปล่าน้องสมาที่เชลเล่แม่ยาวขมยาตัวยาวิขมยาจีนั่งยังด่ากันเป็นอะไรเวทกาสูเรลุหาไม่มาหมุนเนี่ยปัตตาบีมีตัวยามะสีดลาลุ ปารลิปปุระกูแต่งยุ่ยไม่รอแต่ตะก้าสุเรลุเนี่ยมีเจ้ากูเจ้าเปียงยาไรด่าวูเปียให้นักการศึกษาดูเลยจีนนั่นจะมาเลยดีดีเกฮะจุริยาไรด่าวีสมฮาวลาอะไรตัวมาทากันเลยดูดียากะแต่ตะก้าไรด่าวเจ้าจีนนั่นเนี่ยตัวดีเป็นเจ้าบ่เปียจะทำมั่งเนี่ยลุงแม่ขมยาเป็นเนี่ยตัวเดียวเปียดีลูกเปีย เนี่ยเอ็งเนี่ยวันนี้ลูกเมียท่าอยากทารอเมียงานแล้วไม่นั่นเนี่ยเพื่อบีเมียเข้มบอกว่าเมียเป็นเลี้ยงยากุลนะฮ่าฮ่าเนี่ยจะท้าไปยังเลยช็อตเดนนี่ละเจ้าเมียอะไรแต่แกลูกจะท้าบอกมาลูซ่าวชี้เองเมียงโง่ดีลูกไปแล้วลูกเสือเลยมาเลยเปล่าที่เป็นเจ้างานเลยไปดูมาสู้ดูที่ยาวลงโง่ตันนี่ตรงเมียท่ามันมาเมียนเดียวไปแล้วลงมาเลยเปล่าที่เป็นเจ้างานเลย ดูดียาวนักกูดียาวก็ไล่หนีจริงๆเลยเนี่ยมีท่าเนี่ยมาอุ่นไล่เด็กเราเป็นมาเก้าหน้าเชี่ยวมเลยเปล่าถ้าจังจุกก็มีท่ามาอุ่นเนี่ยลู่เด็กก็พี่ยามเอลู่ด้วยรักกูเปล่าทุกข์ขากะแต่สิมีเสียงกงดึงหลอนเนี่ยป้าดีฉันนับเป็นนักท่าเดียวท่าบีมันเดียวขมยามันจะไหนมูลาเปล่าเป็นเนี่ยจุดจะไหนมาเลยเปล่า แต่หลงจำมาไม่ส่งเด้อส่งน้าที่อยากเรียนตุ๊ดตาเจ้ากังวลนายจะจับพี่บีเฮ้ยเฮ้ยแล้วพี่เนี่ยพี่เอาตาลายองสีรมาบ่เปล่าไม่เมตตาไม่ยาจะน่ารักจริงนั่นละมาบีเส้นเลี้ยงเปลี่ยนเลี้ยงตาบ่าวไปเลยขมยาเจ้าเนี่ยพี่ตุ๊ดพี่ตาเลยตียังวัดทุ่งลบียิ่งเจ้าไม่เปล่าขมยาตัวบ่าวไปเลยตาแท้ดีกันเนี่ยยังงงเกิดจะมีบีบีลาบอยู่เอ็งเลยจะเรียนสาบีบี สุยาหมู่เรื่องกูไม่เอาเป็นยึดทางไรด่าพัจจิจันจะนอนดีเรื่องจากกูแล้วอยู่พัจจิยาเอาป่าที่เป็นใจด้วยยาเลยไม่ต้องด่าวันตะการเนี่ยให้นักการุอาตัดเชื่อมุ่งเนี่ยพันสิทธาดีที่อยากขันตะการสุดตัวเต็มสองตัวดีด้วยสิบบาทวันสาวไปก็มีมุดคู่และลดตัวเจ้ามุ่งเพื่อว่าว่ามาไม่มาเนี่ยประเดี๋ยวจะตียาเจ้าอีมุ่งด้วยสุยาส่งดอกมองตันเดนเนี่ย มองเพื่อสังเวยปงูมาดันเดนได้ไปเจ้าที่ยังคงมองสังชาสุดลุดยาวในเอ็นเวนพันสิยามิติโซยาเช่นมองสังชาคุรันเล่ส่งดาวเช่นปีนยาโกลิลาสิบุนิติโซดาเจ้ามองเพื่อเนี่ยมองดันเดนโอเกตุดาเสียกามยาอิทเวบิบิปัจจามิเอ็นทุตุดีโซยาสุนักลิตอุปเชลาเวเสียมยานิรูจอจอเทนชาลาเลมิฮุจนอกตัวมีอันเลนเจ้ามองดันเดนเนี่ยมองเพื่อมามู อีมีเราเนี่ยแค่แก่ตัวมูกูป้าป้าอ๋อส่งดังนั่งยาไปดีด้วยแท้ยาชิมยากะตอนนี้อาพี่ชิมยันได้ป่าวไปเจ้าสาธิตเพื่อพัชยาเลยใกล้เสียจีเป็นเนี่ยสิจ้าถ้าเจ้าจะเปลี่ยนมาพูดละมาแค่ไหนมูบีอาขมยาเจนนับไปไหมจะนอนมาเจนนั่นไหนมูสุยาเอียชีรีไปรู้ทิ้งเดนจะนอนรอ ตั้งปีกันตียองมันเนี่ยตั้งทุกพอบีเชื่อไหมเปล่าขมยาตัวบ้าเลย